ဓမ္မမိတ်ဆွေသူတော်စင်များအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာဒီကနေ့မှာတော့ပဲခူးမြို့10မိုင်ကုန်းဓမ္မဒုတဗုဒ္ဓတက္ကသိုလ်မှာကျင်းပပြုလုပ်တော်မူမဲ့စာရန်ဖတ်ပွဲအခမ်းအနားကိုပူဇော်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အခမ်းအနားမှာဆိုရင်ဗုဒ္ဓသာသနာတော်နဲ့ပတ်သက်တဲ့စာရန်ကောင်းစဉ်အသီးသီးကိုစာရန်ပြုစုထားတော်မူတဲ့ဆရာတော်ဘုရားများကဖတ်ကြားတင်ဆက်သွားမှာဖြစ်တဲ့အတွက်ဓမ္မမိတ်ဆွေများကြည်ညိုတရားပွားများနိုင်မှုအတွက်ပူဇော်ထုတ်လွှင့်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဆက်လက်ပြီးတော့ကြည့်ရှုအားပေးတော်မူကြပါအောင်ခင်ဗျာဟယ်လိုမကြခင်ချိန်ထဲမှာစာရန်ဖတ်ပွဲခန္ဓာစတင်တော့မှာဖြစ်တဲ့အတွက်ဆရာတော်တန်ဃာတော်များလူပုဂ္ဂိုလ်များမိမိတို့သတ်မှတ်နေရာအသီးသီးမှာနေရာယူပေးဖို့မေတ္တာရက်ခံရပါတယ်မကြခင်ချိန်ထဲမှာစာရန်ဖတ်ပွဲခန္ဓာကျင်းပတော့မှာဖြစ်တဲ့အတွက်ဆရာတော်တန်ဃာတော်များလူပုဂ္ဂိုလ်များအလုံးမိမိတို့သတ်မှတ်ထားတဲ့နေရာအလုံးမှာနေရာယူပေးကြဖို့မေတ္တာရက်ခံရပါတယ်စာရန်ဖတ်ပွဲမတိုင်မီမှာမိမိတို့ရဲ့မိုဘိုင်းဖုန်းများကိုဆိုင်းလန့်မှုတို့ပြောင်းလဲကုသိုလ်ယူပေးဖို့မေတ္တာရက်ခံရပါတယ်ခင်ဗျာ
မဒုဒဗုဒ္ဓတက္ကသိုလ်စာတမ်းဖတ်ပွဲခမ်းနားကိုကြွားရောက်တော်မူလာကြတဲ့တက္ကသိုလ်တည်တည်မှဆရာတော်တန်ဃာတော်များဓမ္မဒုဒဗုဒ္ဓတက္ကသိုလ်သင်ကြားစီမံများလေ့လာသူများသင်တန်းသားများခင်ဗျာမကြခင်ချိန်တွေမှာစာတမ်းဖတ်ပွဲခမ်းနားကျင်းပတော်မှာဖြစ်တဲ့အတွက်သတ်မှတ်နေရာတည်တည်မှာနေရာယူပေးကြဖို့ဘုရားတပည့်တော်ယူသေးစွာဖြင့်လျှောက်ထားပန်ကြားရပါတယ်ဗျာယူသေးစွာဖြင့်လျှောက်ထားပန်ကြားရပါတယ်ဗျာဒီနေ့ဓမ္မဒုဒဗုဒ္ဓတက္ကသိုလ်စာတမ်းဖတ်ပွဲခမ်းနားအစီအစဉ်မကျင်းပမီမှာဘုရားတပည့်တော်ရှေးဥစွာဖြင့်ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ပါမခချုပ်ဆရာတော်ဘုရားစာတမ်းဖတ်ပွဲဆင်မြင့်ထက်ရှိရာပလင်ထက်သို့ကြွားရောက်တော်မူပေးပါရန်ယူသေးစွာဖြင့်လျှောက်ထားပန်ကြားရပါတယ်ဗျာဆက်လက်ပြီးမော်ဒရိတာအဖြစ်ဆောင်ရွက်ပေးမယ်ဒေါက်တာဗဒ္ဒန္တာအိန္ဒကဓမ္မဒုဒဗုဒ္ဓတက္ကသိုလ်ဆရာတော်ဘုရားစာတမ်းဖတ်ပွဲဆင်မြင့်ထက်ရှိရာပလင်တော်သို့ကြွားရောက်နေရာယူပေးပါရန်ဘုရားတပည့်တော်ယူသည်စွာဖြင့်လျှောက်ထားရပါတယ်ဗျာဆက်လက်ပြီးယနေ့စာတမ်းဖတ်ပွဲရဲ့စာတမ်းရှင်များဖြစ်တော်မူသောအရှင်ဩဒါဒနိုင်ငံတော်ပရိယတ္တိသာသနာတက္ကသိုလ်ကဘာအေးရန်ကုန်မြို့ဆရာတော်ဘုရားစာတမ်းဖတ်ပွဲဆင်မြင့်ထက်ရှိရာပလင်တော်ပေါ်သို့ကြွားရောက်နေရာယူပေးဖို့လျှောက်ထားပန်ကြားရပါတယ်ဆက်လက်ပြီးဒေါက်တာအရှင်ဇောတိကအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရန်ကုန်မြို့ဆရာတော်ဘုရားစာတမ်းဖတ်ပွဲဆင်မြင့်ထက်ရှိရာပလင်တော်ပေါ်သို့ကြွားရောက်နေရာယူပေးပါရန်ဘုရားတပည့်တော်ယူသည်စွာဖြင့်လျှောက်ထားရပါတယ်ဆက်လက်ပြီးအရှင်သောဘိတကမ္ဘာငြိမ်းချမ်းရေးတက္ကသိုလ်ပသိမ်ကြီးမြို့နယ်မန္တလေးမြို့ဆရာတော်ဘုရားစာတမ်းဖတ်ပွဲဆင်မြင့်ထက်ရှိရာပလင်တော်ပေါ်သို့ကြွားရောက်နေရာယူပေးပါရန်ဘုရားတပည့်တော်ယူသည်စွာဖြင့်လျှောက်ထားရပါတယ်ဗျာယနေ့သာသနာတော်နှစ်2560ခုကောဇာတက္ကရာ1385ခုနှစ်မတော်လစုပ်10ရက်ခရစ်နှစ်2024ခုနှစ်ဇန်နဝါရီလ6ရက်စနေနေ့ကောင်းမြတ်သောမင်္ဂလာချိန်ခါနာရီမှာပဲခူးမြို့စေမိုင်ကုန်းဓမ္မဒုဒဗုဒ္ဓတက္ကသိုလ်မဟာဘွယ်နှင်းသမင်ခမ်းမကြီးတွင်ဆင်ရင်ကျင်းပပြုလုပ်အပ်သောဓမ္မဒုဒဗုဒ္ဓတက္ကသိုလ်စာတမ်းဖတ်ပွဲခမ်းနားကြီးနန္ဒပိုင်းခမ်းနားစီစဉ်များဖတ်ကြားလျှောက်ထားခွင့်ပြုပါဗျာခမ်းနားစီစဉ်1ဓမ္မဒုဒဗုဒ္ဓတက္ကသိုလ်စာတမ်းဖတ်ပွဲကြီးအားနမောတတ3ချိန်ရွတ်ဆိုဘုရားကြော၏ဖွင့်လှစ်ခြင်းခမ်းနားစီစဉ်နှင့်ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ပါမောက္ခချုပ်ဆရာတော်ဘုရားကစာတမ်းဖတ်ပွဲခမ်းနားအဖွင့်မာသကားမွတ်ကြားခြင်းခမ်းနားစီစဉ်3စာတမ်းရှင်ဆရာတော်များမှမိမိတို့၏စာတမ်းများအားတင်သွင်းဖတ်ကြားခြင်းခမ်းနားစီစဉ်4ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ပါမောက္ခချုပ်ဆရာတော်ဘုရားကဓမ္မဒုဒဗုဒ္ဓတက္ကသိုလ်တွင်စီမံရေးသင်ကြားရေးပြုလုပ်တော်မူကြသော
ဆရာတော်ဖျားများဂုံပြုမှတ်တမ်းလွှာများချီးမြှင့်ခြင်းအဲ့ဒီနောက်မှာတော့နန္ဒပိုင်းစီစဉ်များခိတ္တပြီးဆုံးမှာဖြစ်ပါတယ်ဗျာနေ့လယ်ပိုင်းစီစဉ်များပြန်လည်စတင်တဲ့အခါမှာတော့အခမ်းအနားစီစဉ်9စာတန်းရှင်ဆရာတော်များမှစာတန်းများတင်သွင်းဖတ်ကြားခြင်းအခမ်းအနားစီစဉ်6ဒုတိယပါမောက္ခချုပ်ဆရာတော်ဖျားကစာတန်းဖတ်ပွဲဖြစ်မြောက်အောင်ဝိုင်းဝန်းပြီးကိုအားညာအဖြစ်ကုညီဆောင်ရွက်သူများအားကျေးဇူးတင်စကားမွတ်ကြားခြင်းအခမ်းအနားစီစဉ်9ပါမောက္ခချုပ်ဆရာတော်ဖျားကစာတန်းရှင်ဆရာတော်ဖျားများအားဂုံပြုမှတ်တမ်းလွှာနှင့်အမှတ်တရလက်ဆောင်ပစ္စည်းများချီးမြှင့်ခြင်းအခမ်းအနားစီစဉ်10ဓမ္မဒုဒဗုဒ္ဓတက္ကသိုလ်စာတန်းဖတ်ပွဲအခမ်းအနားကြီးအားဗုဒ္ဓသာသနာစီတံတေတထု3ကြိမ်ရွတ်ဆို၍အခမ်းအနားအောင်မြင်စွာပြီးမြောက်ခြင်းတို့ဖြစ်ပါတယ်ဗျာသို့ပါသောကြောင့်အခမ်းအနားစီစဉ်1ယနေ့ကျင်းပပြုလုပ်အပ်သောဓမ္မဒုဒဗုဒ္ဓတက္ကသိုလ်စာတန်းဖတ်ပွဲအခမ်းအနားကိုကြွားရောက်တော်မူလာကြသည့်ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ပါမောက္ခချုပ်ဆရာတော်တက္ကသိုလ်တီတီမှဆရာတော်တန်ဃာတော်များဓမ္မဒုဒဗုဒ္ဓတက္ကသိုလ်သင်ကြားစီမံများလေ့လာသူများသင်တန်းသားများကစာတန်းဖတ်ပွဲအခမ်းအနားကြီးအားနမောတတ္တ3ကြိမ်ရွတ်ဆို၍ဖွင့်လှစ်ပေးပါရန်ဘုရားတပည့်တော်ယူသည်စွာဖြင့်လျှောက်ထားပန်ကြားရပါသည်ဖျားနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအခမ်းအနားစီစဉ်2ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ပါမောက္ခချုပ်ဆရာတော်ဒေါက်တာပညိတရာပြီးဝန်သားဆရာတော်ဖျားမှစာတန်းဖတ်ပွဲအခမ်းအနားအဖွဲ့မာသကားမွတ်ကြားပေးပါရန်ဘုရားတပည့်တော်ချီတော်ဆုံးဥခိုက်၍ယူသည်စွာလျှောက်ထားရပါသည်ဖျားဓမ္မဒုဒဗုဒ္ဓတက္ကသိုလ်သူရိသနာစာရန်ဖတ်ပွဲခန္ဓာသို့ကြောက်တော်မူလာကြတဲ့ဗုဒ္ဓတက္ကသိုလ်သီးသီးမှပါမောက္ခချုပ်ဆရာတော်နဲ့ပါမောက္ခဆရာတော်များမောကျူရိတာဆရာတော်များစာရန်ရှင်များဓမ္မဒုဒဗုဒ္ဓတက္ကသိုလ်သင်ကြားစီမံဆရာများနဲ့တကွစာရန်ဖတ်ပွဲသို့ကြောက်လာကြတဲ့နေပေတီးတီးမှလေးလာသူများကိုမင်္ဂလာပါလို့ရှိဥစွာနှုတ်ခွန်းဆက်သပါရဗျာဒီလိုများရဲ့ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ဘွယ်တင်းတပင်အကျိုးစာရန်ဖတ်ပွဲခန္ဓာမှာနန္ဒပိုင်းစီစဉ်ရစာရန်ရှင်3ဦးနေ့လယ်ပိုင်းခန္ဓာမှာဆိုလို့ရှိရင်စာရန်ရှင်4ဦးတို့ဖြင့်ကျင်းပပြုလုပ်မှာဖြစ်ပါတယ်ဗျာဒီနေ့ခန္ဓာဆိုရင်ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ရဲ့ခုံယူပွဲရာနေ့ရက်တရက်ဖြစ်တပြည့်တော်အနေနဲ့မှတ်တမ်းတင်ကိုပြုခုံယူခြင်းပါလေဗျာပြည်တော်တို့ရဲ့ဒီတက္ကသိုလ်တွင်ဆရာနဲ့ကျောင်းသားများစာရန်ဖတ်ကြားကြပြီပဲလို့ပြင်ပတက္ကသိုလ်ဆရာတော်များကိုပင့်ပိတ်ပြီးတော့ခုလိုမျိုးရင်းနေနေတွေ့ဆုံကစာရဖတ်ပွဲကျင်းပတာဆိုဖြစ်ခုချိန်ကပထမချိန်လို့သတ်မှတ်ရင်လည်းမမှားပါဘူးဗျာခုဆရာတော်များသတင်းသုံးနေတဲ့ဒီခမ်းမကြီး2023ခုနှစ်မှာပြည်စည်းအောင်ပြီးတော့တော်ကြီးအားစိုက်ပြီးတော့ဆောင်ရွက်ခဲ့ပါတယ်ဗျာဒီဂျာကာလာမှာအရှင်ဘုရားများတည်တော်မူကြတဲ့အတိုင်းကိုဗစ်စသည်ကက်ခဲတွေကြောင့်ဆောက်လုပ်ရေးတွေလည်းရန်နာထားတယ်သင်ကြားရေးတွေလည်းတချို့တော့ရန်နာလိုက်ရတဲ့အတွက်ကြောင့်မို့လို့တက္ကသိုလ်လုပ်ငန်းစဉ်တွေနေကျင်တော့ထိခိုက်မှုရှိခဲ့ပါလေဗျာဒီဆောင်ကြီးဒီပွဲရင်းသွေးခမ်းမကြီးတွေပြီးမှပြီးတော့ပွဲရင်းသွေးလည်းကျင်းပမယ်ဆရာတော်များလည်းပင့်ဖိတ်ပြီးတော့
စာရန်ဖတ်ပွဲတွေလည်းကျင်းပမယ်လို့စိတ်ကူးခဲ့ပြီမယ်လို့တို့တော့ကိုယ်တိုင်ကဒီပြည်ပနိုင်ငံမှာ2 ဝါလောက်သတင်းသုံးရတော့စီစဉ်တဲ့နေရာမှာတချို့အားနည်းချက်ချွင်းချက်တွေရှိကောင်းရှိနိုင်ပါလေဗျာဘလို့ပဲဖြစ်ဖြစ်ဒီနေ့ဒီအချိန်ခါမှာတွေ့တော့ခုလိုစုံစုံညီညီနဲ့တွေ့ဆုံပြီးတော့စာရန်ဖတ်ပွဲတွေကျင်းပနိုင်တာကိုပဲတွေ့တော့နေတဲ့ဝမ်းမြောက်ဝမ်းသာဖြစ်ရပါလေဗျာတက္ကသိုလ်ပညာရေးနယ်ပယ်မှာစာရန်ဖတ်ပွဲဆိုတာအသက်သွေးကြိုးပမာအရေးပါလာတယ်လို့အတိအမှတ်ပြုထားကြပါတယ်ဘုရားရှင်ရဲ့အဆုံးအမတော်တွေကိုတပည့်တော်တို့ရန်တော်များအနေနဲ့ထိုက်လျောက်တက်မြောက်ကြပြီးဖြစ်တော်လဲပဲခိမီတက္ကသိုလ်များရဲ့ထုံးတမ်းစဉ်လာကြံစီတွေးခေါ်မှုမျှော်မြင်မှုတွေကိုအခြေခံတိကထားပြီးတော့သင်ယူလေ့လာကြတဲ့နေရာတွေမှာစာရန်ဖတ်ပွဲဆိုတာအလွန်ကိုအရေးကြီးလာပါလေဗျာဒီလိုစာရန်ဖတ်ပွဲမျိုးကိုလည်းပဲဒီထက်မကဆက်လက်ကျင်းပပြီးတော့ပုံမကောင်းမွန်တဲ့အရေးသွေးတွေရရှိအောင်တို့တော်တို့တွေစူးစမ်းကြရအောင်မှာဖြစ်ပါလေဗျာတို့တော်ရဲ့မဟာတုဒ္ဒဗုဒ္ဓတက္ကသိုလ်မှာလည်းပဲခုလိုမျိုးပဲဒီပြင်ပတက္ကသိုလ်တည်တည်ရဆရာတော်များနဲ့ချိတ်ဆက်ပြီးတော့နှစ်စဉ်နှစ်တိုင်းစာရန်ဖတ်ပွဲတွေကျင်းပသွားမယ်လို့လည်းပဲစီမံထားရှိပါလေဗျာဆရာတော်ဘုရားလည်းပဲခုလိုပဲကြွရောက်ပြီးတော့ချီးမြှောက်ကြပါလို့တပည့်တော်နေတဲ့ကြိုတင်ပြီးတော့ပြေးလျှောက်ပါလေဗျာခုလိုတက်တိုက်ဝုံဝုံရင်းနေနေချစ်ချစ်ခင်ခင်တူတကွပူပေါင်းပြီးတော့ဆောင်ရွက်ရတာကိုလွန်လည်းပဲဝမ်းမြောက်ဝမ်းသာဖြစ်မိပါလေဗျာဒီနေ့မှာပြီးတော့အချိန်ကာလအရပြီးတော့စီစဉ်နိုင်တဲ့အနေထားအရစာရန်တရွေးစဉ်စာရန်9 ခုကိုသာရွေးချယ်ပြီးတော့မနေ့ပိုင်းမှာ3 ခုနေ့လယ်ပိုင်းမှာဆိုလို့ရှိရင်စာရန်4 ခုအနေနဲ့ပြီးတော့ဆောင်ရွက်ဖြစ်ပါတယ်ဗျာဒီစာရန်တွေကလည်းပဲဗုဒ္ဓတက္ကသိုလ်များရဲ့လိုအပ်ချက်သာသနာထွန်းကားပြန့်ပွားရေးအတွက်အရေးပါတဲ့အချက်လက်တွေဖြစ်တာမဟုတ်လို့အလွန်စိတ်ဝင်စားစရာကောင်းပါလေလိုအပ်ချက်များကိုလည်းပဲဆရာတော်များကဝိုင်းဝန်းဖြည့်ဆည်းပြီးတော့ဆွေးနွေးကြံပြုကြမယ်ဆိုလို့ရှိရင်သုံးသပ်ချက်တွေသတိပြုစရာတွေစင်ញင်စရာတွေလိုက်နာကျင့်သုံးစရာတွေတွေ့တော်တို့ပို့ပြီးတော့သိရှိကတွေ့တော်တို့ရဲ့ဒီစာရန်ဖတ်ပွဲရဲ့အနှစ်သာရပို့ပြီးတော့ပြည့်စုံပါလိမ့်မယ်ဗျာဗုဒ္ဓတက္ကသိုလ်များဆိုရင်ဖြင့်ဗုဒ္ဓမြတ်စွာဟောကြားတော်မူခဲ့တဲ့သုတ်ဝီနီးပြီးတမှာတရားတော်တွေကိုအခြေခံထားပြီးတော့လေးလာသင်ယူနေကြတော့လည်းပဲမျက်မှောက်ခေတ်ကာလနဲ့နီးစပ်ဆုံးဖြစ်အောင်ကြိုးစားပြီးတော့တွေးခေါ်မျှော်မြင်သင်ပေးသင်ယူနေကြတာဖြစ်ပါလေဗျာဒီလိုတက္ကသိုလ် library တွေကရရှိတဲ့အသိဉာဏ်တွေကိုလေကွင်းတဲ့အထိရောက်အောင်ပို့ပြီးတော့ပြည်သူလူထုတွေတရားဓမ္မတွေဒီဗုဒ္ဓဆုံးမနဲ့ပတ်သက်ပြီးတော့ပုံမသိရှိနားလည်အောင်တွေ့တော်တို့တွေလေ့လာရမှာသင်ယူရမှာသင်ကြားကြရမှာဖြစ်ပါလေဗျာလူသားတွေရဲ့အကျိုးစီးပွားလို့ငါရင်ဆိုင်တွေ့ကြုံနေရတဲ့အခက်အခဲများပြဿနာများစိန်ခေါ်မှုများကိုပါဘုရားတရားတော်တွေညီဖြည့်ရှင်းပေးနိုင်ဖို့အတွက်ကိုဘုရားတက္ကသိုလ်များကသင်ပေးသင်ယူနေကြတာလည်းဖြစ်ပါလေဗျာဘုရားတရားတော်များကိုသုတ်ဝိနီးအဘိဓမ္မာအမြင်နဲ့သာမကလူမှုရေးစိတ်ပညာတွေးခေါ်ဝိပဿနာစသည်ဖြင့်ဘာသာရပ်များခွဲခြားကသင်ကြားကြရတာဖြစ်တာမို့လို့တွေးသည့်အမြင်သစ်တွေရရှိလာကြမှာလည်းဖြစ်ပါလေဗျာဒီနေ့ဖတ်ကြားတင်သွင်းမဲ့စာရန်များလည်းတွေးသည့်များကိုခေါ်ဆောင်လာတဲ့ဖော်ဆောင်ကြတဲ့ဗုဒ္ဓသာသနာနဲ့ဆိုင်တဲ့စာရန်များဖြစ်တာမို့သာသနာတွင်းတွေရှေးယဟန်လူများသာမကအားလုံးသောတရားဓမ္မတွေပါလေ့လာသင်ယူသင့်တဲ့စာရန်များဖြစ်ပါတယ်ပါဠိမြန်မာအင်္ဂလိပ်ဘာသာ၃မျိုးနဲ့တင်သွင်းဖတ်ကြားကြတဲ့စာရန်ရှင်များကိုလည်းပဲအထူးပဲကျေးဇူးတင်ပါတယ်ဂုဏ်ယူဝမ်းမြောက်ပါတယ်လို့ပြောကြရေးဓမ္မဒုဒ္ဒဗုဒ္ဓတက္ကသိုလ်စာရန်ဖတ်ပွဲအခမ်းအနားဖွင့်စကားကိုဒီကုန်းချောအပ်ပါတယ်ဗျာသာဓုသာဓု
သာဓုခန္ဓာစီစဉ်300စာရန်ရှင်ဆရာတော်များမှမိမိတို့ရဲ့တင်သွင်းထားတဲ့စာရန်များကိုဖတ်ကြားမိစီစဉ်ဖြစ်ပါတယ်ဖေ။စာရန်မဖတ်ခင်မှာစာရန်ဖတ်ပွဲရဲ့စီးမြင်များကိုရှင်းပြခွင့်ပြုပါဗျာ။စာရန်ရှင်တူလျင်မိနစ်20စီတင်ပြဖတ်ကြားသွားမှာဖြစ်ပါတယ်။အမေးဖြေကဏ္ဍအနေနဲ့10မိနစ်ထားရှိပါတယ်။မိနစ်20ပြည့်ကဏီ9မိနစ်မှတစ်ကြိမ်10မိနစ်မှတစ်ကြိမ်စာရန်ရှင်အားဖြားပြီးတော့များစာရန်ဖတ်ပွဲကျင်းပရေးကော်မတီကအသိပေးပြီးတော့လျှောက်ထားသွားမှာဖြစ်ပါတယ်ဗျာ။ပထမဦးစွာနိုင်ငံတော်ပြည်ယတိသာသနာတက္ကသိုလ်ကဘာအေးရန်ကုန်မြို့မှာဆရာတော်ရှင်ဩဒါတတင်သွင်းတဲ့ပညာပြည့်ဝနှလုံးလာသည့်ဟန်းတော်များပေါ်ထွန်းရေးအတွက်ဗုဒ္ဓတက္ကသိုလ်များ၏လိုအပ်ချက်များကိုလေးလာသုံးသပ်ခြင်းကောင်းစဉ်ရှိစာရန်အားဖတ်ကြားတင်သွင်းသွားပါရန်ဘုရားတပည့်တော်ယူသေးစွာဖြင့်လျှောက်ထားရပါတယ်ဗျာကြောက်တော်မူလာကြပါကုန်သောတက္ကသိုလ်အသီးသီးမှဗမောက္ခချုပ်ဒုတိယဗမောက္ခချုပ်ကတိကပညာရှင်ဆရာတော်ဖျားကြီးများကြောက်လာကြသောသင်္นานသားတန်ဃာတော်များနှင့်လူတကာဒကမာများအားလုံးကိုဥစွာပထမဖျားတပည့်တော်ယုသေးစွာကာရောပြုပါရဖေဟာဖျားတပည့်တော်ကတော့အရှင်ဩဒါတဖြစ်ပါတယ်ဖေဟာဖျားတပည့်တော်ဟာနိုင်ငံတော်ပြည်တိသာသနာတက္ကသိုလ်ရန်ကုန်မှာမဟာဓမ္မစရိယပွဲအတွက်ပွဲယူကျမ်းကိုရေးသားတင်သွင်းနေစေသင်္นานသားတန်ဃာတော်တစ်ပါးဖြစ်ပါတယ်ဗျာ။ဖြာတပည့်တော်ယနေ့ဖတ်ကြားတင်သွင်းမဲ့ခေါင်းစဉ်ကတော့ပညာပြေဝနှလုံးသားသည့်ရဟန်းတော်များပေါ်ထွန်းရေးအတွက်ဗုဒ္ဓတက္ကသိုလ်များ၏လိုအပ်ချက်များကိုလေ့လာသုံးသပ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့စာရန်ဖတ်ကြားတင်သွင်းသွားမှာဖြစ်ပါတယ်ဗျာ။ဥစွာပထမ6ထားတောင်းပန်လူဒီမှာစာရန်ရောက်ရှိချိန်၌အကြောင်းကပိတ်ထားတဲ့အတွက်ကြောင့်မလို့ဘုရားတပည့်တော်တို့ကယုံမှလည်းဌာနစုမှုအနေနဲ့တောင်းထမ်းဆောင်နေတဲ့အတွက်ကြောင့်ကျောင်းသားတွေလက်ခံနေတဲ့အချိန်ဆိုတော့မောကနင်းဆရာတော်ကဒီကောင်းစဉ်ကိုဘုရားတပည့်တော်ကိုရေးဖို့တောင်းပေးပါတယ်ဗျာသူ့အတွက်ကြောင့်ဘုရားတပည့်တော်ရေးသားရခြင်းဖြစ်ပါတယ်ဗျာဒီပွဲမှာဘုရားတပည့်တော်ကလွှဲရင်ကျန်တဲ့ဆရာတော်များမှာပညာရှင်ဆရာတော်များဖြစ်သည့်အတွက်ကြောင့်ဘုရားတပည့်တော်ဤလေးလာတင်ပြမှု၌လိုအပ်ချက်များရှိခဲ့ပါတော့ခွင့်လွတ်ကြဖို့ရန်ဘုရားတပည့်တော်ယုသေးစွာကြိုတင်တောင်းပန်လျှောက်ထားပါတယ်ဗျာဘုရားတော်ရဲ့ခေါင်းစဉ်ယနေ့စာရန်ကိုဘုရားတပည့်တော်အပိုင်း9ပိုင်းဖြင့်လေ့လာတင်ပြသွားမှာဖြစ်ပါတယ်ဗျာအဲ့ဒါတွေကတော့စာရန်အချင်းဟောဝါဒဖွင့်ဆိုချက်ဤတန်းမြန်မာနိုင်ငံနဲ့ဗုဒ္ဓတက္ကသိုလ်များအကြောင်းဗုဒ္ဓတက္ကသိုလ်များ၏လိုအပ်ချက်များပညာပြည့်ဝနှလုံးလာသောရဟန်းတော်များပေါ်ထွန်း၍ဤကုန်းနှင့်အကြံပြုချက်တို့ဖြစ်ပါတယ်ဗျာဒါပြီးတော့တို့မြန်မာနိုင်ငံမှာယနေ့တက္ကသိုလ်များကိုကြည့်မယ်ဆိုလို့ရှိရင်ဒါပြီးတော့တို့မြန်မာနိုင်ငံဟာဗုဒ္ဓထေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်တဲ့နိုင်ငံဖြစ်တဲ့အလျောက်ထေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်တဲ့နိုင်ငံဖြစ်တဲ့အလျောက်ထေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်မှုအားကောင်းသောနိုင်ငံတစ်ခုလည်းဖြစ်ပါတယ်ဗျာခေတ်ဆက်ပြောင်းလဲလာတဲ့ခေတ်ချီနေရမြန်မာရန်တော်များဤဗုဒ္ဓစာပေလေ့လာတဲ့ပုံစံများကလည်းပြောင်းလဲလာပါတယ်ဗျာထို့သို့ပြောင်းလဲလာတဲ့ဗုဒ္ဓစာပေလေ့လာရေးပညာရဲ့နယ်ပယ်မှာဗုဒ္ဓတက္ကသိုလ်များရဲ့အခန်းကဏ္ဍဟာလည်းအလွန်ကြီးမားသောအခန်းကဏ္ဍတစ်ခုအနေနဲ့ပါဝင်လာပါတယ်ဗျာရိုးရာနည်းဗုဒ္ဓစာပေလေ့လာမှုကိုခေတ်သစ်သိပ္ပံနည်းကျလေ့လာသင်ယူနည်းများဖြင့်ပေါင်းစပ်ပြီးတော့ဗုဒ္ဓစာပေကိုလေ့လာတဲ့ဗုဒ္ဓတက္ကသိုလ်များဟာမြန်မာနိုင်ငံဗုဒ္ဓစာပေလေ့လာမှုလမ်းကြောင်းကိုပြောင်းလဲတိုးတက်စေပြီးတော့ပညာရဲ့အတိုင်းဝိုင်းနဲ့လူ့ဖွဲ့စည်းကိုအကျိုးပြုမှုများလည်းရှိခဲ့ပါတယ်ဗျာသို့သောတစ်ဖက်မှာလည်းမြန်မာခေတ်ဗုဒ္ဓတက္ကသိုလ်များအနေနဲ့ပညာရေးနဲ့ခေတ်သစ်လူ့ဖွဲ့စည်းကိုပုံမအကျိုးပြုနိုင်ဖို့အတွက်လိုအပ်ချက်များရှိနေသေးတယ်ဆိုတာကိုဖျားတပည့်တော်တို့တွေ့ရပါတယ်ဗျာယခုစာရန်မှာမြန်မာခေတ်ဗုဒ္ဓတက္ကသိုလ်များ၏ပညာပြည့်ဝပြီး
စိတ်နှလုံးသားပြေဝသောလှပသောယဟန်တော်များမွေးထုတ်ပေးနိုင်ရေးအတွက်လိုအပ်လျက်ရှိတဲ့အားကောင်းတဲ့သုတေသနလုပ်ငန်းများနှင့်စိတ်နေစိတ်ဓာတ်မြင့်မားတည်ငြိမ်အေးချမ်းရေးကိုရှေ့ရှုတဲ့စိတ်လေးချင်းကမ္မထန်ဤစနစ်များကိုလက်တွေ့သင်ကြားအားထုတ်ရဟုသောစိတ်ပိုင်းနှစ်ရပ်ကိုဖျားတပည့်တော်အကြံပြုဆွေးနွေးတင်ပြထားပါတယ်ဗျာပထမဦးစွာဖျားတပည့်တော်အားစာရန်ဤဩဝါဒများကိုဖွင့်ဆိုခွင့်ပြုတော်မူပါဗျာဖျားတပည့်တော်တို့စာရန်ကောင်းစဉ်ကိုကြည့်မယ်ဆိုလို့ရှိရင်ရေပုံရအားဖြင့်ကိုအလွန်ကျယ်ဝန်းတဲ့နယ်ပယ်လို့ဒါဆရာတော်များသိရှိပြီးဖြစ်ပါတယ်ဗျာတို့အတွက်ကြောင့်ပညာပြေဝဆိုတဲ့နေရာမှာဖျားတပည့်တော်တို့ဟာပိဋကသုတ္တနဲ့သမိုင်းအတွေးခေါ်ဘာသာစကားစတဲ့ပညာရပ်များ၎င်းပညာရပ်များကိုသင်ယူကျင့်သုံးဖြန့်ဝေရ၌အသုံးပြုရတဲ့ဝေဖန်ဆန်းစစ်ခြင်းကဲဖြတ်သုံးသပ်ခြင်းစသောနိနာနေတရားများနှင့်ခေတ်ပေါ်နည်းပညာများကိုအသုံးချနိုင်ခြင်းဆိုတဲ့အသိပညာတတ်ပညာနှမျိုးကိုဒီနေရာမှာပညာပြေဝဟူ၍ဆိုလိုပါတယ်ဗျာနှလုံးလှဟူသောစကားကိုကြည့်လျင်ဖျားတပည့်တော်တို့များသောအားဖြင့်ကရုဏာကိုမျက်လုံးထဲမှာပြေးပြီးတော့တခါတည်းမြင်နိုင်မယ်ဆိုတော့လည်းပဲသို့တော်ဒီနေရာမှာတော့မေတ္တာကရုဏာစတဲ့ဗြဟ္မစိုးတရားတွေအပြင်ဖျားတပည့်တော်တို့ဟာကျင့်ဝတ်သိက္ခာနဲ့ပြည့်စုံခြင်းစိတ်သဘောထားကျေပြန့်နူးညံ့သိမ်မွေ့ခြင်းစတဲ့ကောင်းမွန်တဲ့စိတ်ရည်သွေးများပြည့်စုံခြင်းကိုနှလုံးလှတယ်လို့ဆိုလိုခြင်းဖြစ်ပါတယ်ဗျာဗုဒ္ဓတက္ကသိုလ်ခူယာ၌မြန်မာနိုင်ငံရှိထေရဝါဒဗုဒ္ဓဘာသာ၏သုတ်တံဝိနည်းဗိဓမာဟူသောပိဋကတ်၃ပုံကိုပင်မကြိုးယူပြုပြီးတော့မြေပြင်မှာဖြစ်စေအွန်လိုင်းမှာဖြစ်စေသင်ကြားပေးနေတဲ့ဗုဒ္ဓဘာသာဆိုင်ရာတက္ကသိုလ်ကောလိပ်အကယ်ဒမီဖောင်ဒေးရှင်းအားလုံးကိုဆိုလိုပါတယ်ဗျာလိုအပ်ချက်ခူယာမှာလည်းဖျားတပည့်တော်တို့အထက်ပေါ်ပြပါတက္ကသိုလ်ကောလိပ်စတဲ့ဖွဲ့စည်းတွေရဲ့အသေးစိတ်လိုအပ်ချက်တွေထိုဖွဲ့စည်းများရဲ့မူလရည်ရွယ်ချက်ထဲမှာပါဝင်ထားပြီးတော့ဆက်လက်လှုပ်ဆောင်ရန်ကြံရှိနေသေးတဲ့လိုအပ်ချက်များကိုမရည်ရွယ်ပါဘူးဗျာတက္ကသိုလ်ကောလိပ်စတဲ့ပညာရေးအတိုင်းဝိုင်းများအတွက်ရှိသင့်ရှိထိုက်တယ်လို့ယူဆနိုင်သောလိုအပ်ချက်များကိုသာရေပုံရပြောဆိုလိုခြင်းဖြစ်ပါတယ်ဗျာဖျားတပည့်တော်တို့မြန်မာနိုင်ငံဟာထေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်တဲ့နိုင်ငံတစ်ခုဖြစ်ပြီးတော့ထေရဝါဒဗုဒ္ဓဘာသာကိုလေ့လာလိုက်စားမှုသင်ယူပို့ချမှုအားကောင်းတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဗျာမြန်မာနိုင်ငံကိုဗုဒ္ဓဘာသာစတင်ရောက်ရှိပြီးတဲ့နောက်မှာဘာသာတရားလိုက်နာကျင့်သုံးမှုဟာဒေသတွင်းနိုင်ငံများနဲ့အခြားဗုဒ္ဓဘာသာပြန်ပွားတဲ့နိုင်ငံများနဲ့ရင်မောင်တက်နိုင်ခဲ့ကြောင်းကိုဆရာတော်များသိရှိပြီးဖြစ်ပါတယ်ဗျာခေတ်စနစ်များရွေလျားပြောင်းလဲလာသည့်အလျောက်မြန်မာဗုဒ္ဓဘာသာဟာအနေအမြင့်အတက်ကြများကြုံခဲ့ရတဲ့ဤသူမြန်မာယဟန်ရှင်လူတို့ရဲ့ဗုဒ္ဓဘာသာအပေါ်ချင်းကပ်လေးလာမှုသင်ယူပို့ချမှုလိုက်နာကျင့်သုံးမှုအမြင်ယူဆတို့ဟာလည်းရွေလျားပြောင်းလဲခဲ့ကြောင်းပြောင်းလဲလျက်ရှိကြောင်းကိုလည်းဆရာတော်များသိရှိပြီးဖြစ်ပါတယ်ဗျာထို့သောပြောင်းလဲလာတဲ့ခေတ်ချီနေများကြောင့်မြန်မာနိုင်ငံအပါအဝင်ကမ္ဘာတွင်း၌သိပ္ပံနဲ့ဤပညာတိုးတက်ပြန်ကားလာမှုနဲ့အတူလူမှုရေးစီးပွားရေးပညာရေးဘာသာရေးစသည့်နယ်ပယ်သီးသီးတို့မှာအသစ်ပေါ်ပေါက်လာတဲ့ပြဿနာတွေမေးခွန်းတွေအတွေးအမြင်ယူဆသစ်တွေနဲ့ပတ်သက်ပြီးတော့ဗုဒ္ဓဘာသာကပေးနိုင်တဲ့ဖြည့်ရှင်းနည်းတွေညွှန်ပြချက်တွေသဘောထားဖော်ပြချက်တွေကိုတက္ကသိုလ်နည်းစနစ်နဲ့လေ့လာသင်ယူနိုင်ဖို့ပို့ချဖြန့်ဖြူးနိုင်ဖို့ပိဋကတ်နဲ့ခေတ်ပညာကိုကျွမ်းကျင်ကျေပွန်သောဆရာတော်များပညာရှင်များကဗုဒ္ဓဘာသာပညာရေးအတိုင်းဝိုင်းအတွင်းမှာတက္ကသိုလ်ပညာရေးကိုအစာပြုခဲ့အစဉ်စဉ်တည်ဆောင်လာခဲ့ကြောင်းကိုလည်းဆရာတော်များသိရှိပြီးဖြစ်ပါတယ်ဗျာယနေ့အချိန်မှာမြန်မာနိုင်ငံ၌ဗုဒ္ဓဘာသာနှင့်ဗုဒ္ဓစာပေကိုအဓိကထားလေ့လာပို့ချတဲ့တက္ကသိုလ်ကောလိပ်စသည့်ပညာရေးအဆင့်မြင့်ပညာရေးဌာနများအများပြားပင်ရှိနေပြီဖြစ်ပါတယ်ဗျာထိုပညာရေးဌာနများ၏သက်ဆိုင်ရာပညာရဲ့နယ်ပယ်နှင့်လူအဖွဲ့အစည်းပေါ်အကျိုးပြုမှုများလည်းအထိုက်လျောက်ရှိခဲ့ကြပါတယ်ဗျာသို့သောအခြားတစ်ဖက်မှာလည်းဘာသာရေးတက္ကသိုလ်ပညာရေးစနစ်ရဲ့တက်တန်းနုနယ်သေးခြင်းအချိန်တိုအတွင်းအရေးအတွက်အများပြားတိုးပွားလာခြင်းတို့ကြောင့်ယောဂဝတ္ထုပိုင်းဆိုင်ရာပညာရပ်ပိုင်းဆိုင်ရာလိုအပ်ချက်များလည်းရှိနေပါတယ်ဗျာတို့ကြောင့်ပညာပြေဝစိတ်နှလုံးလှပြီးကရုဏာပညာကရုဏာဖြင့်လောကအကျိုးကိုဆောင်ရွက်နိုင်တဲ့ယဟန်တော်များပေါ်ထွန်းလာစေဖို့ဘုရားဘာသာဆိုင်ရာတက္ကသိုလ်များတွင်ရှိထိုက်သောလိုအပ်ချက်နည်းရက်ကိုဖျားတပည့်တော်ဆွေးနွေးတင်ပြမှာဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်ဖျားတပည့်တော်တို့ဘုရားဘာသာတက္ကသိုလ်တွေမြန်မာနိုင်ငံမှာဘုရားတက္ကသိုလ်လို့ပြောလိုက်တယ်ဆိုလို့ရှိရင်ဒါဖျားတပည့်တော်တို့ရဲ့မျက်လုံးထဲမှာစိတ်ထဲမှာဒါပေါ်လာနိုင်တဲ့ဘာသာရပ်တွေအကြောင်းအရာတွေဖြစ်ပါတယ်ဗျာဘုရားတက္ကသိုလ်မှန်တယ်ဆိုလို့ရှိရင်ဒီထဲမှာပါတဲ့အကြောင်းအရာအများပြားကိုဖြစ်စေတစ်ခုချင်းကို specialize လုပ်ရဖြစ်စေလေ့လာလျက်ရှိကြောင်းကိုဖျားပြီးတော့တွေ့ရမှာဖြစ်ပါတယ်ဗျာဖျားပြီးတော့ဗုဒ္ဓဘာသာယဟန်တော်များဟာကမ္ဘာပေါ်မှာရှေးဦးတက္ကသိုလ်များတည်ထောင်တဲ့စီးရင်မှာပါဝင်တယ်လို့ဒါပညာရှင်များကဆိုကြပါတယ်ဗျာကမ္ဘာကျော် Oxford University ထက်နှစ်ပေါင်း900ခန့်စောတဲ့နာလန္ဒာတက္ကသိုလ်တို့ဝိကရမသီလတက္ကသိုလ်သောမပူရတက္ကသိုလ်ဩဒန္တပူရတက္ကသိုလ်ဇဂလတက္ကသိုလ်ဟူ၍မြစီမဒေသမှာရှေးဦးတက္ကသိုလ်များဟာဗုဒ္ဓယဟန်တော်များကတည်ထောင်ပြီးတော့၎င်းတက္ကသိုလ်များကကမ္ဘာရဲ့မှာဗုဒ္ဓဘာသာပြန်ပွားရောက်ရှိခြင်းအတွက်ကြီးမားတဲ့အကျိုးပြုမှုရှိခဲ့တယ်လို့သိရပါတယ်ဗျာ
မြန်မာနိုင်ငံဟာဗုဒ္ဓဘာသာစတင်ရောက်ရှိချိန်မှစပြီးတော့ရိုးရာနီဗုဒ္ဓစာပေလေးလာသင်ကြားမှုဟာအားကောင်းနေစေဖြစ်ပါတယ်ဗျာသို့သော20ရာစုစောပိုင်းကာလမှာဗုဒ္ဓစာပေလေးလာရေးကဏ္ဍမှာခိမိစနစ်ကျနာသောဗုဒ္ဓဘာသာတက္ကသိုလ်ကြီးတစ်ခုတည်ထောင်ပြီးတော့ဗုဒ္ဓစာပေကိုတက္ကသိုလ်သင်ကြားနည်းဖြင့်သင်ကြားနိုင်ရန်အကြံပြုချက်များစတင်ပေါ်ပေါက်ခဲ့သည်ဟုသိရပါသည်ဗျာရန်ကုန်ကောလိပ်ပါဠိပါမောက္ခမွန်စွာစီဒရိုင်ဆယ်ကဒီဟိုနိုင်ငံကိုလံဘိုမြို့ရှိဝေဇောတရားဝိဇာလင်္ကာရတက္ကသိုလ်များကဲ့သို့တက္ကသိုလ်ကျောင်းတိုက်ကြီးတစ်တိုက်ကိုရန်ကုန်မှာဖြစ်စေမန္တလေးမှာဖြစ်စေတည်ထောင်ရန်အကြံပြုခဲ့ဘူးသည်ဟုသိရပါသည်ဗျာ1938ခုနှစ်မှာရန်ကုန်တက္ကသိုလ်ကျောင်းအုပ်ကြီးဥဖေမောင်တင်ကသံဃာတော်များအုပ်ချုပ်သောပါဠိတက္ကသိုလ်ကြီးတစ်ခုမန္တလေးမှာတည်ထောင်သင်ကြောင်းစာပို့ချရန်ကျွမ်းကျင်လိမ္မာသောဆရာတော်များကိုလည်းရွေးချယ်ဆောင်ရွက်သင်ကြောင်းအကြံပြုခဲ့တယ်လို့ဆိုပါတယ်ဗျာသို့သောထိုစဉ်ခါတုန်းကမြန်မာနိုင်ငံဟာလူမျိုးကြားအင်္ဂလိပ်လူမျိုးတွေရဲ့အုပ်ချုပ်ကံကာလဖြစ်နေခြင်းကာယကံရှင်ရဟန်းတော်များကိုယ်တိုင်ကစိတ်ဝင်စားမှုနည်းပါးခြင်းတို့ကြောင့်တက္ကသိုလ်များပေါ်ပေါက်လာခြင်းမရှိဘူးသိရပါသည်ဗျာထို့နောက်လွတ်လပ်ရေးအစိုးရကတန်ခါတက္ကသိုလ်တစ်ခုတည်ထောင်ခဲ့တော်လဲအကြောင်းမျိုးကြောင့်မအောင်မြင်ခဲ့ပဲ1962ခုနှစ်မှာရန်နာသွားခဲ့တယ်လို့သိရပါတယ်ဗျာအဲဒီနောက်1980ပြည့်နှစ်မော်ဘီတန်ကအစည်းအဝေးကြီးကသတ်မှတ်တဲ့ပရိယတ္တိပညာရေးမူလေးချက်ကိုအခြေခံပြီးတော့1986မှာမြန်မာနိုင်ငံအစိုးရကရန်ကုန်နဲ့မန္တလေးမြို့တို့မှာနိုင်ငံတော်ပရိယတ္တိသာသနာတက္ကသိုလ်နှစ်ခုကိုတည်ထောင်ခဲ့ပါတယ်ဗျာထို့နောက်1994ခုနှစ်မှာမန္တလေးမြို့မှာဆရာကြီးဦးမြင့်ဆွေတည်ထောင်တဲ့ဗုဒ္ဓတက္ကသိုလ်စကိုင်းမြို့မှာတီတကူဆရာတော်တည်ထောင်တဲ့တီတကူကမ္ဘာဗုဒ္ဓတက္ကသိုလ်1998ခုနှစ်မှာနိုင်ငံတော်အစိုးရတည်ထောင်တဲ့နိုင်ငံတော်အစိုးရကတည်ထောင်တဲ့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓဘာသာသာသနာပြုတက္ကသိုလ်စသည်ဖြင့်20ရာစုနှောင်းပိုင်းကာလမှာမြန်မာနိုင်ငံမှာဗုဒ္ဓဘာသာကိုအဓိကထားလေ့လာတဲ့တက္ကသိုလ်များအတန်အသင့်ရှိလာခဲ့ပါတယ်ဗျာ2000ပြည့်နှစ်နဲ့2010နောက်ပိုင်းကာလများမှာတော့ဗုဒ္ဓတက္ကသိုလ်များပုံမူ၍အများပြားပေါ်ပေါက်လာသည်ကိုတွေ့ရပါတယ်ဗျာထို့သောပေါ်ပေါက်လာတဲ့အတွက်ကြောင့်မလို့2016ခုနှစ်မှာမြန်မာနိုင်ငံရှိဗုဒ္ဓတက္ကသိုလ်ချင်းချင်းပူးပေါင်းအလုပ်လုပ်နိုင်ရန်ဗုဒ္ဓတက္ကသိုလ်တည်တည်ရဲ့ဘွဲ့ဒီဂရီများပညာရေးမူဝါဒများကိုသိမှတ်ပြုနိုင်ရန်ဗုဒ္ဓတက္ကသိုလ်အကယ်ဒမီကောလိပ်များတည်ထောင်ရေးနီးနီးကပ်ကပ်ပူးပေါင်းလှုပ်ဆောင်ကြရန်ဗုဒ္ဓဘာသာလေ့လာရေးပညာရပ်တွင်ပညာရေးမူဝါဒများရေးဆွဲခြင်းနှင့်အတူတကွပူးပေါင်းလှုပ်ဆောင်နိုင်ကြရန်စီမံခန့်ခွဲရေးသင်ကြားရေးလေ့လာရေးသုတေသနကိစ္စရပ်များ၌ပူးပေါင်းဆောင်ရွက်သောစီမံကိန်းများပေါ်ထွန်းလာရန်ဟူသောရည်ရွယ်ချက်တွေနဲ့မြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓတက္ကသိုလ်များအကယ်ဒမီများကောလိပ်များအသင်း Association of Myanmar Buddhist Universities Academics and Colleges AMBUAC ကိုဒါအမျှော်မြင်ကြီးမားတဲ့ပညာရှင်ဆရာတော်ကြီးများကဥဆောင်ပြီးတော့တည်ထောင်ခဲ့တာကိုတွေ့ရပါတယ်ဗျာ2019ခုနှစ်မှာနိုင်ငံတော်သံဃာ့မဟာနာယကအဖွဲ့ကလည်းဗုဒ္ဓတက္ကသိုလ်များတည်ထောင်ခြင်းဆိုင်ရာမူဝါဒနဲ့အခြေခံစည်းမျဉ်းများကိုတည်ပြုခဲ့တယ်ဟုသိရပါတယ်ဗျာယခုအခါမှာမြန်မာနိုင်ငံတဝန်းလုံးမှာဗုဒ္ဓဘာသာဆိုင်ရာအကယ်ဒမီကောလိပ်ဖောင်ဒေးရှင်းဟူသောအမည်များဖြင့်အကယ်ဒမီကောလိပ်ဖောင်ဒေးရှင်းဟူသောအမည်များဖြင့်ဗုဒ္ဓစာပေကိုလေ့လာသင်ကြားနေသောသုတေသနပြုနေသောပညာရေးဌာနပေါင်းဟာ40ဝန်းကျင်ရှိတယ်လို့သိရပါတယ်ဗျာအခုဖျားတပည့်တော်ဖော်ပြခဲ့သည်မှာမြန်မာနိုင်ငံရဲ့တက္ကသိုလ်များရဲ့အကြောင်းအကျဉ်းဖြစ်ပါတယ်ဗျာမြန်မာနိုင်ငံမှာဆရာတော်များမြင်တဲ့အခုစလိုက်မှာတွေ့ရတဲ့အတိုင်းမြန်မာနိုင်ငံမှာတက္ကသိုလ်ပေါင်းအခွဲများနဲ့တကွတက္ကသိုလ်ပေါင်း40ဝန်းကျင်ခန့်ရှိတယ်လို့ဒါဖျားတပည့်တော်တို့သိရပါတယ်ဗျာအဲ့တော့တက္ကသိုလ်များရဲ့ဘုံညီမှန်းချက်ကိုတပည့်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒါတက္ကသိုလ်တစ်ခုချင်းစီရဲ့တီးခြားရည်ရွယ်ချက်တွေရှိတော်လဲပဲအကုန်လုံးကိုတပည့်တော်တို့ခြုံကြည့်မယ်ဆိုလို့ရှိရင်တက္ကသိုလ်တွေဟာရှေးခင်ကာလကဆရာစင်ဆက်လက်ဆင့်ကမ်းတည်ယူပို့ချလာတဲ့ရိုးရာနိဗုဒ္ဓစာပေလေ့လာမှုပုံစံကိုခေတ်သစ်သိပ္ပံနည်းကျလေ့လာမှုနဲ့ပေါင်းစပ်ပြီးတော့ဗုဒ္ဓစာပေလေ့လာရေးနယ်ပယ်ကိုအစင်းမြင့်တိုးချဲ့နိုင်ဖို့ခေတ်သစ်ပညာရေးတွေမရှိမဖြစ်ရေးပါလာတဲ့သိပ္ပံနည်းကျစမ်းစစ်သုတေသနပြုနည်းများကိုအသုံးပြုပြီးတော့ဗုဒ္ဓစာပေရှိလူဖွဲ့စည်းနဲ့ပညာရေးလူမှုရေးစသည့်ပြဿနာတို့အားဖြေရှင်းနိုင်ဖို့ဗုဒ္ဓဆုံးမများစနစ်တကျဖော်ထုတ်ကလူဖွဲ့စည်းအသီးသီးကိုဘာသာရေးဆုံးမပညာဖြင့်အကျိုးပြုနိုင်ဖို့မူလရှိပြီးဖြစ်သောဗုဒ္ဓစာပေလေ့လာမှုပညာရဲ့နယ်ပယ်ရှိလိုအပ်ချက်များကိုထပ်မံဖြည့်စွက်ဖို့နဲ့ဗုဒ္ဓစာပေနှင့်ဒသနိကစိတ်ပညာစာသောလောကီပညာရဲ့များကိုပေါင်းစပ်လေ့လာကလူဖွဲ့စည်းကိုအကျိုးပြုရန်ရည်ရွယ်သောဘာသာရဲ့အသစ်များချက်တွင်လေ့လာဖို့ကမ္ဘာသုံးဘာသာစကားအင်္ဂလိပ်ဘာသာစကားဖြင့်ဗုဒ္ဓဆုံးမကိုနိုင်ငံရဲ့ခြားသည့်ဖြန့်ဝေနိုင်ဖို့နဲ့ဗုဒ္ဓစာပေသုံးပါဠိတက္ကရာစသည့်ဘာသာစကားများကိုသင်ယူပြီးတော့ပြန်လည်အသုံးချနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်များကိုတွေ့ရပါတယ်ဗျာထိုရည်ရွယ်ချက်များနဲ့တည်ထောင်ခဲ့တဲ့ဗုဒ္ဓတက္ကသိုလ်များဟာအကောင့်ထဲပေါ်ဆောင်ကြတဲ့အခါမှာတက္ကသိုလ်တည်တည်ရဲ့ဖွဲ့စည်းပုံပညာရေးမူဝါဒလက်တွေ့လှုပ်ဆောင်နိုင်မှုစတဲ့ရုပ်ဝတ္ထုပြည့်စုံခြင်းမပြည့်စုံခြင်းပညာရေးနဲ့စီမံရေးဝန်ထမ်းများပြည့်စုံခြင်းမပြည့်စုံခြင်းပေါ်မူတည်ပြီးတော့ကွဲပြားသွားတာကိုတွေ့ရပါတယ်ဗျာ
မကြာလေးသောနှစ်ကာလအတိုင်းအတာတစ်ခုတွင်မှာတက္ကသိုလ်များရဲ့ပညာရေးရည်ရွယ်ချက်များဆောင်ရွက်ချက်များအောင်မြင်တယ်လို့ဆိုနိုင်တော်လည်းပဲထပ်မံကြိုးပမ်းလှုပ်ဆောင်ရင်းမဲ့လိုအပ်ချက်များလည်းရှိနေပါသေးသည်ဗျာထိုလိုအပ်ချက်များကိုကြည့်မယ်ဆိုလို့ရှိရင်ဓာတိပိတော်တို့လုံလောက်သောစာသင်ခန်းစာကြည့်တိုက်စားတဲ့အစာအုပ်လိုအပ်ချက်များအပြင်သင်ကြားရေးနှင့်စီမံခန့်ခွဲရေးဆိုင်ရာကျွမ်းကျင်သူနေပါတာမပြည့်စုံတာအဲ့လိုမပြည့်စုံတဲ့အတွက်ကြောင့်လိုအပ်ချက်များတဲ့ဆရာတွေကိုဓာတိပိတော်တို့ဆွဲခန့်ပုံစံမျိုးနဲ့ခန့်ရတာမျိုးတွေအလုပ်တင်ဝန်ထမ်းတွေကိုအားကိုးနေရတာတွေတက္ကသိုလ်တစ်ခုရဲ့သက်သွေးကြောဖြစ်တဲ့သုတေသနလုပ်ငန်းကိုပြည့်ဝအောင်လှုပ်ဆောင်နိုင်တာတွေလှုပ်ဆောင်နိုင်တော်လည်းပဲသုတေသနနည်းစနစ်ပိုင်းအားနည်းပြီးရှေ့ချမ်းပေါ်နောက်ချမ်းထက်၍ထူးခြားဆန်းသစ်သောသုတေသနများအားနည်းတာတွေနဲ့ပညာရဲ့အတိုင်းဝိုင်းနဲ့အများပြည်သူဖတ်ရှုလေ့လာနိုင်အောင်ထုတ်ဝေဖြန့်ချိနိုင်မှုအားနည်းတာတွေစတဲ့လိုအပ်ချက်တွေအများကြီးရှိတာကိုတွေ့ရပါတယ်ဗျာအဲ့ဒီလိုအပ်ချက်တွေရဲ့နောက်ခံအကြောင်းတရားများလည်းဒါရှိနေတာကိုဗျာတပည့်တော်တို့အားလုံးသိကြပြီဖြစ်ပါတယ်ဗျာထိုအကြောင်းတရားများထဲမှာမှတက္ကသိုလ်ဖွဲ့စည်းပုံပညာရေးမူဝါဒနဲ့ဆရာခံထားနိုင်မှုသုတေသနအားနည်းခြင်းနဲ့ဗန္ဒာရေးရှားပါးကျက်တဲမှုပြဿနာတွေဟာလိုအပ်ချက်ကြီးမားတဲ့လိုအပ်ချက်များဖြစ်တယ်လို့ဗျာတပည့်တော်ယူဆပါတယ်ဗျာဒီနေရာမှာပညာရှင်များဖော်ပြသောတက္ကသိုလ်များရဲ့ပညာရေးအဆင့်နှိမ့်ကျခြင်းအကြောင်း၅ချက်ကိုဗျာတပည့်တော်တင်ပြလိုပါတယ်ဗျာတက္ကသိုလ်တွေမှာဖွဲ့စည်းလှုပ်ဆောင်မှုကန့်သက်ချက်တွေမူဝါဒအရကန့်သက်ချုပ်ချယ်မှုတွေငွေကြေးရန်ပုံငွေကန့်သက်မှုတွေပညာရေးဆိုင်ရာလွတ်လပ်ခွင့်ကန့်သက်ချုပ်ချယ်မှုတွေလူခွင့်ရေးလူရည်သွေးစမ်းဆောင်နိုင်မှုအားနည်းချက်တွေဆိုတဲ့ဒီအားနည်းချက်တွေရှိနေတယ်ဆိုလို့ရှိရင်တက္ကသိုလ်တစ်ခုဟာအောင်မြင်နေတော်မှတဖြည်းဖြည်းနဲ့ရိုးသွားနိုင်တယ်လို့ဒါပညာရှင်များကသုံးသပ်ထားတင်ပြထားတာကိုဗျာတပည့်တော်တို့ဒီမှာတစ်ဆင့်ပြန်လည်ပြီးတော့တင်ပြခြင်းဖြစ်ပါတယ်ဗျာဒီလိုတက္ကသိုလ်တွေလိုအပ်နေတဲ့အရာတွေကိုဖြည့်ဆည်းဖို့အတွက်ဗျာတပည့်တော်ဤစာတမ်းမှာလိုအပ်ချက်တွေကိုတင်ပြမယ်လို့ကြည့်လိုက်တဲ့အခါကျတော့ဗျာတပည့်တော်တို့မြင်သာတာကတော့ဒီနေ့ခေတ်မှာတက္ကသိုလ်များနဲ့ပတ်သက်ပြီးတော့ရေးတဲ့ခိုင်မာစာအုပ်စာတမ်းဟာလွန်မဲနေပါပါတယ်ဗျာချင်းချင်းရှားရှားဟောပြောပို့ချတဲ့ပုံကူလည်းပဲနေပါပါတယ်ဗျာထူးထူးခြားခြားအနေနဲ့ဒီရှမ်းပြည်နယ်ဗုဒ္ဓတက္ကသိုလ်ပါမောက္ခဆရာတော်ဒေါက်တာဓမ္မတာဆရာတော်ဒေါက်တာဓမ္မတာမိဆရာတော်တပြားသူဆရာတော်တပါးပဲပညာရေးနဲ့ပတ်သက်တဲ့ဟောပြောပွဲများအများဆုံးရှိတာကိုတွေ့ရပါတယ်ဗျာတက္ကသိုလ်ပညာရေးကိုဆိုလိုပါတယ်ဗျာသို့တော်ဗျာတို့ဒီတက္ကသိုလ်တွေရဲ့လိုအပ်ချက်ကိုပြောဖို့လေ့လာလိုက်တဲ့အခါကျတော့ဒီတက္ကသိုလ်တွေနဲ့ဓာတ်ရိုက်ခေါင်းစဉ်အောက်မှာဒီလိုမျိုးတင်ပြထားတဲ့အားတွေကိုဒီမှာဗျာတို့တွေ့ရပါတယ်ဗျာဒါကတော့ဗျာတို့ဒီ literature review ပုံစံမျိုးလေးနဲ့နည်းနည်းပြောကြည့်တာပါဗျာဒါဆရာကြီးဦးအောင်သိန်းညွန့်ရေးထားတဲ့ဗုဒ္ဓတက္ကသိုလ်တွေအမည်ခံယူထားတဲ့တက္ကသိုလ်မှာဗုဒ္ဓတက္ကသိုလ်အမည်ခံယူထားတဲ့တက္ကသိုလ်များမှာသင်ကြားရတဲ့ဗုဒ္ဓဒေသနာတော်တွေနောက်တစ်ခါစစ်မှန်တဲ့ဗုဒ္ဓဘာသာတက္ကသိုလ်များပေါ်ပေါက်လာစေဖို့အတွက်သုံးသက်ချက်တွေစသည်အပြင်ဒီလိုတွေတိုက်ရိုက်ခေါင်းစဉ်မျိုးနဲ့လည်းရှိပါတယ်ဗျာမြန်မာနိုင်ငံတော်အစိုးရကထုတ်ပြန်ထားတဲ့ဗုဒ္ဓတက္ကသိုလ်များတည်ထောင်ခြင်းမူဝါဒဆိုင်ရာတွေလည်းအခြေခံစည်းမျဉ်းတွေလည်းပဲရှိပါတယ်ဗျာသို့တော်လည်းပဲဒါတွေကိုလည်းပဲဆရာတော်ဗျာများသိရှိပြီးဖြစ်ပါတယ်ဗျာဗျာတပည့်တော်ဒီမှာရှောက်ထားလိုတာကတော့တက္ကသိုလ်တည်ထောင်ပြီးဆိုကြတဲ့ကဗျာတပည့်တော်တို့ဟာဗုဒ္ဓဘာသာကိုဗုဒ္ဓစာပေကိုပို့ပြီးတော့ကောင်းအောင်တိုးတက်အောင်ချဲ့ထွင်ဖို့အတွက်လေ့လာကြတာပဲဖြစ်တဲ့အတွက်ကြောင့်မို့လို့ဆိုင်ရာတက္ကသိုလ်တည်ထောင်တော်မူကြတဲ့ဆရာတော်ကြီးများကလည်းဆရာတော်ဖျားများရဲ့ကိုယ်ပိုင်မူဝါဒများအယူဆအတွေးအမြင်များရှိကြတာဖြစ်ပါတယ်ဗျာတိုးအတွက်ကြောင့်ဖျားပြီးတော့ဒီနေရာမှာတော့ဒီယခုပြထားတဲ့စောင်းပါးများစာတမ်းများကိုအသုံးပြုပဲနဲ့ဖျားပြီးတော့ရဲ့အမြင်ကိုလေ့လာတင်ပြထားခြင်းဖြစ်ပါတယ်ဗျာအဲ့တော့ဖျားပြီးတော့တို့ပညာပြေဝနှလုံးသားတဲ့ရဟန်းတော်များပေါ်ထွန်း၍လို့ကြည်လိုက်တဲ့အခါမှာဒါရီတော်ထေရဂါရဏဣဒမေဝသီလမေဝဣဒံအက္ခံပညာဝါပနာဥတ္တမောမနုဿေသုစဒေဝေတုသီလပညာနာတောဇယံဆိုတဲ့ဂါရလေးတစ်ခုရှိပါတယ်ဗျာဆိုလိုဒီမှာဒါရီတော်တို့လောက၌အမြင့်ဆုံးဖြစ်တဲ့အရာဟာသီလနဲ့ပညာဖြစ်ပါတယ်ဗျာဤနေရာမှာပညာကတော့ပညာဖြစ်ပြီးတော့သီလကတော့ဒါနှလုံးသားတဲ့အရေးသွေးကိုဆိုလိုတယ်လို့ဗျာတပည့်တော်ယူဆပါတယ်ဗျာတနည်းအားဖြင့်လူကောင်းဖြစ်ဖို့အတွက်လူတော်ဖြစ်ဖို့ပညာနဲ့လူကောင်းဖြစ်ဖို့ဒါသီလကိုလိုအပ်တယ်လို့ဗျာတပည့်တော်ယူဆပါတယ်ဗျာသို့အတွက်ကြောင့်မလို့မြန်မာနိုင်ငံဗုဒ္ဓဘာသာတက္ကသိုလ်များမှာလိုအပ်နေတဲ့ဗုဒ္ဓစာပေနဲ့ခေတ်ပညာတတ်ရဟန်းတော်များပေါ်ပေါက်လာနိုင်ဖို့အတွက်ယခုလိုအပ်ချက်နှစ်ခုကိုဗျာတပည့်တော်တင်ပြခြင်းဖြစ်ပါတယ်ဗျာတက္ကသိုလ်တစ်ခုချင်းစီရဲ့ဆွမ်းဆောင်နိုင်မှုလိုက်တက္ကသိုလ်များရဲ့ရည်မှန်းချက်အောင်မြင်ခြင်းလိုအပ်ချက်များခြင်းမှာမသိတာလာတော့လည်းပဲမြန်မာနိုင်ငံတက္ကသိုလ်များရဲ့ပညာရေးအတိုင်းဝိုင်းတစ်ခုလုံးအနေထားအဖြစ်ကြည့်မယ်ဆိုရင်လိုအပ်ချက်များသောတက္ကသိုလ်ပညာရေးစနစ်ရဲ့ထုတ်ကုန်တွေဖြစ်တဲ့ရဟန်းတော်များ
ပေါ်ပေါက်လာမှုဟာဗုဒ္ဓစာပေနဲ့ခေတ်ပညာတတ်ရဟန်းတော်များပေါ်ပေါက်လာမှုဟာရောကြအားနည်းလာနိုင်စရာရှိပါတယ်ဗျာထိုအားနည်းချက်ကိုကုစားဖို့အတွက်နိုင်ငံတော်မှဖြစ်စေခုနကဗျာတပည့်တော်တို့ပြောခဲ့တဲ့မြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓတက္ကသိုလ်များအသင်းဖွဲ့မျိုးမှဖြစ်စေခိုင်မာတဲ့ဗုဒ္ဓတက္ကသိုလ်ဖွဲ့စည်းပုံသတ်မှတ်ချက်တွေဆရာရည်ချင်းသတ်မှတ်ချက်တွေကိုသတ်မှတ်ပေးသင့်တယ်လို့ယူဆပါတယ်ဗျာထို့ပြင်တက္ကသိုလ်တစ်ခုရဲ့အသက်သွေးကြောသပွဲဖြစ်တဲ့အောင်လံသပွဲဖြစ်တဲ့သုတေသနလုပ်ငန်းများကိုဆရာရောကျောင်းသားပါအားသွန်ခွန်ဆိုင်လှုပ်ဆောင်ကြဖို့ဆရာပေါ်တင်သာဖြားတပည့်တော်တို့ရဲ့မူဝါဒ policy တွေကိုဆရာပေါ်တင်သာမဟုတ်ဘဲနဲ့လက်တွေ့နယ်ပယ်မှာလည်းပဲသုတေသနများကိုထိထိရောက်လှုပ်ဆောင်နိုင်ဖို့အတွက်ဖြားတပည့်တော်တို့တက္ကသိုလ်များအနေဖြင့်လိုအပ်ပါတယ်ဗျာထို့သောသုတေသနရန်ကုန်များကိုဖန်တီးပေးနိုင်မှသာလျှင်ဗုဒ္ဓစာပေလေ့လာရေးနယ်ပယ်နှင့်လူဖွဲ့စည်းဘာသာရေးနှင့်တွေးခေါ်ဆိုင်ရာအသစ်သောသုတေသနများကိုလည်းစဉ်ဆက်မပြတ်ဒီဇိုင်းမမတ်ပြုလုပ်နိုင်မှာဖြစ်ပါတယ်ဗျာပညာရေးနယ်ပယ်နဲ့လူဖွဲ့စည်းတဲ့သုတေသနတွေမှရရှိတဲ့အသိပညာတို့ကိုသင်လျော်သောနည်းလမ်းများဖြင့်ဖြန့်ဝေနိုင်မယ်ဆိုရင်ဗုဒ္ဓစာပေပိဋကတ်တော်လာအသိပညာများနှင့်မိမိတို့ဆိုင်ရာတက္ကသိုလ်များ၏ဇောင်းပေးလေ့လာမှုလိုက်ထူးပြုထားသောဘာသာရပ်များတွင်ကျမ်းကျင်နှံ့ဆက်သောဘာဟုသစ္စင်စသိပ္ပင်စမင်္ဂလာနှင့်ပြည့်စုံသောပညာတတ်ရဟန်းတော်များပေါ်ထွန်းလာမည်ဟုသုံးသပ်မိပါတယ်ဗျာနှလုံးလှခြင်းဆိုရာ၌နှလုံးလှခြင်းဟူသောဝါဒကိုဖြားပြီးတော့စဉ်းစားမယ်ဆိုရင်ဗြဟ္မစိုးတရားနဲ့ပြည့်စုံခြင်းကိုဖြားပြီးတော့အများစုမြင်ကြပြီးဖြစ်ပါတယ်ဗျာသို့သောဤနေရာမှာတော့ပညာရဲ့ဆိုင်ရာကျင့်ဝတ်သိက္ခာနဲ့ပြည့်စုံခြင်းစိတ်သဘောထားကျေပြန့်ခြင်းစတဲ့ကောင်းမြတ်တဲ့စိတ်နေစိတ်ထားရည်သွေးများကိုလည်းဖြားပြီးတော့ဆိုလိုပါတယ်ဗျာတူးချင်းဤကောင်းမွန်လိမ္မာဖို့ကျင့်ဝတ်သိက္ခာနဲ့ပြည့်စုံဖို့ဟာတက္ကသိုလ်ပညာရေးနဲ့ဓာတ်ရိုက်မသက်ဆိုင်ဟုယူဆနိုင်တော်လည်းပဲဗုဒ္ဓဘာသာဟာပညာနဲ့ကရုဏာသီလနဲ့ပညာကိုဟန်ချက်ညီအောင်ကျင့်သုံးပြီးတော့လောကငြိမ်းချမ်းသာယာရေးကိုရှေးရှုဆောင်ရွက်တဲ့ဘာသာတရားဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓစာပေအဆုံးအမကိုအဓိကကြောရုပ်ပြုသင်ကြားလေ့လာကြတဲ့ဗုဒ္ဓတက္ကသိုလ်များအနေနဲ့တက္ကသိုလ်ကျောင်းသားတွေကိုအသိပညာတတ်ပညာနဲ့ပြည့်စုံအောင်လေ့ကျင့်သင်ကြားဖြည့်တင်းပေးနိုင်ဖို့အပြင်ထိုကျောင်းသားတို့ရဲ့စိတ်နှလုံးရည်သွေးပြည့်စုံကောင်းမွန်ရန်အတွက်လည်းတာဝန်ရှိသည်ဟုဆိုနိုင်ပါတယ်ဗျာထိုစိတ်နှလုံးပြည့်ဝသောပညာတတ်ရဟန်းတော်များမွေးထုတ်ရာ၌ယူသားခြင်းစိတ်သဘောထားကျေပြန့်ခြင်းဝိနည်းစားတဲ့မိမိတို့ဆိုင်ရာကျင့်ဝတ်သီလသိက္ခာတို့နှင့်ပြည့်စုံနိုင်သမျှပြည့်စုံစေခြင်းစသည်တို့အပြင်လောကနှင့်စိတ်ဆိုင်ရာ၌မေတ္တာထားခြင်းတနာငဲ့ညာခြင်းစသောစိတ်ကောင်းစိတ်မြတ်များကိုလည်းလေ့ကျင့်သင်ကြားပေးဖို့လိုအပ်ပါတယ်ဗျာ။ဒါယူတော်ဤ၌အဓိကတင်ပြလိုသည်မှာထိုဗုဒ္ဓတက္ကသိုလ်ကောလိပ်အကယ်ဒမီဖောင်ဒေးရှင်းတို့၌စိတ်တည်ငြိမ်မြင့်မြတ်ရေးလေ့ကျင့်သင်ကြားရန်အတွက်ဗုဒ္ဓနိကြကမ္မထမ်းများကိုဌာနအနေဖြင့်ဖြစ်စေသင်ကြားရေးနှင့်တွဲဖက်ပြီးတော့ဖြစ်စေလက်တွေ့သင်ကြားအားထုတ်စေသင်ကြောင်းအကြံပြုလိုခြင်းဖြစ်ပါတယ်ဗျာကမ္မထမ်းဆိုရ၌သမထကမ္မထမ်းနဲ့ဥပဒနာကမ္မထမ်းနှမျိုးလုံးကိုပင်ဆိုလိုပါတယ်ဗျာထို့သောလက်တွေ့သင်ကြားအားထုတ်စေရ၌ရိုးရာနည်းများအပြင်မေတ္တာပွားခြင်းကရုဏာပွားခြင်းမုဒိတာပွားခြင်းစိတ်ပီစီမှုလျှော့ချရန်သတိပဋ္ဌာန်တရားပွားများအားထုတ်ခြင်းစတဲ့မျက်မှောက်ခေတ်လူဖွဲ့စည်းမှာအလေးအလာများတဲ့စိတ်နဲ့ဆိုင်တဲ့လေ့ကျင့်ကောင်းများကိုလေ့ကျင့်ပေးဖို့လည်းယူဆပါတယ်ဗျာထို့သောလေ့ကျင့်သင်ကြားခြင်းကျင့်သုံးလိုက်နာခြင်းဖြင့်မိမိတို့ကိုယ်တိုင်နဲ့နှလုံးပြည့်ဝသောရဟန်းတော်များဖြစ်လာနိုင်ပြီးယနေ့ခေတ်လူဖွဲ့စည်းအသီးသီးအခြေအနေများပြဿနာများမိဂုံးများကိုရှုမြင်ရာကိုင်တွယ်ဖြည့်ရှင်းရ၌လည်းဗြဟ္မစိုးတရားအခြေခံသောတည်ငြိမ်ကျယ်ပြန့်သောစိတ်သဘောထားဖြင့်ချင်းကပ်နိုင်မည်ဟုယူဆပါတယ်ဗျာယနေ့ခေတ်တွင်ကမ္ဘာတက္ကသိုလ်အသီးသီး၌ mindfulness MBSR MBCD စတဲ့သတိပဋ္ဌာန်ကိုအခြေပြုတဲ့သိပ္ပံနည်းကျစိတ်ကုသရေးစိတ်တည်ငြိမ်အေးချမ်းရေးကျင့်စဉ်များကိုလည်းသုတေသနပြုနေကြလေ့လာနေကြကျင့်သုံးလျက်ရှိနေကြောင်းကိုတွေ့ရှိရပါတယ်ဗျာထို့အပြင်ပြည်တွင်း၌သာမကပြည်ပမှာရဟန်းတော်များသာသနာပြုကြတဲ့အခါမှာအခုဆိုခဲ့တဲ့စိတ်ပိုင်းဆိုင်ရာတည်ငြိမ်အေဂျင့်စီတဲ့ဗုဒ္ဓအဆုံးအမလေ့ကျင့်တဲ့ဆိုင်တဲ့သင်ကြားမှုတွေထိုလေ့ကျင့်များကိုပိုင်နိုင်စွာကျင့်ကြံအားထုတ်ထားမှုတွေဟာပို့ပြီးတော့လိုအပ်တယ်လို့ဆရာတော်ဖျားများလည်းသိရှိပြီးဖြစ်ပါတယ်ဗျာဖြားယူတော်အခုတင်ပြခဲ့တဲ့တင်ပြချက်များကိုထားရှုပြီးတော့ပညာပြည့်ဝနှလုံးလှသောရဟန်းတော်များပေါ်ထွန်းရေးအနေနဲ့ဗုဒ္ဓတက္ကသိုလ်များမှာဗုဒ္ဓဘာသာပိဋကစာပေကိုအဓိကအခြေပြုပြီးတော့မိမိတို့အထူးပြုလေ့လာတဲ့အကြောင်းအရာနယ်ပယ်ရဲ့အလိုက်လက်တွေ့လှုပ်ဆောင်သင်ကြားနိုင်မယ်ဆိုရင်မြန်မာခေတ်ဗုဒ္ဓတက္ကသိုလ်များမှာလိုအပ်လျက်ရှိတဲ့ကွက်လက်များထဲမှာအလေးထားဖြစ်ဆက်တင်သောလိုအပ်ချက်များကိုဖြည့်ဆည်းရရောက်သည်ဟုဖြားပြီးတော့ယူဆပါသည်ဗျာယခုအခါပညာပြည့်ဝနှလုံးသားတဲ့ရဟန်းတော်များမွေးထုတ်ပေးနိုင်ရေးအတွက်မြန်မာခေတ်ဗုဒ္ဓတက္ကသိုလ်များ၏လိုအပ်ချက်များစွာထဲမှအားကောင်းသောသုတေသနနှင့်လက်တွေ့ကျသောစိတ်လေ့ကျင့်သင်ကြားရေးနှစ်ခုကိုဖြားပြီးတော့ကျင့်သုံးသင်ကြောင်းဖြားပြီးတော့တင်ပြခဲ့ပါတယ်ဗျာထို့သောတင်ပြရာမှာဗုဒ္ဓတက္ကသိုလ်တစ်ခုချင်းစီရဲ့ပညာရေးမူဝါဒပြဋ္ဌာန်းစာဘွဲ့ဒီဂရီစတဲ့လိုအပ်ချက်များကိုအသေးစိတ်ဆွေးနွေးခြင်းမဟုတ်ဘဲနဲ့ဗ
ဗုဒ္ဓတက္ကသိုလ်ခေါင်းစဉ်အောက်မှာရှိတဲ့ပညာရေးဌာနများဖြစ်တင်လှုပ်ဆောင်သင့်သည်ဟုယူဆတဲ့ရေပုံရချက်တို့ကသာဆွေးနွေးခဲ့ခြင်းဖြစ်ပါတယ်ဗျာမြန်မာခေတ်မှာဖွံ့ဖြိုးတိုးတက်လာတဲ့လူဖွဲ့စည်းအလွှာတို့ရဲ့ပြဿနာများမိကွန်းများကိုစိန်ခေါ်မှုများကိုဗုဒ္ဓဘာသာရှုထောင့်မှဖြေရှင်းကူညီနိုင်မှုရာအတွက်ဗုဒ္ဓဘာသာဆိုင်ရာအစည်းအမြင့်ပညာရေးဖွဲ့စည်းများဖြစ်တဲ့ဗုဒ္ဓတက္ကသိုလ်များအနေဖြင့်လှုပ်ဆောင်ရန်လိုအပ်သည့်အချက်များလည်းများစွာရှိနေပါသေးတယ်ဗျာတို့လှုပ်ဆောင်ချက်များကိုလည်းဖျားတပည့်တော်များဆက်လက်ပြီးတော့သုတေသနပြုသင့်တယ်လို့ယူဆပါတယ်ဗျာဆိုလိုသည်မှာယခုခေါင်းစဉ်လိုမျိုးခေါင်းစဉ်ကိုမိန်တိုင်တဲ့အနေနဲ့ပေးပြီးတော့ဗုဒ္ဓတက္ကသိုလ်တစ်ခုချင်းစီရဲ့အသေးစိတ်လိုအပ်ချက်များကိုလေ့လာမယ်ဆိုလို့ရှိရင်ဒါပုံမူပြီးကောင်းမွန်တဲ့ဒီသုတေသနများပေါ်ထွက်လာနိုင်သည်ဟုဖျားတပည့်တော်ယူဆပါတယ်ဗျာယခုစာရမ်းမှာမူဖျားတပည့်တော်ယူဆသုံးသပ်မိသောအဓိကအချက်နှစ်ခုကိုသာအကြံပြုသုံးသပ်တင်ပြခဲ့ခြင်းဖြစ်ပါတယ်ဗျာယခုဖျားတပည့်တော်တို့ဒီခေါင်းစဉ်ကိုပြန်လည်ပြီးတော့ခြုံငုံကြည့်လင်ဆိုလို့ရှိရင်ခေါင်းစဉ်ရဲ့နယ်ပယ်ဟာလွန်ကျယ်ပြန့်နေတဲ့အတွက်ကြောင့်မို့လို့ဖျားတပည့်တော်တို့ဒီခေါင်းစဉ်အောက်ကနေပြီးတော့ခေါင်းစဉ်အသေးလေးတွေခွဲပြီးတော့လေ့လာမယ်ဆိုလို့ရှိရင်ဒါပုံမူပြီးတော့ဖျားတပည့်တော်တို့ပြည့်စုံတဲ့သုတေသနတွေပို့ပြီးတော့အသေးစိတ်အချက်လက်တွေကိုဖျားတပည့်တော်သိရမှာဖြစ်ပါတယ်ဗျာဆိုလိုဒီမှာအခုအခြေအနေအခုစာတမ်းမှာတင်ပြခဲ့တာကတော့ဖျားတပည့်တော်တို့ကwhat ကိုပဲတင်ပြခဲ့တာပေါ့ဗျာဘာလို့ရမယ်ဘာလို့သိနေဆိုတာမျိုးလောက်ပဲပြောခဲ့နိုင်တာမျိုးပေါ့ဗျာတကယ်တခုချင်းအသေးစိတ်ခွဲပြီးတော့မြန်မာနိုင်ငံတက္ကသိုလ်တွေမှာရှိတဲ့ပါဠိလေ့လာရေးစနစ်ကိုလေ့လာပါဠိသင်ကြားရေးစနစ်ကိုလေ့လာတာမျိုးမြန်မာနိုင်ငံတက္ကသိုလ်တွေရဲ့အဘိဓမ္မာပညာရေးအစဉ်တန်းစသည်အဖြစ်ဒီလိုမျိုးခေါင်းစဉ်မျိုးတွေပေးမယ်ဆိုရင်ဖျားတပည့်တော်တို့ဟာစီမံရေးပိုင်းမှာဆိုလို့ရှိရင်လည်းတက္ကသိုလ်ချင်းချင်းမှာရှိတဲ့ဗုဒ္ဓတက္ကသိုလ်များကိုချိတ်ဆက်ပြီးတော့အသုံးချနိုင်ရေးစသည်အဖြစ်ပေါ့ဗျာဒီလိုမျိုးခေါင်းစဉ်လေးတွေခွဲပြီးတော့ပေးမယ်ဆိုလို့ရှိရင်ဖျားတပည့်တော်တို့ယနေ့အခုဒီတင်ပြခဲ့တဲ့ဒီခေါင်းစဉ်ကြီးအောက်ကနေပြီးတော့ပို့ပြီးတော့သုတေသနစံနဲ့ပို့ပြီးတော့အသေးစိတ်စံနဲ့စာတမ်းများလည်းထွက်ပေါ်လာမှာဖြစ်ပါတယ်ဗျာတို့အတွက်ကြောင့်ယခုစာတမ်းမှာတော့ဖျားတပည့်တော်အဓိကရှိသင့်တယ်လို့ယူဆတဲ့အားကောင်းတဲ့သုတေသနလုပ်ငန်းနဲ့သမထကမ္မထာနည်းစနစ်များကိုဗုဒ္ဓတက္ကသိုလ်များမှာလက်တွေ့သင်ကြားအားထုတ်စေခြင်းဆိုတဲ့အဓိကအချက်နှစ်ချက်ကိုသာတင်ပြခဲ့ခြင်းဖြစ်ပါတယ်ဗျာဖျားတပည့်တော်ရဲ့တင်ပြမှုမှာလိုအပ်ချက်များရှိခဲ့ပါကခွင့်လွှတ်ပါရန်ဖျားတပည့်တော်ယူသေးစွာလျှောက်ထား၍ဖျားတပည့်တော်၏စာတမ်းကိုဆုံးသတ်ပါတယ်ဗျာသာဓုသာဓုသာဓုစာရန်ရှင်ရဲ့စာဖတ်ကြားမှုသိမလို့တော့တာနဲ့ပြီးတော့အချိန်ကိုမပြောတော့တာပါဗျာဒီမှာသူဖတ်ကြားသွားတဲ့အကြောင်းအရာလည်းအားလုံးကြားသိပြီဖြစ်တဲ့အတိုင်းအဓိကအကြောင်းအရာဖြစ်တဲ့တက္ကသိုလ်ရဲ့လိုအပ်ချက်နဲ့လက်တွေ့ကြတဲ့ကမ္မထန်နည်းတွေကျင့်သုံးဖို့ဆိုပြီးတော့တင်ပြသွားတာရှိပါတယ်ဗျာအဲ့ဒီပုံမှာပဲအချိန်ကိုနည်းလေးတော့9မိနစ်လောက်ပို့ပေးလိုက်တာဖြစ်တဲ့အတွက်ဆရာတော်တို့မှစာရန်ရှင်အားမေးလို့သောမေးခွန်းများအား10မိနစ်ချိန်ပေးပါတယ်ဗျာသူ့အတွက်မေးခွန်းမေးလို့ရပါပြီဗျာဒီမှာဖြစ်အောင်မင်္ဂလာပါဗျာတပည့်တော်ကတော့ဓမ္မဒုတဗုဒ္ဓတက္ကသိုလ်ပြန်သင်ကြားခဲ့သောရှင်ယေဝရဖြစ်ပါတယ်ဗျာပြီးတော့မေးချင်တာတော့ရှင်မြတ်ဗုဒ္ဓတက္ကသိုလ်ရဲ့အကြောင်းတွေကိုပြောပြပါတဲ့ဥပတက္ကသိုလ်တွေမှာအခုလောကီဗုဒ္ဓလောကီတက္ကသိုလ်တွေမှာအင်္ဂလိပ်စာဆိုအင်္ဂလိပ်စာအထူးပြုမြန်မာစာဆိုမြန်မာစာအထူးပြုပုံစံမှုတွေရှိပါတယ်ဗျာအဲ့တော့ဒီပြီးတော့လို့ဒီဗုဒ္ဓဒီတက္ကသိုလ်တွေမှာလည်းအဲ့လိုလေးအထူးပြုတဲ့ဟာမျိုးလေးရှိရင်ကောင်းမယ်လို့ဒီပြီးတော့ထင်မိပါတယ်ဗျာအဲ့ဒါအရှင်မြတ်ဘုသူမြင်ပါလေဗျာဒီမှာတပည့်တော်ရဲ့ကိုယ်ပိုင်ယူဆကိုပြောရမယ်ဆိုရင်တော့တပည့်တော်ရှင်ပြနဲ့သဘောတူပါတယ်ဗျာတပည့်တော်လည်းအဲ့ဒီလိုဟာမျိုးကိုပို့ပြီးတော့သဘောကျပါတယ်ဗျာတပည့်တော်တို့ရှေးခေတ်ကတော့မှပဲတုတ်တန်ဆောင်ဝင်းကြီးဆောင်ဗိဓမာဆောင်စသည်အပြင်ဆရာတော်များကိုမထေရကြီးများကိုဒီလိုပဲ line ခွဲပြီးတော့
သူ့နယ်ပယ်နဲ့သူ့အုပ်စုနဲ့သူထမ်းဆောင်ခဲ့ကြတာပေါ့ဗျာဘုရားကြီးတို့ဒီနေ့ခေတ်မှာကျတော့ဝိနည်းသုတ်တံပြီးဒီမှာ၃ခုလုံးခြုံပြောပြင်မဲ့လို့တကယ်ကြတော့မနှံ့ဆက်ကြပါဘူးဗျာဒါဒီကျင့်သုံးခြင်းမကျင့်သုံးခြင်းကတော့တက္ကသိုလ်တစ်ခုချင်းစီရဲ့မူဝါဒနဲ့ပဲဆိုင်ပါတယ်ဗျာဆိုလိုတာကဘုရားကြီးတို့အလိုဆိုလို့ရှိရင်ဘုရားကြီးတို့တက်နေတဲ့တက္ကသိုလ်မှာကိုပဲမေဂျာကိုဘီတွေကနေပြီးတော့ခွဲစေချင်တာပေါ့ဗျာဘီတွေကနေဝင်းနီးမေဂျာယူလိုက်မယ်ဆိုရင်ကျန်တဲ့သုတ်တန်နဲ့ပြီးဒီမှာကတော့ကိုယ်ပိုင်လေ့လာရမှာပေါ့ဗျာဝင်းနီးကိုတော့ဒါဒီမေဂျာနဲ့ BA ပြီးတယ် MA မာစတာပြီးတယ်ဆိုရင်ကိုသူများထက်ခေါင်းတစ်လုံးတာပြီးတော့ဝင်းနီးရမှာမလိုက်နိုင်သေးတော့မှကျွမ်းကျင်တဲ့ပညာရှင်ဖြစ်လာအောင်ပေါ့ဗျာဒါကြောင့်တချို့ဆရာတော်များလဲဒါရှင်များလဲဒီနာဘူးမှာပါဗျာမြန်မာနိုင်ငံမှာစာတက်ရဟန်းတော်တွေတော့ပေါ်တယ်သို့တော့ပညာရှင်နည်းတယ်ပေါ့ဗျာဘာလို့လဲဆိုတော့ဒီလိုတို့က specialize လုပ်တဲ့ဟာကအားနည်းပါတယ်ဗျာတကယ်ကြတော့အကုန်လုံးကဝင်းနီးသုတ်တန်ပြီးဒီမှာသိနေတယ်ဟိုသုတ်တန်ဒီသုတ်တန်လေးတွေသိတယ်ဝင်းနီးအကြောင်းအရာလေးတွေသိတယ်ပြီးဒီမှာတွေလည်းကျွမ်းကျင်ကြတယ်ပေါ့ဗျာဒါဒီပြီးတော့တက္ကသိုလ်လိုင်းကိုပဲဆိုလိုတာပါဗျာဒီဘက်ဒီပြည်ုံသားတို့လိုဒီဆရာတော်ကြီးတွေကိုမဆိုလိုပါဘူးဗျာအဲ့လိုမျိုးဒီလိုတို့ကနည်းနည်းဘာသာရပ်တွေဟာအပြန့်ကျယ်လွန်းတယ်လို့ဒီလိုလည်းယူဆပါတယ်ဗျာဒါကြောင့်မလို့တကယ်လို့ဒီလိုတို့ဟာရှေ့ဆရာတော်ကြီးများလိုပဲကိုဒီစိတ်အားတန်တဲ့ line တစ်ခုချင်းစီကိုပဲဥမာဝင်းကြီးမေဂျာသုတ်တန်မေဂျာပြီးတော့မေဂျာဒီလိုပုံစံမျိုးနဲ့သွားနိုင်တယ်ဆိုလို့ရှိရင်တော့ဒီလိုတို့သွားတဲ့လမ်းကြောင်းဟာပို့ပြီးတော့လည်းထိရောက်မယ်ပို့ပြီးတော့လည်းပညာရှင်ဆိုတဲ့ပညာရှင်စစ်ဖြစ်လာမယ်ပေါ့ဗျာဖြားပြီးတော့အဲ့လိုယူဆပါတယ်သို့တော့ဒီလိုကျင့်သုံးမှုပိုင်းမှာကတော့ဒါတက္ကသိုလ်များရဲ့ policy မူဝါဒနဲ့ပဲသက်ဆိုင်တဲ့အတွက်ကြောင့်မလို့ဖြားပြီးတော့နဲ့ဥစဉ်နဲ့ဒီယူဆချက်တူတယ်လို့တော့ပဲဖြားပြီးတော့ဖြေကြလို့ပါတယ်ဗျာတော်ပါဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဗျာအခုလိုဖြေကြားပေးတဲ့အတွက်ဗျာနောက်မေကွန်းတခုထပ်မေးလို့ရပါဗျာဒီတော့တိခအောင်သားလည်းငါလာပါဗျာရှမ်းပြည်နယ်ဗုဒ္ဓတက္ကသိုလ်ပါဗျာဒီပြီးတော့ကတော့မိကုန်းအနေနဲ့မဟုတ်ပါဘူးဗျာဆရာတော်ပြောတော်တဲ့ထက်သဘောကျတာလေးဒီတော့ပြောပြချင်တာပါဗျာဆရာတော်ပြောတော်တဲ့ထက်ကဟာတွေကဒီလိုတက္ကသိုလ်အများစုတော်တော်များများလည်းသိတယ်အခုပြန်နားထောင်လာရတဲ့အတွက်ဒီမှာရှိတဲ့ဆရာတော်ကြီးတွေရောညီတော်နောင်တော်တွေရောကြားလာရတဲ့အတွက်ဒီလိုအတွက်တော့အလားတစ်ဖြစ်တာပါဗျာတက္ကသိုလ်ရဲ့လိုအပ်ချက်တွေကိုပြန်ကြားလာရတဲ့အတွက်ဒီလိုအတွက်တော့ဒါတန်ဖိုးဖြတ်လို့မရပါဘူးဗျာဒါတွေကိုဒီလိုဖြည့်ဆည်းရမယ်တချို့ဆရာတော်ကြီးလည်းတည်ပြီးသားဖြစ်တယ်မတည်သေးတဲ့ညီတော်နောင်တော်ကြီးလည်းရှိတယ်ပေါ့ဗျာအဲ့ဒီတစ်ခုကလည်းအရန်ကောင်းပါလေဗျာတက္ကသိုလ်ရဲ့လိုအပ်ချက်ရှိတာတော့ဒီလိုကတက္ကသိုလ်တွေကိုအခုမှတီထောင်တဲ့တက်တန်းကနှူသေးတာဟုတ်ဗျာနှူသေးတဲ့အတွက်ဒီလိုတက္ကသိုလ်တွေမှာတော့လိုအပ်ချက်တွေကတော့ရှိနေမှာမလွဲပါဘူးဗျာတခုဒီလိုကတော့မြန်မာနိုင်ငံကတက္ကသိုလ်ကဆရာတော်တွေကိုတကယ်ကိုရင်ထဲကလိုက်လဲကြည်ညိုမိတာကတော့စူးစမ်းနေကြတာမြင်ရတယ်ဗျာတက္ကသိုလ်တိုင်းကိုဒီလိုကြည့်လိုက်မယ်ဆိုရင်တကယ်ဆရာတော်တွေဟာအချိန်လေးအများကြီးပေးပြီးတော့အချိန်လေးဝီရိယတွေအများကြီးပေးပြီးတော့စူးစမ်းနေတာကိုမြင်ရတဲ့အတွက်ဒီလိုကတော့တကယ်ကိုကြည်ညိုလို့မဆုံးပါဘူးဗျာအချိန်အုံနဲ့ကိုစူးစမ်းနေတာကိုမြင်နေရပါတယ်ဗျာတက္ကသိုလ်တိုင်းမှာကြည်လိုက်ကိုစွမ်းနိုင်သမျှဒီသာသနာကိုငါတို့မြန်မာနိုင်ငံကပညာရေးကိုပြုပြင်ရမယ်ပြောင်းလဲရမယ်ဆိုတဲ့စိတ်ရှိတယ်သာသနာကိုတိုးတက်စေခြင်းနဲ့စိတ်တွေလည်းရှိကြတယ်အဲ့ဒီစိတ်နဲ့တက္ကသိုလ်တိုင်းမှာစူးစမ်းနေတာကိုဒီပြောလို့မြင်နိုင်ပါတယ်ဗျာဘယ်တက္ကသိုလ်ပဲသွားကြည့်ကြည့်လေအဲ့ဒါတွေမြင်ရတဲ့အတွက်လိုအပ်ချက်တွေရှိနေတာမှန်ပေမဲ့ဒီပြောလို့တွေစူးစမ်းနေတာဖြစ်တဲ့အတွက်အချိန်တစ်ခုရောက်လာတဲ့အခါမှာဒီပြောလို့တွေလိုအပ်ချက်တွေပြည့်သွားမယ်တက္ကသိုလ်တွေဖြစ်လာမယ်လို့ယုံကြည်ပါတယ်ဗျာပြီးတော့ဒီပြောနိုင်ငံတက္ကသိုလ်ကတက်တန်းနေနှူသေးတာဟုတ်ဗျာဟုတ်ပါတယ်ဒီမှာအဲ့ဒီအတွက်တော့ဒီပြောဆရာတော်တွေတက္ကသိုလ်တည်ထောင်ပြီးတော့စူးစမ်းနေတဲ့ဆရာတော်တွေအားလုံးကိုဒီပြီးတော့ကြည်ညိုမိတယ်လေးစားမိတယ်ဆိုတော့ဒီပြောပြတာပါဗျာနောက်တစ်ခုကခုနကဦးစင်းလေးမေးသွားတဲ့ထဲကဒီ specialize ပေါ့ဗျာဒီပြီးတော့ရဲ့အယူဆပေါ့ဗျာ BA ဆိုတာကတော့ဒီပြီးတော့ specialize လုပ်လို့မရသေးဘူးလို့ဒီပြီးတော့ထင်တာပေါ့ဗျာသုတ်တန်တို့အဘိဓမ္မာတို့ဝီနည်းတို့လေသူကအဲ့အချိန်မှာကဒီပြောက knowledge ကိုစုလို့မရှိသေးတာပေါ့ဗျာ information ပေးတဲ့ level ကိုဗျာပြီးတော့ master level လို့ရောက်တဲ့အခါကျတော့ကိုယ့်ရဲ့ခေါင်းစဉ်တွေကိုအဲ့ဒီကျမှ specialize သွားတာပေါ့ဗျာ PhD ကျမှ specialize သွားတာပေါ့ဗျာ BA level မှာတော့သုတ်တန်သိတန်ဝီနည်းသိတန်လို့သွားရတာခက်ဦးမယ်လို့ဒီလိုထင်ပါတယ်ဗျာအဲ့ဒါလေးဒီလိုရှောက်ချင်တာပါဗျာနောက်တစ်ခုကကျတော့အခုလိုဒီလိုပြဿနာကိုဖြေရှင်းဖို့အတွက်အခုလိုစာတမ်းဖတ်ပွဲတွေရပဲဒီ
ဒီပြီးတော့ဒီတက္ကသိုလ်ရဲ့လိုအပ်ချက်တွေဒီပြဿနာတွေဖြေရှင်းနိုင်တာပေါ့ဗျာအခုဆိုဆွေးနွေးခွင့်ရတယ်တိုင်ပင်ခွင့်ရတယ်ဒီကနေမှဒီပြီးတော့ခြေလမ်းတလန်းချင်းတက်သွားရင်ဒီပြီးတော့တက္ကသိုလ်တွေပြည့်စုံတဲ့တက္ကသိုလ်တွေဖြစ်လာမှာပေါ့ဗျာနောက်တစ်ခုကကျတော့ဒီပြီးတော့လူငယ်တွေဒီအမြင်လေးရှိလာတာရဟန်းတန်ဖို့ရှိတယ်ဒီပြီးတော့ရှိရဆရာတော်ကြီးတွေကလည်းပဲဒီပြီးတော့လူငယ်ရဟန်းတော်တွေရဲ့အမားတွေအားနည်းချက်တွေလိုအပ်ချက်တွေကိုနားလည်ပြီးတော့တွဲခေါ်ပေးနိုင်မယ်ဆိုရင်ဒီပြီးတော့ပိုးပြီးတော့ secure ဖြစ်တော့လုံခြုံတော့ပေါ့ဗျာဆရာတော်ကြီးကဒီပြီးတော့အားနည်းချက်ရှိတဲ့လူငယ်တွေမှာအဲ့ဒါကြီးကိုတဖြည်းဖြည်းကရုဏာနဲ့ဆွဲခေါ်သွားမယ်ဆိုရင်ဒီပြီးတော့လူငယ်တွေစူးစမ်းရတာပို့ပြီးတော့အားရှိတာပေါ့ဗျာအမားတွေကိုမပြောဘဲနဲ့လေဆရာတော်ကြီးတွေကိုလည်းဒီပြီးတော့ဒီကနေအဲ့ဒီပုံစံမျိုးလေးတောင်းဆိုချင်တာပါဗျာအဲ့ဒီပေါ်မှာခဏဗျာဒီတော့ မှန်ပါဗျာ ဒီကတော့ question time ဖြစ်နေပါဗျာအဲဆွေးနွေးတာမဟုတ်သေးဘူးရှင်ပြသူ့ရဲ့မိကုန်းပေါ်မှာသူဖတ်ခဲ့တဲ့စာတမ်းပေါ်မှာဗာမိကုန်းထုတ်ချင်တာလေဒီတော့အချိန်လေးတစ်ခုရှိလို့ပါဗျာ မှန်ပါဗျာရှင်ပြသူ့ပေါ်မှာဗာမိကုန်းများဒီပေါ်မှာဥပမာဆိုကြပါစို့သူတေသနာပြုခြင်းအကြောင်းအရာနဲ့ပတ်သက်လို့သူတင်ပြဆွေးနွေးသွားတာရှိတယ်မှန်ပါဗျာအခြားအဆောက်အဦတွေရှိတယ်သူပြောတာတွေသူရဲ့ main ချက်နှစ်ချက်ပဲရှိတယ်နောက်တစ်ခုကမ္မထမ်းနဲ့ပတ်သက်လို့ကမ္မထမ်းနဲ့ပတ်သက်လို့ဆိုရင်ဒီဘက်တော့ဒါနတက္ကသိုလ်တွေပါတက်ဘူးပေါ့သို့တော်ဒီဘက်တော့တည်တယ်ရောက်ဘူးတယ်MA ရောက်လို့ရှိရင်သူတို့ရိတ်သားတွေမှာလက်တွေ့သွားတရားထိုင်ရတာတို့ဘာလို့အဲ့ဒါမျိုးတွေရှိခဲ့တယ်ပေါ့အဲ့ဒီပေါ်တွေမှာအရှင်ဘုရားရဲ့မေးခွန်းပေါ့ဘာမှမေးကြတယ်ဒါဒီဟာလေးပါပဲဗျာတမန်တပီတော့အဲ့ဒါဆိုရင်တပီတော့မေးပါသူ့ပေါ့မေးခွန်းလေးပါဗျာချိန်လေးကြောင်းပါဗျာမှန်ပါဗျာဒီတော့နားလဲပါလဲဆရာတော်ဗျာဟောပေါ့ဒီပြည်တော်နိုင်ငံမှာခုပြည်မှာပြေးဝနှလုံးသားတဲ့ကျောင်းသားတွေပညာရှင်ရဟန်းတော်တွေပေါ်ထွက်မလာတာဘာကြောင့်လဲပေါ့ဒီပြည်တော်အဲ့ဒါကိုပို့ပြီးတော့သိချင်ပါလားမြန်မာနိုင်ငံမှာဆရာတော်တွေအကုန်လုံးတက္ကသိုလ်တိုင်းမှာလည်းစူးစမ်းနေကြတာပဲဖေ။ဒါပေမဲ့အဲ့ဒီလိုရဟန်းတော်တွေပေါ်ထွက်မလာတာဒီပြည်တော်ဘာလိုအပ်ချက်ကအဓိကဖြစ်မလဲဖေ။ဒီပြည်တော်မေးရမယ်ဆိုရင်ဒီမေးခွန်းလေးမေးချင်ပါလားဖေ။ဓမ္မဘုန်းကြီးတပီတော့ဓမ္မကျေးဇူးတင်ပါတယ်ဖေ။ဘုန်းကြီးဆွေးနွေးတာကိုမေးခွန်းမေးတာကိုကျေးဇူးတင်ပါတယ်ဖေ။တပီတော့အမြင်ရရှောက်အောင်မယ်ဆိုရင်ကတော့တပီတော့ပေါ်ထွန်းမလာသေးဘူးဆိုတာဟာတပီတော့အမြင်ရရှောက်တော့ပေါ့ဗျာ။မိုင်းလည်းမှောက်တကယ်ပြောကြကြည့်ဆိုရင်တော့တပည့်တော်တို့အလုံးလုံးနိုင်မှုဟာအားနည်းနေသေးလို့ပါဗျာခုနဆရာတော်လျှောက်ခဲ့တယ်လို့မျိုးဆရာတော်တွေတကယ်လဲကြိုးစားနေကြပါတယ်ဗျာတကယ်လဲကြိုးစားနေကြတယ်အာသွန်ခွန်ဆိုင်ဒီခုနဆရာတော်ဖွင့်မိန်ကုန်းမှာမိန်ခဲ့တယ်လို့ပဲဒီလိုအစာအုပ်ကြီးတွေဒီလိုဒီအဖွဲ့အစည်းမျိုးတွေဖြစ်လာဖို့ဆိုတာဒါတော်တော်ကြီးကိုကြိုးစားအားထုတ်ရပါတယ်ဗျာသို့တော်လည်းပဲဆရာတော်တို့တစ်ဖက်မှာပြန်ကြည့်မယ်ဆိုလို့ရှိရင်ရေသွေးပိုင်းမှာကြတော့ဆရာတော်တို့ဟာကိုယ့်ကိုမညာတမ်းပြောကြမယ်ဆိုရင်ဒီအပြင်ဘကိုဒီကမ္ဘာဒီဘာသာရေးမျက်နှာစာလိုမျိုးပေါ့ဗျာကမ္ဘာတက္ကသိုလ်တွေနဲ့ရှင်မယ်ဆိုလို့ရှိရင်တော့ဘုရားကြီးတော်တို့ဟာအားနည်းသေးတယ်ပေါ့ဗျာယနေ့ခေတ်ဒီသီရိလင်္ကာတို့ဘာလို့မှာပဲနှိုင်းရှင်ကြည့်မယ်ဆိုရင်ပေါ့ဗျာသီရိလင်္ကာမှာတန်ခါဥယေဟာ3000ကျော်4000ဒီလောက်ဝန်းကျင်ပဲရှိတယ်လို့ဘုရားကြီးတို့သိပါတယ်ဗျာဒါရေပုံရပေါ့ဗျာသို့သောမြန်မာနိုင်ငံမှာတော့တန်ခါဥယေဟာ9သိန်းကျော်ရှိတယ်သို့တော်လည်းပဲဘုရားကြီးတော်တို့ဟာပညာရေးအနေနဲ့ကြည့်တဲ့အခါကျတော့ဒီတက္ကသိုလ်ပညာရေးလိုင်းကဆရာတော်များကိုယ်တိုင်ကိုပဲသီရိလင်္ကာတို့မှာကျောင်းသားတက်မှဒီလိုမျိုးပညာရေးဟာပို့ပြီးတော့ပြည့်စုံတယ်လို့ဆိုတဲ့အယူအဆတွေရှိနေသေးတယ်ပေါ့ဗျာဘုရားကြီးတို့ဆိုလိုတာကမကောင်းဘူးပြောတာမဟုတ်ပေါ့ဗျာကောင်းတယ်နီးစနစ်ပိုင်းဆိုင်ရာနဲ့ယဉ်ကျေးယူဆတွေရနိုင်တယ်သို့တော့ဘုရားကြီးတို့စီမှာလည်းကိုယ်တိုင်လုံးလို့ရမှာပေါ့ဗျာသို့တော့ဘုရားကြီးတို့လုံးနိုင်လောက်တဲ့ collective sense နဲ့workforce ကပေါ်မလာသေးဘူးလို့ဘုရားကြီးတို့အဲ့လိုပဲယူဆပါတယ်ဗျာနောက်တစ်ခုကဆရာတော်မင်းငယ်သူလိုပဲတက္ကသိုလ်ရဲ့တက်တန်းဟာအလွန်နုနယ်သေးတယ်လို့ဒါပြောလို့ရပါတယ်ဗျာဘုရားကြီးတို့စာအုပ်တုပ်မှာဖတ်မိတာဆိုလို့ရှိရင်ကျမ်းမာကြီးဒေါက်တာခင်မေဇော်ရဲ့ဒီသူတေသနာရေးထုံးစာအုပ်မှာပေါ့ဗျာအဲ့ဒီမှာဒီအမှားစာရေးတဲ့ဆရာကြီးကဗာရေးတဲ့ဆိုတော့ရန်ကုန်တက္ကသိုလ်မှာပဲပြည့်ရှိသင်တန်းကိုတကယ်ပေးနိုင်တာ1990ကျော်လောက်မှပေးနိုင်တယ်လို့သိရပါတယ်ဗျာတကယ်တည်ထောင်ခဲ့တာ1920လောက်ကတည်းကဆိုရင်နှစ်ပေါင်းအများကြီးစောင့်ခဲ့ရတယ်ဆိုတော့ပြောချင်တာပါဗျာဆိုလိုတာကတော့တက္ကသိုလ်တွေရဲ့ပညာရေးစနစ်ဟာဒေါင်းတင်မောင်းတင်ပြည့်ဝဖြစ်လာနိုင်မှုဆိုတာကတော့နှစ်အနေနဲ့လဲဒါစိုးသေးတယ်လို့ယူဆတယ်ပေါ့ဗျာအဲ့လိုမျိုးယူဆချက်တွေကြောင့်ပဲဒါပေါ်မလာသေးတာလို့ပဲဘုရားကြီးတော်တော့အသုံးသပ်မိပါတယ်ဗျာမှန်ပါဗျာကျေးဇူးတင်ပါတယ်ဗျာဒီမှာကျေးဇူးတင်ပါတယ်ဗျာဦးဇင်ဘိုးမှာတက္ကမကြီးတယောက်မေးမလို့ဘုရားတပည့်တော်ကစမ်းချောင်းဓမ္မဒုတာဗုဒ္ဓတက္ကသိုလ်ကပြည်မြောက်ခဲ့ဘီတန်းပြည်မြောက်ခဲ့တော့ရွှေစပယ်ကြီးဖြစ်ပါတယ်ရှင်
ပြီးတော့တီးလို့ဒီမေးခဲ့မှာကကွန်ပျူတာတစ်ခုကိုထုတ်မယ်ဆို multi level marketing system ကအခုချိန်မှာအရန်အောင်မြင်နေပါတယ်ဗျအခုဗုဒ္ဓတက္ကသိုလ်ကမွေးထုတ်ပေးလိုက်တဲ့နှလုံးပြေဝရဟန်းတော်များအနေနဲ့အောက်ခြေကျေးလက် data အထိပေါ့ရန်ရှင်သာမဏေများကိုမွေးထုတ်နိုင်ဖို့အတွက်ကိုသူတည်တနာလုပ်ရတူကိုဘယ်လိုများစီစဉ်လို့ရင်ကောင်းပါမယ်လို့ထင်ပါလဲရှင်ဗျာသူတည်တနာလုပ်ဖို့ပြောတာလားဆရာမဒီမှာဗျာအောက်ခြေဒီပေါ့ marketing level system အောင်မြင်ခဲ့တယ်လို့ပေါ့အောက်ခြေကျေးလက်တွေမှာဆိုလို့ရှိရင်ရဟန်းတာမဏေတွေတော်တော်လေးကိုနဲပါနေပါပြီဗျာပြီးတော့နေခဲ့တဲ့ရွာမှာဝါကအဲ့လိုမျိုးကိုပြီးတော့လေးလာခဲ့တယ်သိရှိခဲ့ရပါတယ်ဗျာအဲ့လိုမျိုးစာတင်သားတန်ရဟန်းတော်ရှင်သာမဏေတော်တော်လေးကိုနေနေတယ်အဲ့နှလုံးပြေဝဗုဒ္ဓတက္ကသိုလ်ကမွေးထုတ်လိုက်တဲ့ဟိုပြေဝရဟန်းတော်တွေကနေပြီးတော့အဲ့ဒီအောက်ခြေထီးကိုသူတည်တရာဆင်းပြီးတော့ကျေးလက်မှာရှိတဲ့တန်ဘုန်းကြီးကျောင်းတော်ကြီးတွေမှာတန်ဃာတော်ဒီရဟန်းရှင်သာမဏေတွေမွေးထုတ်နိုင်ဖို့အတွက်ကိုသူတည်တနာလုပ်ဖို့အတွက်ကိုအစီအစဉ်ကိုဗုဒ္ဓတက္ကသိုလ်ကများညွှန်ကြားပေးနိုင်တဲ့တင်ကြားပေးနိုင်တဲ့ရည်မှန်းချက်လေးများကိုလည်းလိုအပ်ချက်များလိုအပ်ပါသလားလို့သိချင်ပါတယ်ဗျာဒါကတော့ဒကမာကြီးဦးစင်းအမြင်နဲ့ပဲပြောမယ်ဆိုရင်တော့ဒါလိုအပ်တာကတော့အမှန်ပဲပေါ့ဒကမာကြီးတိုးတော့ခုနပြောသလိုမျိုးဗုဒ္ဓတက္ကသိုလ်ကဆိုရင်ဟိုတက္ကသိုလ်တစ်ခုတည်းအနေနဲ့ကတော့ဟိုကိုပိုင်ကိုရဲ့ကိုပုဂ္ဂလိကအတိုင်းအတာနဲ့ပဲလုံနိုင်မှာပေါ့လေတက္ကသိုလ်တွေအားလုံးပေါင်းပြီးတော့အဲ့လိုဒကမာကြီးပြောသလိုမျိုးသူတည်တနာမျိုးလုပ်မယ်ဆိုလို့ရှိရင်လည်းဒါလည်းလုံးတင်လုံးထိုက်ပါတယ်လုံးတင်လုံးထိုက်ပါတယ်တိုးတော့ဘယ်လိုလုပ်ကြမလဲဆိုတော့ဟိုဟောင်းနဲ့ပတ်သက်ရင်ကတော့ဒါဟာဆက်ပြီးတော့ဟိုအသေးစိတ်ပြောကြရမယ်ကိစ္စတွေဖြစ်တယ်လို့ထင်ပါတယ်ဟိုလုံးတင်တယ်ဒီလိုသူတည်တနာမျိုးရှိတဲ့နဲ့တန်ခါအစ်စ်မွေးထုတ်ရေးပေါ့ဒကမာကြီးတန်ခါအစ်စ်မွေးထုတ်ရေးဟာရှိတဲ့နဲ့ဒီဟာအတွက်လည်းဘာလို့ရောနှဲလာတယ်လဲဆိုတော့ဟိုသူတည်တနာကိုအဖြေရှာတဲ့နဲ့ပေါ့နော်ဒီအပိုင်းပြီးတော့ဦးစင်းနောက်တစ်ခုလေးပြောချင်တဲ့ဥစ္စာကကြတော့ဟိုခုနဦးစင်းဖြေခဲ့သလိုပဲမြန်မာနိုင်ငံရဲ့ဟိုတန်ခါအရေးအတွက်ဟာဒီ2022ခုနှစ်ရဲ့သူစမ်းဆက်ရ9သိန်းကျော်ရှိပါတယ်တော့9သိန်းကျော်ရှိတယ်ဆိုတော့ဦးစင်းတို့အရေးအတွက်ဟာဦးစင်းရဲ့တဘာတဲ့အမြင်ကတော့နည်းတယ်လို့မြင်ယူဆပါဦးစင်းတို့ယနေ့ခေတ်ဒီနေ့ခေတ်ဒီတန်ခါအဖွဲ့စီကြုံနေရတဲ့ပြဿနာကဒီဟို quantity ကိစ္စမဟုတ်ပါဘူးတော့ဆိုလိုတာကအရေးအတွက်ရောကြလာတယ်လို့ဦးစင်းတော့တိတ်ပြီးတော့မယူဆသေးဘူးပေါ့လေဟိုတစ်ဖက်ကကြည့်ရင်လည်းပဲထားပါဒီအစ်စ်ဝင်လာတဲ့တမ်းမလေးနဲလာတယ်လို့ဆရာတော်ဖျားကြီးတွေမိန့်ကြတာလဲဒါလက်ခံပါတယ်တိုးတော်လည်းပဲဒီရေအတွက်ဟာဟိုသာသနာကိုထွန်းလင်းတောက်ပအောင်ဆောင်ရွက်နိုင်မှုနဲတဲ့ရေအတွက်တော့မဟုတ်ပါဘူးဦးဇင်းတို့ကြုံနေရတဲ့ပြဿနာကဟိုစံဃ members ရောကြသွားတဲ့ပြဿနာမဟုတ်ဘူးဆရာမကြီးဦးဇင်းမြင်ရကတော့ဦးဇင်းတို့ကဟို qualitative ပြဿနာပဲဒီရှိနေစေတန်ခါဖွဲ့စည်းထဲမှာရှိနေစေဆရာတော်တန်ခါတော်တွေဟာဒီထက်ပိုပြီးတော့ရေသွေးပြေဝပြီးတော့ဟိုခေပညာနဲ့ရောဗုဒ္ဓပိဋကပိုင်းဆိုင်ရာမှာရောကျွမ်းကျင်နှံ့ဆက်ဆက်နဲ့လှုပ်ဆောင်နိုင်မှုရောအားကောင်းလာမယ်ဆိုရင်ဒီသာသနာဟာဟိုစိုးရင်ရတဲ့အခြေအနေတော့မဟုတ်ပါဘူးခင်ဗျဆိုတော့ဟိုဒီခုနတပိုင်းမှာဆရာမကြီးပြောတဲ့ဟိုတန်ခါသိမွေးထုတ်ရေးတာလက်ခံနေတာတကယ်လည်းရှိသေးတယ်ထိန်းသိမ်းရမယ့်ကိစ္စဖြစ်တယ်သို့တော့ဟိုလှုပ်ဆောင်မှုပုံစံတွေနဲ့ကြည့်ရင်လည်းပဲအဲ့လိုမျိုးကြည့်လိုက်ရင်တော့ဦးဇင်းတို့ကြုံနေရတဲ့ပြဿနာဟာရေအတွက်နေပါတဲ့ပြဿနာလို့ဦးဇင်းတော့မထင်ပါဘူးဘာလို့လဲဆိုတော့ဒီနေ့ခေတ်မှာဒီလောက်ရှိနေတာဟာလုံလောက်တယ်လို့ယူဆလို့ရပါတယ်သို့တော့အရေးသွေးတော့ဆက်ဖြည့်ကြဖို့လိုမယ်ပေါ့လေအဲ့တော့အဲ့ဒီဘိုင်းကိုဆောင်ရွက်ခြင်းလည်းပဲဆောင်ရွက်လို့ရတယ်လို့ဦးဇင်းကတော့မြင်ပါတယ်ကျေးဇူးများတင်ပါတယ်ဗျာနောက်ဆုံးမိကုန်းတစ်ပါးမေးလို့ရပါပြီဗျာဒီဘက်တော့အက္ခဆရာအမေတိစိတ်ဒီဓမ္မဒုတာပါဗျာဒီဘက်တော့လျှောက်ထားခြင်းနဲ့သိခြင်းနဲ့မိကုန်းကတော့ဒီဘက်တော့များအစင်းမြင့်တက္ကသိုလ်လို့နားလည်ထားကြတဲ့ဒီတက္ကသိုလ်တွေမှာဒီဘက်တော့တို့ကျောင်းသားတွေရဲ့အခက်အခဲလေးတွေရှိပါဗျာဥပမာဒီဘက်တော့တို့ပထမပြန်စာသင်နိုင်တွေမှာဘယ်စာသင်နိုင်ကပဲအကြည်တန်းအောင်ဓမ္မစရိယအောင်တခြားစာသင်နိုင်ကိုဓာတ်ရိုက်ကူခွင့်ရှိတယ်ပေါ့ဗျာဒီဘက်တော့တို့ခုဒီစင်မြင့်တက္ကသိုလ်များကြတော့ဒီဘက်တော့တို့ခုဖြစ်နေကြတဲ့ကျောင်းသားတွေရဲ့အခက်အခဲကတက္ကသိုလ်တစ်ခုကဘွဲတစ်ခုကအခြားသောတက္ကသိုလ်တစ်ခုကိုချိတ်ဆက်ဖို့အတွက်သတ်မှတ်ထားတဲ့လိုမျိုးပထမပြန်စာသင်နိုင်လိုမျိုးတိကျတဲ့ဟိုအခွင့်အရေးမရှိတာဟိုရှင်ပြစာသင်ရှင်တွေနဲ့တွဲတော်တို့အဲ့ဒီကျောင်းသားတွေမှာဂျုံနေတဲ့အခက်အခဲကတွဲတော်တို့တက္ကသိုလ်တွေများဘာရဲ့ဘယ်အပိုင်းများလိုအပ်ချက်ကြောင့်အဲ့လိုမျိုးဖြစ်နေရလဲဆိုတာလေးစာသင်ရှင်အမြင်အနေနဲ့သုံးသပ်ပေးစေချင်ပါတယ်ဗျာ
ဒီမှာမေကုမေးတာကျေးဇူးတင်ပါတယ်ဗျာတပီတော့ဟိုကျင်းနီးပြောရမယ်ဆိုရင်တော့ဗျာဒီလိုခေါင်းစဉ်မျိုးဟာဟိုဒီတိုင်းဝိုင်းထိုင်ပြီးတော့ပြောမယ်ဆိုတော်တော်ပြောလို့ကောင်းတဲ့ခေါင်းစဉ်ပေါ့ဗျာသို့တော်လည်းဒီလိုဒီမှာအချိန်ဟိုကန့်သက်ကြောင်းလို့ဒီလိုနည်းနည်းလေးဟိုချုံပြောကြည့်မှာဗျာဒီလိုဒီတက္ကသိုလ်တစ်ခုနဲ့တစ်ခု link မလုပ်နိုင်ဘူးတက္ကသိုလ်ဟို student exchange မလုပ်နိုင်တဲ့ကိစ္စဒီတက္ကသိုလ်ကပြီးတဲ့အကြောင်းသားကိုဟိုဘက်တက္ကသိုလ်ကဟိုလက်ခံလားလက်မခံဘူးလားဆိုတာမသေးကြတဲ့ကိစ္စဟိုအဓိကပြောရင်တော့ဒီတက္ကသိုလ်များတည်ထောင်တော်မူကြတဲ့ဆရာတော်ကြီးများရဲ့ပညာရေးမူဝါဒနဲ့ပဲဆက်ဆိုင်ပါတယ်ဗျာတပြားကြီးတို့မတူတဲ့တက္ကသိုလ်တွေကိုထားလိုက်အောင်ပေါ့ဗျာဒါတပြားကြီးတို့သိသလောက်ပေါ့ဗျာဟိုတက္ကသိုလ်အုပ်စုတစ်ခုထဲမှာရှိတဲ့ဟာကိုပဲဒီတက္ကသိုလ်ကဒုတိယနှစ်ပြီးဟိုဘက်တက္ကသိုလ်တတိယနှစ်သွားလို့မရဘူးဗျာဒါဒီလိုတငယ်ချင်းတစ်ပါးကိုယ်တိုင်ကြုံခဲ့တဲ့ပြဿနာဆိုလိုတာကဟိုတက္ကသိုလ်တွေပေါင်းကူးတဲ့ကိစ္စဟာမြန်မာနိုင်ငံမှာတကယ်လိုအပ်ပါတယ်ဗျာသို့တော်လည်းပဲခုနလိုပေါ့ဗျာဟိုဒီလိုတက္ကသိုလ်တစ်ခုတီထွက်လာတယ်ဆိုလို့ရှိရင်ဘာသာရဲ့အသစ်ပါလာတာပုံများတယ်ဗျာဆိုလိုတာကဟိုရှေ့ကရှိပြီးသားလေးလာမှုကိုထပ်ပေါင်းထည့်တာပေါ့ဗျာဒါနည်းနည်းလေးဟိုစကားလှအောင်ပြောတာတစ်ဖက်ကကြီးလိုက်လို့ရှိရင်လည်းပဲရှေ့ရရှိပြီးသားပညာရေးစနစ်ကိုတိတ်မကြိုက်လို့အစ်ဟိုပါပေါ့ဗျာနည်းနည်းကိုယ့်ကိုလှုပ်လိုက်မယ်ဆိုတဲ့သဘောမျိုးလေးပေါ့ဗျာအဲ့တော့ဟိုတက္ကသိုလ်တစ်ခုထွက်လာပြီဆိုလို့ရှိရင်သူတို့နည်းနည်းလေး highlight လုပ်ပြီးတော့ specialize သွားခြင်းတဲ့ဟာမျိုးလေးတွေလည်းဒါရှိတယ်ပေါ့ဗျာဟိုအဲ့ဒီလိုဟာမျိုးကတက္ကသိုလ်ဒီဟိုတက္ကသိုလ် founder ဖြစ်ကြတဲ့ဆရာတော်ဘုရားကြီးတွေရဲ့ဒီအကုန်လုံးစုပြီးတော့ဟိုချိတ်ဆက်လို့ရတဲ့ link တစ်ခုမဖြစ်တာမျိုးလို့ပဲတပီတော့ယူဆပါတယ်ဗျာဘာလို့ဆိုတော့အကုန်လုံးကတော့ထေရဝါဒပိဋကတ်ကိုလေးလာနေကြတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုပေါင်းကူးလုပ်ပေးမယ်ဆိုရင်လည်းလုပ်လို့ရသလိုဟိုဖန်တီးမယ်ဆိုရင်လည်းဖန်တီးလို့ရတဲ့အနေအထားတော့ရှိတယ်ပေါ့ဗျာသို့တော်ဟိုဖြစ်မလာတဲ့ကိစ္စမဖြစ်သေးတာပေါ့ဗျာမဖြစ်သေးတာကတော့ဒါပြီးတော့ဟိုနည်းနည်းလူတာတူလဲလိုအပ်ချက်ပေါ့ဗျာဒါလည်းလိုအပ်ချက်ပေါ့ပြီးတော့အဲ့လိုပဲမြင်ပါလားဗျာကျေးဇူးပါဗျာရာပြီးတော့အခုဒီစာရန်နဲ့ပတ်သက်ပြီးတော့အချင်းချုပ်ပြောရရင်တော့စာရန်ရှင်ဆရာတော်ရဲ့သူ့ရဲ့စိတ်စေတနာကိုတပည့်တော်တို့မြင်ရတာတော့တက္ကသိုလ်ကြီးတွေခိုင်မြဲဖို့ရယ်တက္ကသိုလ်တွေမှာလုပ်ရမယ့်လုပ်ငန်းရယ်နောက်ဆုံးစာပေသင်ကြားရင်းနေမဟုတ်ဘူးတပည့်တော်တို့ဝိပဿနာတရားပါအထောက်ခြင်းဆိုတဲ့အဓိကအချက်နှစ်ချက်ကိုပြောသွားတာကိုမြင်ပါတယ်ဗျာဒီပေါ်မှာလည်းမေးခွန်းမေးတဲ့ဆရာတော်တွေနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တပည့်တော်တို့ဒီမေဂျာခွဲဖို့ဆိုတာတွေကလည်းပဲကိုယ်နိုင်ငံရဲ့အဓိကအနေထားဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းပေါ်မူတည်ပါတယ်ဗျာတပည့်တော်တို့တီဟိုမှာလည်းပဲ3နှစ်တစ်ခါလောက်တစ်ခါလေကြာရင်အခုတိုးတက်လာတဲ့ဒီဆရာတော်ပြောတဲ့စိတ်ပညာတို့ဒါသနိကဗေဒတို့ဒါတွေကိုသွင်းရင်းနဲ့ပဲတစ်ခါလေကြာလို့ရှိရင်3နှစ်လောက်မှာမေဂျာပြန်ပြောင်းရတာမျိုးတောင်ရှိခဲ့ပါတယ်ဗျာလူတွေနဲ့သွားပြီးတော့အဓိကသွားလို့မရတဲ့အရာတွေရှိပါတယ်ဗျာတပည့်တော်တို့ဒီကတပည့်တော်တို့တွေဒီတုတ်တန်ဝင်ကြီးပြီးတော့မှဒါကိုပဲခြေခံပြီးလုပ်ခဲ့ပါတယ်တက္ကသိုလ်တွေနဲ့ပတ်သက်ပြီးတော့လည်းပဲတပည့်တော်တို့တွေတော့အခုတပည့်တော်တို့ဒီမှာဒီတက္ကသိုလ်ကပေးလို့တာဒီမှာထိုင်ပြီးပြောရပေမဲ့ဒီမှာပညာရှင်ဆရာတော်တွေအများကြီးရှိပါတယ်ဗျာဒီဆရာတော်တွေကပို့ပြီးအတွေ့အကြုံရှိပြီးအတွေ့အကြုံအများကြီးလုပ်ခဲ့ပါတယ်ဒီထဲမှာစာရန်ရှင်မဖော်ပြတဲ့ထဲမှာပါဠိတက္ကသိုလ်ရဲ့အစဉ်အလာတစ်ခုတောင်မှဟာလုပ်ခဲ့တာဟိုဒါဆရာတော်ကြီးတွေသိပြီးဖြစ်ပါတယ်မျိုးမျိုးကြိုးစားခဲ့ကြပါတယ်ဗျာနာငါတက္ကသိုလ်အစဉ်နေမဟုတ်ဘူးတိုးတော်လည်းပဲအကြောင်းမျိုးမျိုးကြောင့်ကိုယ်နိုင်ငံအနေထားရဒါတွေရှိပါတယ်နောက်ဟိုဒကမပြောတဲ့တက္ကသိုလ်တွေကနေပြီးတော့နေမြေဒေသကိုဆင်းပြီးတော့သာသနာပြုဖို့အဆင့်ဆိုတာမင်းကွန်းဆရာတော်ကြီးတို့ကိုယ်တိုင်ကြိုးစားပြီးတော့ဒီဘက်မှာသာသနာတက္ကသိုလ်ဆရာတော်ကြီးတွေရှိပါတယ် BA တွေဆိုရင်နေကြတာတောင်တန်းသာသနာပြုနေတယ်အများကြီးတန်ခါတက္ကသိုလ်တွေအများကြီးလုပ်ပေးပြီးတော့ဦးဇင်းတို့လုပ်နေတာတွေလည်းရှိပါတယ်ဒီတက္ကသိုလ်လေးတွေမလုပ်နိုင်သေးပေမဲ့ဝိပဿနာဘာဝနာနဲ့ပတ်သက်လို့လည်းပဲသာသနာတက္ကသိုလ်တွေမှာ MAP BAP MA ကျောင်းသားဆိုဒီဘာတွေဆိုပြီးတော့တို့ရဲ့စီမင်းစည်းကမ်းအရလက်တွေ့ကျင့်သုံးနေတာလည်းရှိပါတယ်ဗျာဒီစာရန်နဲ့ပဲတို့အတွက်အခုဖြည့်သွားတဲ့ဆရာတော်အချိန်နှဲငယ်ပဲရတဲ့အတွက်ကြောင့်မလို့ဒီပေါ်မှာအားလုံးဒီလောက်နဲ့ပဲကျင့်တဲ့နှစ်သက်ကြပါလို့ပြောရင်းနဲ့ဒီဘရောတို့ရဲ့ဒီပထမဆုံးစာရန်ဖတ်ခြင်းအစီအစဉ်ကိုဒီလောက်နဲ့ကျင့်ပေးပါဗျာသာဓုသာဓုသာဓုဆက်လက်ပြီးအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရန်ကုန်မြို့မှာဆရာတော်ဒေါက်တာရှင်ဇောတိကရဲ့စာရန်အားမ
moderator ဖြစ်ဆောင်ရွက်ပေးမယ်ဒေါက်တာဗတ္တနာဣန္ဒက ITBMU ဆရာတော်ဘုရားစာရန်ဖတ်ပွဲစင်မြင့်ထက်ရှိရာပလင်တော်ဘုသူကြောက်ရောက်နေရယူပေးပါရန်ဘုရားတပည့်တော်ယူသည်လေးစားစွာဖြင့်ရှောက်ထားရပါသည်ဗျာ Moderator ဆရာတော်ဘုရားကြောက်ရောက်နေရပြီဖြစ်တဲ့အတွက် an examination of the function of Buddhist University in spreading and promoting the Buddhist dispensation ဆိုတဲ့ခေါင်းစဉ်မြည်ရှိတဲ့စာတမ်းအားဖတ်ကြားနိုင်ပါရန်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရန်ကုန်မြို့မှာဆရာတော်ဒေါက်တာရှင်ဇောတိကအားယူသည်စွာဖြင့်ပြင်လျှောက်ပါသည်ဗျာ Good morning, respected Sierra Professor. Today, I would like to present my paper. The name of my paper is the study of Buddhist education. Especially my presentation based on our university, Theravada. International Theravada Buddhist Missionary University. So, firstly, I would like to introduce about my paper. So, modern science and technologies are amazingly developing due to the competitive efforts of people in each country. Most of the people are spending time and money on survey works. Although they try to work hard to fulfill their hopes, they cannot get certification, whatever they have. They have too much stresses. They are facing mental suffering and burning with the fire of greed, hatred, and delusion, so they do evil deeds. So although they have the high intelligence quotient, emotional quotient is lower and lower in them. They cannot tolerate each other. Scientists cannot find the effective way to cure their mental sickness. In this case, religious education plays an important role in the teaching how to train their emotion and mind. Most of the religious education help people refrain from all evil to do what is good and to purify the mind, especially in Buddhist education. So even though there are many kinds of religion, so today especially I highlight Buddhist education. And also even though we say Buddhist education, especially as you know our country is Theravada, Buddhist country, so that is why Theravada Buddhist education. So the Buddhist education is for the development of emotional quotient, developing loving kindness, compassion, appreciative joy, equanimity. Buddhist meditation is also remedy to cure mental suffering of modern scientific world. Indeed, meditation is the best way of life through a Four Noble Path. If we understand and practice it, we are able to understand the value of life. A good religious education is able to transform man both knowledge and his manifestation. So Buddhist education is very important in modern scientific world. It teaches people how to live righteously and kindly to each other and to live in harmony, peace and happiness. So study of Buddhist education in ITBMU. So our university, Buddhist University,
as I already told you, even though we say Buddhist university, the study of Buddhism is many kinds of branch, especially Mahayana Buddhism, Theravada Buddhism, Tibetan Buddhism. So especially our country, we study Theravada Buddhist study, Theravada Buddhism. So Myanmar plays prominent roles in studying and practicing the Buddha's teaching in the Theravada world. Therefore, foreigners come to Myanmar to the purpose of studying Theravada scripture and practicing meditation. However, they face the problem of language and other barriers which they could not overcome. In order to solve these problems and to promote Theravada Buddhism throughout the world, leaders of Sangha and states had a noble desire to establish an international Theravada Buddhist missionary university. Their aim is perfectly matched with the current situation of Theravada Buddhism in Myanmar as the following grounds. Myanmar is one of the leading Theravada Buddhist countries which have preserved the Buddha's original teaching, being purified by Mahathera at the Sixth Buddhist Council. Myanmar has the reservoir of the learned Buddhist monks and scholars who are well-versed in Tipitaka. In studying and practicing the Buddha's original teaching, Myanmar is one of the best countries. So, and then, how to enter? Before students come to the International Theravada Buddhist Missionary University, it is compulsory for them to take the entrance examination. For this exam, applications are requested to hand in their applicant to their Myanmar embassy in their own country or to the record and registration office in the International Theravada Buddhist Missionary University, no later than December 15. And then the foreign monks and nuns lay people must have the possess at least the matriculation or equivalent certificate. So for the laymen and nuns, Myanmar citizens must have their first degree, BA or BS. Myanmar monks must have Sasanataja, the Machiria certificate. All candidates need to sit for entrance examination prescribed by the university. They should have some knowledge of Pali, Theravada Buddhist scripture, and also they must have fluent in spoken, written in English. And then application have to sit 2 days for examination, usually on January 9 and 10. So coming January 9 and 10, we have the entrance examination at our university. So these are 2 papers for the examination of the first day. For paper 1, applicants are requested on English grammar, such as changing, adverb, specify, reading comprehension, proverbs, essay, letter, writing, etc. For paper 2, it is to test about general knowledge in Buddhism. Second day, application have to attend the oral examination. Here, applicants may be asked questions concerning general knowledge in Buddhism, like a paper 2 question or condition of Buddhism in their respected country. And also, especially for foreigner getting visa, the result will be released at the middle of May through the Myanmar embassy. And also, in admission letters will come to candidate within 10 days. With this letter, new students can apply Myanmar visa. Usually, Myanmar embassy issue 3-month visa. After entering the International Theravada Buddhist Missionary University, students can extend visa for 1 year. If someone wants to come here early, he or she would be better not come here with a tourist visa. Only meditation visa can be extended. So the meditation visa is recommended for newcomers who want to come early before knowing the result. And also the new students who have passed the entrance examination must register the diploma course, whatever degree they have.
it does not matter. After diploma course, they can attend the Bachelor of Art course. That is why 3-year program, including diploma course. So diploma in Buddha Dhamma, 1 year, Bachelor of Art in Buddha Dhamma, 2 years, Master of Art in Buddha Dhamma, 4 years, Doctor of Philosophy in Buddha Dhamma, 5 years. So academic department and curriculum. So in our university, there are 4 kinds of faculty. The first faculty, Priyadi faculty, and the second one, Pratibadi faculty, and then the third one, faculty of religion and missionary work. And then the fourth one, faculty of languages and translation. Each faculty, we have the department. So in the faculty of Priyadi, there are 4 departments. Department of Vinaya Study, Department of Saudanda Study, Department of Abhidhamma Study, Department of Buddhist Culture and History. In the Pribadi, Department of Dhammanulama, and the Department of Samatha and Department of Vipassana. And the Faculty of Religious and Missionary Work, Department of Study of Religions, the Department of Missionary Work, Department of Research. And the Faculty of Languages and Translation, Department of English, Department of Pali, and Department of Myanmar. So in the diploma course, there are 11 kinds of subjects. So as the Theravada Buddhist University, nearly every subject from the Theravada Pitaka. So that is why Vinaya, Saudanda, Abhidhamma, Pali, Dhammanulama, Samatha, Vipassana. So Myanmar, especially for foreigner, English especially for local student, where religion and missionary work and Buddhist culture and history. And then in the first year BA, only 10 subjects, and the second year BA, 9 subjects. So and then for the Master of Art, in the master course of the International Theravada Buddhist Missionary University, only those who must recognize the degree with a GPA, grade point of average, A or better, who have enrolled in MA course can join this MA program. Academic year of MA course also will start from June. MA degree program runs a combined course of teaching and research. The course is 2-year program. After that, the candidate is required to submit a thesis within 1 year. All first-year MA students have to take 1 specialized major subject and 2 compulsory common subjects, that is, Pali and research methodology. In the case of Pratibadi, in the case of Pratibadi major student, they are required to attend practical Vipassana class, practical Vipassana meditation. So Doctor of Philosophy, PhD, as a general rule, only those who are eligible for MA degree from the International Theravada Buddhist Missionary University can take the PhD entrance exam. Generally, the exam will take place on March once a year. Here, 4 questions will be asked. They are all answered 4 questions regarding Vinaya, Sutta, Abhidhamma, and also Samatha and Vipassana. To answer this question, it is needed for the candidates to cultivate research style, critical thinking pattern. So conclusion. One of the reasons why the International Theravada Buddhist Missionary University became successful is that university not only arrange its curriculum in accordance with the 6 Buddhist council texts, but also it has competent teachers who can skillfully teach Theravada Buddhism. It strictly follows the Theravada tradition, which became its significance. Here, what is meant by Theravada tradition is that the teaching of the Buddha should be kept in its original form without amending, removing, and adding anything to 3 Pitakas, in which the word of the Buddha have been preserved. They were proved
in the first Buddhist Council. According to this significance, the university teaches canonical suttas to the students based on explanation of commentary, supplementary. In this way, the student fully understand the teaching of the Buddha, which makes them needless to rely on secondary source about teaching of the Buddha and give them to directly approach the original doctrine. As a result, students will have capacity to distinguish whether it is original teaching to the Buddha or not. So may the Dhamma guide all of us towards attainment of enlightenment. So thank you. Thank you, Venerable Ujotika, Associate Professor of the IDBM University. About study of Buddhist education, an examination of the function of Buddhist University in spreading and promoting the Buddha's dispensation. He presented the education process and the aim and objectives of the education of the IDBM University. Regarding his presentation, the audience are open to ask any question, anyone to know anything about the process. You are welcome. Very good morning, Sarah. I'm here. Okay. Yes. Thank you for your presentation. Really very informative, the presentation that you have done now. So I have two questions here. In the beginning of your presentation, you opened with the phrase like religious plays important role in teaching how to train our emotion, our minds. You open with that. And then again, you give the solution with the meditation. Meditation could be a solution for us because everyone suffer a lot today. Not only today, a lot of people suffer in the previous time as well. So the first question, meditation, I think in the world, it becomes quite popular, especially in the West and in the United States. But here in Myanmar, it's very few people, interested in meditation. So how can we persuade our young generation, especially our Gen Z, Z generation, to start to interest in meditation? This is my first question. The second question, when you're talking about your university, Theravada Buddhist University, according to the requirement for foreigner, they just need to finish the first degree. Then they can come to study at your university. But for local students, at least they must finish Dhammasriya first. So, to my knowledge, I have a problem with my students because, some students, they are very good in English, some are quite poor. So very difficult for me to manage, the different students in my class. So similarly, in your university, local students have to finish Dhammasriya, but foreigner, maybe their Pali knowledge is very basic. So how can you manage to teach such students? Thank you. This is my two questions. Yes, thank you for your question. Firstly, your question about the meditation. So in our country also, most of the people, they are happy only with some activity when we ask to practice Vipassana meditation. Not only laymen, especially, but also some venerable, they are very afraid to practice Vipassana meditation. So
in the monastery, when we have time to practice Vipassana meditation, most of the Venerable, they run away because they look afraid. And also, just only the reality teaching, theory is not enough. So we need to continue to practice Vipassana meditation practically. Without practical, our theory cannot be useful. So that is why we need to practice practically. And also, in our country, even though we study Pali text commentary, but in the commentary, one of the commentary is very important for Venerable Buddhaghosa. The first commentary of the Venerable Buddhaghosa. The first commentary is very important when we study commentary. But in our country, most of Venerable, they do not study that commentary. That commentary is the theoretical meditation, especially for the Pratipatti. I think the name you are very familiar, Visuddhimagga. Visuddhimagga commentary. Visuddhimagga commentary explains very detailed how to practice Vipassana meditation. So that is why not only practical, theoretical way is not enough. So that is why we should continue practical way. And then another question, for you another question, the different level, so that is why some foreigner students, they are very good in English, but they do not have the Pali level. But for Myanmar Venerable, they are very skillful about the teaching of the Buddha, Pali, but sometimes they may weak in English. So at that time, especially in the diploma class, they can discuss each other student. Some Venerable student, they can teach their Pali knowledge, the teaching of the Buddha. At that time, they can speak with English. And then after diploma, Myanmar Venerable also become good in English. And also the foreigner student also, they are very well in Pali and also the teaching of the Buddha. So in this way, and that both are the successful in this way we manage in our university. So thank you. Thank you, Bande. You have presented the examination of the functioning of the university for the supporting and promotion of the Buddha Sasana in your paper. So, concerning with your examinations, I would like to ask about the IDBMU University. So, how the university, for the missionary work, how university train the student for the missionary work, especially in foreign country. That's my first question. The second question is, how many qualifying student has exported or sent to the other part of the world to spread and promote the teachings of the Buddha? The Yes. first is how to train the missionary work. Yes. The second is how many qualified students has the university exported and sent. That I would like to know, sir. Thank Yes, you. thank you for your question. The first question for student, in the beginning,
we give the student the first one, Sudamaya Jnana. Sudamaya Jnana, that means understanding by learning. As our university is Theravada Buddhist University, that is why we give Theravada Pali text, especially Theravada Pali text. So that is why in our university we use the simple name. Vinaya study, Sutta study, Abhidhamma study. For Abhidhamma study, sometimes they may say Buddhist philosophy, but the teaching of the Buddha is very wide. Sometimes some philosopher, they may say the teaching of the Buddha is philosophy. Sometimes, according to the psychology, they may say the teaching of the Buddha is psychology. So that is why, according to our university, we never use such a kind of name. We use the original name. So and then we give such a kind of Sudamaya Jnana, our student, especially, and then we also give the practical way. In our university, every Thursday, all students, they have to meditate in the meditation hall. So at that time, they have experience not only theoretical way, but also practical way. So in this way, when they go do the missionary work, at that time, when they ask some question, something about the teaching of the Buddha, at that time, they can understand because of the Sudamaya Jnana. And also, according to practical way, sometimes some persons, they are very interested in the practical way. At that time, they can practice meditation and also they can instruct meditation. In this way, we train the missionary. And then what is another question? How many exposed? So the meditation, the missionary work, I understand two kinds of missionary work. Sometimes some missionary work, we go another place. At that time, most of Venerable, they understand this is a missionary work. Sometimes we take them to our place, and then we train, and then they go back to their place, and then they can do missionary work the whole life in their place. So in this way, I forgot number, in our university, many. When you go abroad, you will find many kinds of Venerable monks who are studying from our university. And also some Venerable monks, after studying our university, and then they go back to their native place, and then they create university, education center, etc. Many. So thank you. Thank you, sir. When you are explaining about the missionary work, I am so pleased, Pandey. Yeah. My first respect is to you already, sir. Is that I would like to know this, not only for missionary work. I mean, the university did the university think that qualifying the students or qualifying the scholar to separate promote the Buddhist teachings, not only in Myanmar. So in your explaining, you explain about the missionary work. Yes. Not sending the missionary or the monks by how is it? The calling them and train them. I mean, did the university send the scholar to other places? How many scholars that university has? That kinds of program is there or not? I would like to know, sir. We do not have such a kind of program, Yes, but sometimes if they invite, sometimes we send some Venerable, some teacher, such a kind of the place. Yes. Yes. Thank you, sir.
Venerable Sir. I came from University of Global Peace. Yes. Let me ask one question. Yes. I learned so many things concerning international Buddhist missionary university. My question is, there are many universities around Myanmar. They faced some challenges such as language problem, subject problem, research problem. To spread the teaching of Buddha around the world and to do good research, how can we overcome, how can we solve language problem and subject problem effectively? Let me know your suggestion. Yes, language problem. If you want to speak, you should speak. So if you want to write, you should write every day. So sometimes I ask some student, they say, I want to write. So in the one day, how many paper do you write? They never. Because they say, I don't have any idea to write. So you can write in your daily life from morning to into the bed. The whole day, you have whatever you do, and then you can write. So in this way, you can improve your writing and also. But most of the Venerable monks, even though they said they already passed the Machiria examination, but actually they study only traditional way. But we have continued to study. So as an example, the late Chancellor of our university, Pamo Seroji. So the whole life, they study the teaching of the Buddha, the whole life. So when I make a research in Thailand, at that time, the Venerable Seroji said, if you have some paper, please share me. I want to know. And this was nearly the whole life. So most of the Venerable monks, as a Priyati monastery, they already learned after finished the Machiria examination. They don't want to continue. They don't want to read the teaching of the Buddha. But we study only 3 Pali texts and 3 commentary. But we have many to continue to read. So that is why, in this way, we have to continue to study. So thank you. Thank you. Pande, I'm Nibuna Lengara from the Madura Bodhi University, Bugu. I would like to ask you one question about entrance exam at Theravada Bodhi University. I have some information. In Theravada Bodhi University entrance examination, they are very difficult to pass for local student. It is wrong or right, I don't know exactly. If it is right, I would like to know the reason or that matter. It is the policy of university or the quality of local student. Please answer me. I think another. As my understanding, one who really passed the entrance examination, we really accept. Oh, because most of the Venerable monks, even though they already passed the Machiria, they already get the Machiria degree, they are very weak in English language. So that is why whoever passed entrance examination, we accept. Don't worry. Okay. Thank you. Thank you so much, Venerable Choriga. I am Venerable Nyanina from the Dhammaruta Buddhist University, Bago. I'm question concerning with the exchange program. Yes. Yes, especially a master PhD degree.
Yes. Or your university is, do you have master degree and directly join your university and then PhD degree in 20 exam? Do you have the university? This is an 18 program. Have or not? Until now, no. So every kind of university, they have their own policy. So, and also I'm also one of the professor in Dhammaduta Chikenda University. This is Dhammaduta University. Do you have HA, these two university? Because Dhammaduta University, that's brother. Because they have their own policy. But so that is why we have to discuss. If we want to have such a kind of things, we have to discuss, and then we can solve this problem. So thank you. Thank you, sir. Okay, good morning. I'm Javana, I'm from Dhammaduta University. So I want to know about research methodology. In Myanmar, most of the monks, they know about the research methodology, but now most of the Myanmar monks, according to the Myanmar monks, they know about the research. How do you support research methodology to the student in MCBU? Yes, research methodology. So we, in our university, especially for MA student, we have the research class, and also when we study the research methodology, so as you know, we are studying the teaching of the Buddha. So that is why whatever I explain about the research method, don't forget textual method. Textual method, because in the Theravada Buddhism, we have many kinds of Pali texts. According to Saddha version, 40 books. 40, not 14. 40 books. So we have many kinds of Pali texts. As other religion, actually they do not have such a kind of text. They have only a few, very few. So sometimes when we have the many kinds of religion discussion at that time, I also want to know what they are teaching. They do not have the real text. At that time, even though they create the religious university, what are they teaching? What are they discussing? Have you ever think such a kind of thing? Yes, okay, nice, very nice. Yeah. So the Theravada Buddhists, we have the Pali text. So textual method. Textual method, especially textual method, based on in Theravada Pali text. The textual method, our late dean chair of our university, Venerable Dr. Dhammapiya, I think you already know. Yes, I'm also the professor in Vedananda Buddhist University, created by Venerable Dr. Dhammapiya. Unfortunately, Venerable Dhammapiya, as you know, passed away. His university also likes Venerable. But they at the time they don't want to continue. So that's also one kind of the problem. Even though in our country, many Venerable, they create many kinds of university. How they continue if they do not have. So what I want to say is, the Venerable Dr. Dhammapiya, he introduced this method, textual method, not only in our university, but also in Western University. In USA, he introduced textual method. So that is why, don't forget textual method, because we are studying the teaching of the Buddha. Yeah. So thank you. Okay, very nice. But yes, another way that
how we should promote the research methodology in our society. Yes, no. Suggestion only. We should encourage. Yes, thank you. I think your topic is related oral university. Yes, But yes. you explain only your Theravada Yeah, University. because very wide, so I only focus my. So I want to ask, Yes. how do you this another university? Can you explain for another university? How do you this? So another university. So I have experience as a professor. I also do Medanana Buddhist University, the Madhuda Chekanda University, and also in the Awiyara Buddhist University. So as I already told, even though we say Buddhist University, but actually we are only Theravada University. Buddhism is many. Don't think Buddhism is not only Theravada Buddhism, many kinds of the Buddhism, but we only focus. So as our university also, and all over the world, any kinds of country we can accept, can come. And also any kinds of religion, this person, Buddhism or not, it does not matter. They can come in our university, but they have to study only Theravada Buddhism. Your topic is you can explain in my country university, but you explain only your Theravada university. So how do you think for the university, about the examination? So other university, so examination, or what? About examination? Not only your university, how do you think in our country for examination? So as I compare according to my experience, so in our country, mostly, let me say, so mostly the other universities, they are just trying to stabilize. They are trying. So that is why in the beginning, to stand very difficult. So that is why they are just trying to collect some, and then the first problem, to get the students. This is also very difficult. Most of the Benedict, some Benedict, they want to get the degree in a short time. So that is why they may go abroad, and then they can get a degree. So some Benedict, they are skillful, some are not, as you already know. So in this way, there are many kinds of problems, and then later, maybe we can overcome such a kinds of problem. So thank you. Thank you very much for your interest. In fact, your interest is encouraging those academicians, those leading figures endeavor to promote, to establish these institutions. As we all know, the Buddhist university in Myanmar are very beginning phase. They are like trying to fly a small bird. They may falling down or somewhere encounter some problems, but the education, let me comment to some, let me have your time 2 or 3 minutes. This is the process, a 3-time process, present, past, or future. And similarly, triangle is needed. Those who wish to learn and those who are going to give the knowledge. And to these 2%, the other angle supporting necessitated, like everywhere. So these triangles are
comes together, the process is carried out. Though the aims is to live a life righteously, as the presenter presented, the how to live a life righteously and kindly to each other in this problematic world. Nowadays, as the paper pointed out, the EQ and IQ, and there is another AQ also missing. Then, in the words of Myoda Pnyawon Upocha, we have three kinds of education. Educational head, intellectual education, that is regarding the IQ. And educational hands, that is Lamu, Nomu Pinya Astra. These are educational hands. And now, Buddhist University especially doing is the education of heart, that is Nalona Pinyaye or moral education. In ancient times, we are very proud of Myanmar. We have very good-hearted, and even the English has to be very admired. And these people are civilized, and these people are very good-hearted. They have recognized, because education is based on the heart. Nalona Pinyayi. So this is moral education based on the moralities. So anyway, we are very much thankful to those figures trying to make this endeavor to establish the educational process. I hope one day we will reach somewhere as the education. And I have read one article by the Bill Gates. Bill Gates was asked by a newspaperman, how much have you expected for the future by your advanced technologies? And Bill Gates answered, let's wait and see how much technology can help the most needy people of the world. So now the time nowadays we present Myanmar on one side enjoying the privilege of that technology, on the other side we are facing problems. Then investment to these endeavor, to this job of educating people. American President Bill Clinton also spoke that nowadays everything is moving. The world is moving with a very fast speed. At the end, all other natural resources may come to an end. At the end, the only resource that is rooted in a nation is its own people. Its own people educated with moral education or intellectual education or with many aspects of education. Nowadays, everything is moving. Capitals, factories, even the entire industries are moving. So at that time, Bill Clinton spoke for that. That's why the unmovable, unshakable, ultimate source of
human resource. Ultimate resource is his own people. That is human resource. And we have in Myanmar, there is no such ministry naming human resource development. By our knowledge, our neighbor, the Indian government, they have Ministry of Human Resource Development, HRD, right? In education, they have also the University Grant Commission at the top of the government. Nowadays, to cover some of the questions, why our university has not linked or something, the problems or equivalents or recognized. At one point, whenever in order that I would like to suggest you didn't mention, but you mentioned the government set up that 2 state university, Priyati Sasana. In my opinion, government not set up the 2 state Sasana University. It's Mengon Siaroji set up the 2 state university. Yes, of course, by the assistance and helpful, generous attitude of the government, right? So, human resource development, and now we are in the process, okay? So for this purpose, we have feeling of much great gratitude to that founder of the university in Myanmar from Tidugu Siaroji is like pioneer of the Buddhist university, and after that Dhammaduta University and many other universities are also coming up. For this, we are very much appreciated for those leaders of the university and founder, the chancellor, all these. Okay, for the time, now our section should be conclude this much. Thank you very much for your interest. Salabi, Kawaninya Yitagatu, but the Nimo Manly Dine, Masero Shin, Tobida, Tete Mesara, Moderator Bie, Sound of Binamaya, the Maduda Buddha Takaduma, Sero Dauda, Bekunyanina, Seropia, Udiliza Grugaria Shitai, Pimpe Shouta Badivia. Moderator Seropia, Yoshi Pidre, Bonoji Jangwe, a titty sound moody, Tadanaro Tonga Piamboy, Taya Ichu Yamamiago, Lila Tuntachi, Mishi de Consine, Tendrenare, Guanina Takatu, but they Jimune Manly Taima, Zero Shentobida, Saran Pajabiba and Perry Judith of Pesha Barfia.
ဒ္ဓဂုံဓမ္မဂုံတန်ခါဂုံမိဘဂုံဆရာဂုံငါးပါးဂုံရင်ထိတ်မှတင်ကြည်ရွှေမြတ်နိုးလက်စုံမိုး၍ရှိခိုးကြောဥတင်ပါတယ်ဗျာဘုရားပြောတို့ဓမ္မတုဒဗုဒ္ဓတက္ကသိုလ်ဤပါမောက္ခကျဆရာတော်ဘုရားမှုပြုတော်သင်ကြားစီမံဆရာတော်တန်ခါတော်ရှင်သူမြတ်များတဏ္ဍာတန်ခါတော်ရှင်သူမြတ်များဓမ္မတုဒမိသားစုဝင်များနဲ့တက္ကသိုလ်အသီးသီးမှာကြောက်တော်မူလာကြကုန်သောချီးမြှောက်တော်မူကြကုန်သောပါမောက္ခကျဆရာတော်တန်ခါတော်များကတိကဆရာတော်များ participant ဖြစ်တက်ရောက်ကြတဲ့အတိပညာရှင်အတတ်ပညာရှင်အားလုံးသောဆရာတော်တခင်ကျေးဇူးရှင်များဒါယကမပေါင်းအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံသောမနက်ခင်းတစ်ခုဖြစ်ပါကြောင်းဥစွာပနာမနှုတ်ခွန်းဆက်တာပါတယ်ဗျာဘုရားကြီးတို့အခုဒီစာရန်ရေးဖို့အတွက်လက်ခံပြီးတော့ဘုရားကြီးတို့များစာရန်ရေးရခြင်းရည်ရွယ်ချက်ကလည်းပဲယခုလိုမျိုးပွဲတွေကိုတက်ရောက်ခွင့်ရမှဘုရားကြီးတို့ယခုလိုမျိုးပွဲတွေကိုတက်ခွင့်ကြုံမှသာလျင်တပည့်တို့ရဲ့အသိပညာအတတ်ပညာတွေဟာတပည့်တို့ဘာသာသာသနာတော်အတွက်အများအတွက်နိုင်ငံအတွက်စရှိတရားဖြင့်ဘုရားကြီးတို့အကျိုးပြုနိုင်မှာဖြစ်ပါတယ်ဗျာတပည့်တို့ဒီပွဲကိုတော့တပည့်တို့ပေးဖို့လာတယ်ဆိုတာထက်ယူဖို့လာတယ်လို့ပဲပြောရမှာပါဗျာဘုရားကြီးတို့စာရန်တွေနေကမိုင်းစာရန်တွေလည်းပဲအလွန်အင်မတန်မှစိတ်ဝင်စားဖွယ်ရာကောင်းပြီးတော့မနက်ခင်းမိုင်းစာရန်တစ်ခုအားဆိုရင်လည်းပဲအလွန်အင်မတန်မှအကျိုးရှိတဲ့စာရန်များဖြစ်ကြောင်းဘုရားကြီးတို့တွေ့ရှိရပါတယ်ဗျာဝမ်းမြောက်ဝမ်းသာစွာဖြင့်ခုဘုရားကြီးတို့ရှေ့မှာကြောက်တော်မူလာကြတယ်ဆရာတော်တန်ဃာတော်များပါကျုပ်ဆရာတော်များပမောက္ခဆရာတော်များအားလုံးဟာလည်းပဲဘုရားကြီးတို့ရဲ့ငယ်ဆရာတွေကြီးဆရာတွေဖြစ်တဲ့အတွက်ဆရာသမားတွေရဲ့ရှေ့မှာလောက်ရတာဖြစ်တဲ့အတွက်လည်းပဲဝမ်းမြောက်တယ်လို့ဘုရားကြီးတော်များကြောက်စိတ်လည်းဝင်မိပါတယ်ဗျာအားလုံးသောအသိပညာရှင်အတတ်ပညာရှင်တို့နဲ့တနေ့တရက်တဏ္ဍနဲ့မြတွေ့ဆုံရတာဟာဘုရားကြီးတော်တို့အတွက်အလွန်အင်မတန်မှတန်ဖိုးကြီးကြောင်းဘုရားကြီးတော်များဝမ်းမြောက်ဝမ်းသာစွာဂုဏ်ပြုမှတ်တမ်းတင်ကျေးဇူးတင်ပါကြောင်းရှေးဥစွာထည့်သွင်းပြောကြားလိုပါတယ်ဗျာနောက်အစီအစဉ်များကိုဘုရားကြီးတော်များငဲ့ညာလေးစားသောအဖြစ်ဘုရားကြီးတို့တတ်နိုင်သမျှအတူချုံးပြီးတော့ပြောတော့မှာဖြစ်ပါတယ်ဘုရားကြီးတို့ကတော့မန္တလေးမြို့ကမ္ဘာငြိမ်းချမ်းရေးတက္ကသိုလ်ကိုစားပြုအနေဖြင့်စာရန်ရေးသားပြီးတော့တင်သွင်းဖတ်ကြားတယ်ပြောတော့၅ခုထိတ်တင်ရှင်တော်ပြီးတာဖြစ်ပါတယ်ဗျာဘုရားကြီးတို့ယနေ့ဖတ်ရမယ့်ခေါင်းစဉ်ကတော့ဘုန်းတော်ကြီးကျောင်းခွဲအသစ်တည်ဆောက်မှုသည်သာသနာတော်ထွန်းကားပြန်ပွားရေးအတွက်တိုက်ရိုက်အကျိုးများမများဆိုတဲ့တိုက်ရိုက်အကျိုးများမများဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ဗျာဒီခေါင်းစဉ်မှာဘုရားတပည့်တော်များခေါင်းစဉ်ငယ်6ခုပါဝင်ပြီးတော့ဒီခေါင်းစဉ်တွေကတော့ဘုရားတပည့်တော်ဘုန်းတော်ကြီးကျောင်းခွဲအသစ်တည်ဆောက်မှုနံပါတ်2ကတော့သာသနာဟူသည်နံပါတ်3ကတော့ထွန်းကားပြန်ပွားရေးနံပါတ်4ကတော့တိုက်ရိုက်အကျိုးများမများနံပါတ်5ကတော့ကျောင်းခွဲတည်ဆောက်မှုကြောင့်သာသနာတော်တဲ့တိုက်ရိုက်အကျိုးများမများသာတကများဖြစ်ပါတယ်ဗျာနံပါတ်6ကတော့ခွဲထွက်မှုနဲ့ကွဲပြားမှုပါဗျာဘုရားကြီးတော်စာရန်ကလည်းပဲအားလုံးဝေထားတယ်ထင်ထားတာဗျာဒီလိုစာရန်ဝေမထားတာဖြစ်တဲ့အတွက်တပည့်တော်စီစဉ်လာတာလည်းပဲ PowerPoint presentation ဖြစ်တဲ့အတွက်တပည့်တော် entertainment တစ်ခုဖြစ်အောင်တပည့်တော်တင်ဆက်ရမှာပုံစံမျိုးဆိုတော့တပည့်တော်စာရန်ကိုကြည့်ပြီးတော့ဖတ်တဲ့ပုံစံမျိုးတပည့်တော်လှုပ်ဖြစ်မှာမဟုတ်တော့ပါဘူးဗျာတပည့်တော်ခတ်တူခတ်ချင်းပဲတပည့်တော်များကအယူသမားဆိုတော့ဆရာတော်တန်ဃာတော်များဆွေးနွေးတင်ပြမှုတွေစာရန်ရှင်များရဲ့တင်ပြမှုတွေကိုပဲတပည့်တော်ကအသေးအချာလေ့လာမှတ်သားသွားမှာဖြစ်ပါတယ်ဗျာဘုရားတပည့်တော်စီကတော့ဆရာကြီးအောင်တင်ပြောသလိုပဲသိပြီးမမျော်လင့်ပါနဲ့ဗျာအဲ့လိုပဲလျှောက်ထားခြင်းပါတယ်ဗျာတပည့်တော်ဒီစာရန်နဲ့ပတ်သက်ပြီးဘုရားတပည့်တော်ဒီစာရန်မှာဒီသာသနာဟူသောအဓိပ္ပာယ်ကိုစာပေနဲ့မြေပြင်အခြေအနေ2ရက်ပေါင်းဆက်ပြီးတော့ရှင်းလင်းတင်ပြထားတာရဲ့ဘုန်းတော်ကြီးကျောင်းခွဲအသစ်တည်ဆောက်မှုသည်သာသနာတော်ထွန်းကားပြန်ပွားရေးအတွက်တိုက်ရိုက်အကျိုးများနိုင်ကြောင်းနှိုင်းရှင်တင်ပြချက်နဲ့လက်တွေ့မြေပြင်
အကျိုးများကြောင်းတည်များကိုပရိယတ်အထူးပြုကြောင်းတိုက်ခွဲများပฏิပတ်အထူးပြုကြောင်းတိုက်ခွဲများနှစ်ရက်တို့ကနေပြီးတော့မြင်သာတဲ့အထောက်အထားတွေနဲ့ဘုရားတပည့်တော်များတင်ပြထားခြင်းဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ဘုရားတပည့်တော်တို့ခွဲထွက်မှုကြောင့်ကွဲပြားမှုမဖြစ်ပေါ်စေရန်ဘုရားတပည့်တော်တို့ဥပရိပါဏာတပါဠိတော်ဒေဝတဟဝက်တာမဂါမတုတ်ကိုအခြေတည်ပြီးတော့ဘုရားတပည့်တော်များတင်ပြဆွေးနွေးထားပါတယ်ဗျာဘုရားတပည့်တော်တို့ဒီ6ခုခေါင်းစဉ်အတိုင်းပဲဆက်လက်ပြီးတော့ကျောင်းခွဲအသစ်ဒီစောင့်မှုဆိုတာကတော့ဘုရားတပည့်တော်တို့သိတဲ့အတိုင်းပဲယခုမှမဟုတ်ဘူးရှေ့ရခင်ကလေးအတိုင်းရှိလာကြတဲ့ကျောင်းခွဲအသစ်ဒီစောင့်မှုဓလေ့ရှိပါတယ်ဗျာဘဲကြောင့်ကျောင်းခွဲအသစ်တွေကထပ်ပြီးတော့ဒီစောင့်ရတာလဲဆိုတာလည်းပဲအခြေအနေအမျိုးမျိုးရှိနိုင်ပါတယ်ဗျာလိုအပ်ချက်ကြောင့်တော်တော်ကောင်းတခြားသောမလိုလားအပ်တဲ့အကြောင်းပြချက်တွေကြောင့်တော်တော်ကောင်းကျောင်းခွဲအသစ်တွေကတော့တိုးနေတာဆရာတော်တန်ကတော့ရှင်သူမြတ်တို့အသိပညာရှင်တပ်ပညာရှင်တွေအားလုံးအမြင်ပါပဲဗျာဒီလိုနောက်တစ်ခုသာသနာဝူသည်ဆိုတဲ့ခေါင်းစဉ်အောက်မှာတော့ဘုရားတပည့်တော်တို့သာရတဒီပဏိတိကာတွေကနေပြီးတော့ထုံးလုပ်ပြီးတော့သာသနံတိပရိယတိပရိပတ်တိပရိဝေဒဝတေနတိဝိဒံသာသနာနေပရိယာယတော်ပါဏတတ္တဒိန္တာဘောဓိပက္ခိယဓမ္မလို့ဆိုတဲ့အတိုင်းဘုရားတပည့်တော်တို့တကယ်သာသနာအစစ်ဒီဘောဓိပက္ခိယတရား38ပါးဆိုတဲ့ဘုရားရဲ့အဆုံးအမပါပဲဗျာဒါကိုပဲဘုရားတပည့်တော်များအဓိက focus ထားပြီးတော့တင်ပြထားတော်လဲပဲတကယ်ကြတော့ဘုရားတပည့်တော်ဒီနေရာမှာဒီလောက်နဲ့မလုံလောက်တဲ့အတွက်mental development လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှု physical development လို့ခေါ်တဲ့ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေဟာလည်းပဲဘုရားတပည့်တော်တို့သာသနာတော်အတွက်အလွန်မတန်မှလိုအပ်တဲ့တိုးတက်မှုတွေလို့ပဲဘုရားတပည့်တော်မြင်တဲ့အတွက်ဒီနေရာမှာစိတ်ပိုင်းဆိုင်ရာကနေတစ်ဆင့်ရုပ်ပိုင်းဆိုင်ရာတိုးတက်ဖြစ်ပွားပုံကိုဓမ္မစကားဘောဓနာတုတ်မဟာဝါပါဠိတော်တို့ကိုတပည့်တော်ထောက်ပြီးတော့ရေးသားတင်ပြထားပါတယ်ဗျာအဲ့ဒီမှာဘုရားရှင်ကိုရောမြတ်ကြီးကဓမ္မစကားဘောဓနာတုတ်တန်ဟောတဲ့အချိန်မှာတစ်ပင်ခြေရင်းမှာပဲဟောကြားသွားတယ်ဘာဆောက်ဦးဘာခြေခံမှဘာမှမရှိပဲနဲ့တစ်ပင်ခြေရင်းမှာပဲဟောကြားသွားတဲ့အနေအထားကိုဘုရားတပည့်တော်ပြောပြပြီးတော့ထိုမှတစ်ဆင့်စိတ်ပိုင်းဆိုင်ရာအည်သွေးမြင့်မားတဲ့လူသားအရင်းမြစ်ကိုရသွားပြီးတော့တဖြည်းဖြည်းနဲ့တိုးပွားအဲ့ဒီလူသားအရင်းမြစ်နဲ့ကိုက်ညီတဲ့ဒီရုပ်ပိုင်းဆိုင်ရာဆိုတာလည်းမဖြစ်မနေလိုအပ်လာတာဖြစ်တဲ့အတွက်နောက်ဆုံးမှာတပည့်တော်ရာဇဂိုကဝေလူဝံတော့ပထမဆုံးကျောင်းတိုက်လို့တပည့်တော်များသိရှိရပါတယ်ဗျာဝေလူဝံကျောင်းနောက်ကပိလိဘုကဤတော်ပြန်မဝင်ခင်မှာစောက်ထားတဲ့ဏိကျောရာယုံကျောင်းနောက်တစ်ခုကသာဝတိမှာရှိတဲ့ကုတာဂရမဟာပါတာဒတို့နောက်ဝေသာလီမှာရှိတဲ့ကုတာဂရမဟာပါတာဒတို့သာဝတိမှာရှိတဲ့ဇေတဝန်နဲ့ပုပ္ပါယုံအစရှိတဲ့ကျောင်းတွေနောက်ကောသံဘီပီမှာဆိုလို့ရှိရင်ဂေါတိတာယုံကျောင်းကုတ်ကွေတာယုံကျောင်းဘာဝရိကာယုံကျောင်းဆိုပြီးတော့ဒီလိုရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေကလည်းပဲမဖြစ်မနေလိုးလာတာဖြစ်တဲ့အတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာပြုပုံအစဉ်ကိုတပည့်တော်တင်ပြထားခြင်းဖြစ်ပါတယ်ဗျာနောက်ထုံးကားပြန်ပွားရေးဆိုတာလေဘုရားတပည့်တော်တို့ဒီတိုင်းငြိမ်းနေလို့ထုံးကားပြန်ပွားတယ်လို့ပြောလို့ရတာမဟုတ်ပါဘူးဗျာဘုရားတပည့်တော်တို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သဘောအာဘော်နဲ့လျော်ညီးပြီးတော့သာသနာတော်နဲ့လျော်ညီတဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာစီပင်တိုးတက်နေခြင်းကိုပဲထုံးကားပြန်ပွားနေတယ်လို့ဘုရားတပည့်တော်များဒီလိုပဲသုံးသပ်ထားပါတယ်ဗျာနောက်ဘုရားတပည့်တော်တို့တိုက်ရိုက်အကျိုးများမများဆိုတဲ့ခေါင်းစဉ်အောက်မှာတော့ဘုရားတပည့်တော်တို့ဒီခြုံပြီးတော့ကြည်လိုက်မယ်ဆိုရင်ဘုရားတပည့်တော်တို့နခတိကသုတ်တံကိုလည်းပဲအခြေခံထားပါတယ်ဗျာကောင်းတာလုပ်တဲ့လူနဲ့ဆိုးတာလုပ်တဲ့လူနဲ့ကဒီဆိုးတာလုပ်တဲ့လူကပဲများပြီးတော့ကောင်းတာကနည်းနည်းလေးပဲရှိတာပါဗျာဘုန်းတော်ကြီးကြောင်ခွဲအစ်စ်တိဆောက်ဖို့ဆိုတာကဒီခုလိုဒီလိုမျိုးတက္ကသိုလ်အစင်တန်းပြီးတဲ့တက္ကသိုလ်ကြီးတို့မပြောနဲ့တာမန်ကျောင်းငယ်လေးတစ်ဆောင်တိဆောက်တာအစားတာမန်လုံးလာဝရိယနဲ့မပြီးစည်းနိုင်ပါဘူးဗျာဒါကြောင့်မို့လဲအဲ့ဒီလိုမျိုးကျောင်းခွဲတိဆောက်လိုက်တဲ့အတွက်ကတော့တကယ့်ကိုကုဋိကာရဒီကုဋိဝိယရိတ်ထေရဒုတိယဂါထာမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့စကားအရကျောင်းသစ်ဆိုတာကအလွန်မတန်ဆင်းရဲပါတယ်ဗျာမြတ်စွာဘုရားလည်းအားပေးမထားပါဘူးသို့တော်လည်းပဲအဲ့ဒီဆင်းရဲတွေကိုကြိုးစားအန်တုပြီးတော့ဒီတနိုင်တစ်ပိုင်းပဲဖြစ်ဖြစ်ဒီလိုတက္ကသိုလ်ကြီးတွေပဲဖြစ်ဖြစ်ကြိုးစားပြီးတော့တည်ထောင်တာဖြစ်တဲ့အတွက်အလွန်အမတန်မှချီးကျူးစရာကောင်းတဲ့အတွက်ဘုရားတပည့်တော် positive energy ယူပြီးတော့တပည့်တော် positive thinking နဲ့ပဲဒီဟာကိုကောင်းတဲ့ဘက်ကပဲတပည့်တော်ယူထားလိုက်ပါတယ်ဗျာဒီလိုမျိုးပွဲမျိုးမှာဘုရားတပည့်တော်တို့ negative view နဲ့ပဲသွားလိုက်မယ်ဆိုလို့ရှိရင်ပွဲဆူလောက်တဲ့အထိဒီကောင်းစဉ်အလွန်မတန်စိတ်ဝင်စားစရာကောင်းပါတယ်ဗျာတော်တော်များများဒီ negative view တွေလည်းပဲတပည့်တို့အများကြီးကြားနေရတာဖြစ်တဲ့အတွက် negative view တွေတော့မလိုတော့ဘူးထင်လို့ဒီတော့ positive view နဲ့ပဲကောင်းတယ်လို့ပဲဒီလိုပဲကြမ်းဖန်ပြီးတော့ပြောလိုက်တာပဲလို့ပဲခွင့်လွန်နားလည်ပေးကြပါဗျာနောက်တပည့်တို့ကိန်းကဏ္ဍငါများကပြောတော်ဘာသာအရေးဆိုတဲ့စာရေးဆရာကျော်ပရောင်ခင်မောင်ရဲ့စာအုပ်ကိုတပည့်တို့လေ့လာတဲ့အခါမှာလည်းပဲ
ဒါတနေရာတည်းပဲလေ့လာလိုက်တာကချင်ပြည်နယ်ဒေသမှာဆိုလို့ချင်းဘာသာခြားကျောင်းတွေကဒီဘုရားဘာသာဘုန်းတော်ကြီးကျောင်းတွေထက်များပြားနေတာပေါ့ဗျာအဲ့ဒီလိုမျိုးအတွက်ဘုန်းတော်ကြီးကျောင်းတွေကအဲ့ဒီဘက်မှာဆိုလို့ချင်းလိုးနေသေးတယ်ပေါ့နောက်တစ်ခါတပြည့်တို့ဒီစကိုင်းတို့ကယားတို့မွန်တို့မန္တလေးတဲ့ဒီပဲခူးမြို့ပေါ်မှာဆိုလို့ရှိရင်လည်းမြို့ပေါ်ကလွယ်တခြားတိုင်းဒေသကြီးဒီပဲခူးတိုင်းဒေသကြီးအတွင်းမှာဆိုလို့ရှိရင်လည်းကျောင်းခွဲတွေကျောင်းတီထောင်မှုတွေကလိုအပ်လျက်ရှိနေသေးကြောင်းဖော်ပြထားကြရတပြည့်တို့သိရပါတယ်ဗျာဒါကြောင့်ဒီတိုက်ရိုက်အကျိုးများမများဆိုတဲ့နေရာမှာလည်းပဲဘုရားတပည့်တော်တို့တိုက်ရိုက်အကျိုးများတဲ့ဘက်ကပဲဘုရားတပည့်တော်များသာသနာရဲ့တရုတ်တကံအဖြစ်ထင်ရှားပေါ်လွင်စေတဲ့ဘုရားကျောင်းကဇေဒီပထိုးတွေဟာအလွန်မတန်မှစက်တည်ရှိတာဖြစ်တဲ့အတွက်စောက်လုပ်တီထောင်နာဟာအလွန်မတန်မှအကျိုးကြီးကြောင်း positive view အနေဖြင့်ဘုရားတပည့်တော်များအကျိုးကြီးကြောင်းကိုပဲပြောထားပါတယ်ဗျာနောက်ထပ်ကျောင်းခွဲတည်ဆောက်မှုကြောင့်သာသနာတော်အတွက်တိုက်ရိုက်အကျိုးများတဲ့သာရကများပါဗျာဒါကတော့ဘုရားတပည့်တော်များနေခဲ့တယ်မစိုးရင်တိုက်တဲ့မန္တလေးမြို့ဆိုတာတိုက်ခွဲတစ်ခုပါဗျာမစိုးရင်တိုက်ဟောင်းကြီးကနေပြီးတော့ခွဲထွက်လာတဲ့ကျောင်းတိုက်တွေပေါ့ဗျာရန်ကုန်မှာလည်းရှိတယ်မန္တလေးရန်နေပြီးတော့ဒီနေရာတွေမှာရှိတဲ့ဒီတိုက်ခွဲတွေဟာဆိုရင်ဖြင့်အလွန်မတန်မှစိတ်သက်စည်းကမ်းနှလုံးရည်ပြည့်ဝတဲ့အဘိဝန္တစာတက်ပိတယဟန်တော်များနဲ့သာမဏေကျော်ယဟန်တော်များအနေဆုံးစဉ်ပထမပြန်အောင်မြင်တဲ့ယဟန်တော်များအလဲလက်အစင်အတန်းဖြစ်ဓမ္မစရိယကိုကျွမ်းကျွမ်းကျင်ကျင်နဲ့ဒီအောင်မြင်ထားတဲ့ပုဂ္ဂိုလ်တွေများစွာမွေးထုတ်ထားတာဖြစ်တဲ့အတွက်ဒီမစိုးရင်တိုက်တဲ့အစရှိတဲ့တိုက်ခွဲတွေဟာအလွန်မတန်မှသာသနာတော်တဲ့အကျိုးများကြောင်းတို့ညှင်းဆိုလို့မရပါဘူးဗျာနောက်ထပ်ပရမမဟာကဏ္ဍဝန်ဆရာတော်ဘုရားကြီးတည်ထောင်ထားတဲ့ကဏ္ဍဝန်ကျောင်းတိုက်ကနေပြီးတော့ခွဲထားတဲ့ဘုရားတပည့်တော်တို့ဒီကဏ္ဍဝန်ကျောင်းခွဲအသီးသီးရှိပါတယ်ဗျာကဏ္ဍဝန်ຫນွယ်ဖွားတွေဆိုလို့ရှိရင်လည်းမြန်မာပြည်အနှံ့အပြားမှာရှိနေပါတယ်ဗျာအဲ့ဒီကျောင်းခွဲတွေကလည်းပဲအလွန်မတန်မှအကျင့်သိက္ခာနဲ့ပြည့်စုံပြီးတော့သီလသမာဓိပညာကိုကြိုးစားပွားများအထောက်နေတဲ့ယဟန်တွေရှင်သာမဏေတွေများစွာမွေးထုတ်ထားတာဖြစ်တဲ့အတွက်သာသနာတော်တဲ့တိုက်ရိုက်အကျိုးများကြောင်းဘုရားတပည့်တော်များတင်ပြထားပါတယ်ဗျာနောက်တစ်ခုတပည့်တော်နန်းရှိမဟာဝိသုဒ္ဓရာမတိုက်အဲ့ဒီတိုက်ကနေပြီးတော့တပည့်တော်ခွဲထုတ်တဲ့နောက်စတီရှင်တို့ဝါဆိုတို့တန်တော်စင်တို့ရှိတဲ့ဝိသုဒ္ဓရာယုံတိုက်တဲ့တပည့်တော်တိုက်ဟောင်းနဲ့မျက်နှာချင်းဆိုင်ပေါ့ဗျာရှေ့ဘက်နောက်ဘက်အဲ့ဒီတိုက်ကနေပြီးမှတဆင့်တိပိဋကရောဆရာတော်တို့ဆိုတာလည်းပဲအဲ့ဒီမှာစာသင်ခဲ့တာဖြစ်နောက်ဗဟန်းနန္ဒဝန်လမ်းမှာတိပိဋကရောဆရာတော်ဘုရားကြီးကတိပိဋကပါဠိတက္ကသိုလ်မဟာဝိသုဒ္ဓရာမပါဠိတက္ကသိုလ်ရွှေကျင်တိုက်တဲ့ဆိုပြီးတော့ထပ်ပြီးတည်ထောင်ထားတာဖြစ်ပါတယ်ဗျာအဲ့ဒီတိုက်ခွဲတွေကနေပြီးတော့အလွန်အမတန်မှသာသနာတော်တွေအာကိုအားထားပြုလောက်နိုင်စေရာယဟန်တာမဏေတွေကိုမွေးထုတ်ပေးနေတာဖြစ်တဲ့အတွက်ဘလို့မှညင်းလို့မရပါဘူးဗျာတိုက်ရိုက်အကျိုးများတယ်ဆိုတာကိုနောက်တစ်ခုကမော်ဘီမြို့နယ်ဘိုးတော်နာကုံရွာကဒီမဟာဝိရဒကျောင်းတိုက်ပြင်မပေါ့အခုတော့တက္ကသိုလ်ဖြစ်သွားပြီပေါ့ဗျာအဲ့ဒီနေရာကြီးကနေပြီးတော့ခွဲထုတ်လိုက်တဲ့မဟာဝိရဒလှဲကူးတို့တခြားဒီရခိုင်ပြည်မှာရှိတဲ့လှဲကူးတို့ဖားအံ့မှာရှိတဲ့ဒီမဟာဝိရဒအခွဲတွေဆိုတာလည်းပဲသာသနာတော်တဲ့တိုက်ရိုက်အကျိုးများကြောင်းလူတွေရောယဟန်တွေရောဒါဘလို့ပဲဖြစ်ဖြစ်လက်ခံနိုင်တဲ့အနေအထားတစ်ခုရှိတယ်ဆိုတာကိုကြောင်းပြီးတော့တိုက်ရိုက်အကျိုးများကြောင်းတတ္တိတာရကအဖြစ်ဖြင့်ထုတ်ပြထားပါတယ်ဗျာဒါပရိယတ်ဘက်ပฏิပတ်ဘက်ဆိုလို့ရှိရင်လည်းပဲဘုရားတပည့်တော်တို့ကန်နီတို့မိုးကုတ်တို့မဟာစီတို့အစရှိသဖြင့်အများကြီးနေရာတွေရှိတယ်ပေါ့ဗျာပရိယတ်ဒီဘက်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြပရိစ္ဆသမုပ္ပါကိုဟောတာပဲဖြစ်ဖြစ်တခြားတတိပဋ္ဌာန်ကိုဇောင်းပေးပြီးဟောတာပဲဖြစ်ဖြစ်စရှိတရားဖြင့်ဟောကြားပြသမှုတွေအတိုင်းဒီချိုးဆရာတော်ကြီးတွေရဲ့တပိဒါယကခံတဲ့ပရိသတ်တွေဟာလည်းပဲတကယ်လက်တွေ့အေးချမ်းအောင်နောက်တဲ့သူတို့ရဲ့ပတ်ဝန်းကျင်ကိုငြိမ်းချမ်းအောင်ကြင်ကြံကြုတ်ကိုပွားများအထောက်နေတာဖြစ်တဲ့အတွက်သာသနာတော်တဲ့အလွန်အကျိုးများကြောင်းကိုဘုရားတပည့်တော်တို့ပင်မမဟာစီရိတ်တာကြီးကနေခွဲထွက်တဲ့ရိတ်တာခွဲပေါင်း699ခုအဲ့ဒီရိတ်တာခွဲပေါင်း900နီးပါးလောက်ကနေပြီးတော့ဒီတရားအထုတ်ထားပြီးသူ2018ခုနှစ်မှတ်တမ်းအရာ49သိန်းကျော်ရှိတယ်ပေါ့ဗျာ9သိန်းတရားအထုတ်ထားပြီးသူပေါ့ဗျာပေါ်ထင်တရားအထုတ်ထားပြီးသူဆက်လက်ပြီးတော့လည်းပဲအေးချမ်းအောင်ကျင့်ကြံကြိုးကိုပွားများအထုတ်နေတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ဒါပฏิပတ်အခွဲကျောင်းတိုက်တွေဟာလည်းပဲအလွန်မတန်မှသာသနာတော်အတွက်အကျိုးများကြောင်းဒီလိုတင်ပြထားပါတယ်ဗျာနောက်မိုးကုတ်ရိပ်သာခွဲပေါင်း269ဖွဲ့အဖွဲ့စိတ်ပေါင်းတော့ဘုရားတပည့်တော်တို့3000ကျော်ရှိတယ်လို့လေ့လာသုံးသပ်ရပါတယ်ဗျာအဲ3000ကျော်ကနေပြီးတော့လည်းပဲဘုရားတပည့်တော်လက်ရှိဥပနိဒယဆရာတော်ဘုရားကြီးရဲ့ဥပနိဒယတန်ကျင့်ကြံကြိုးကိုပွားများအထုတ်နေတာတွေထဲမှာတကယ်အကျိုးရှိပြီးတော့တကယ်ကိုတရားလမ်းကြောင်းပေါ်ရောက်သွားတဲ့လူပရိသတ်ယဟန်ပရိသတ်တွေများစွာရှိတဲ့အတွက်အလွန်အမတန်မှသာသနာတော်အတွက်အကျိုးများသောကြောင်းခွဲများဖြစ်ကြောင်းတပည့်တို့
အတီးပြုတ်ထားပါတယ်ပေါ့ဗျာနောက်တစ်ခါဖောင်းအောင်ရိတ်တာခွဲပေါင်းကယခုဆရာတော်ဘုရားကြီးလည်းတက်ရှိထင်ရှားရှိပါသေးတယ်ဖောင်းအောင်ရိတ်တာခွဲပေါင်းကပြည်တွင်းမှာဆိုလို့ရှိရင်တပြည့်လို့40ကျော်ရှိပါတယ်ဗျာပြည်ပမှာဆိုလို့ရှိရင်တော့10ခုကျော်ရှိတယ်ပေါ့ဗျာဒီရိတ်တာတွေကနေပြီးတော့ပြည်တွင်းပြည်ပနိုင်ငံသားတွေရောပြည်တွင်းကတရားအထုတ်သူတွေရောရဟန်းရှင်လူပြည်သူတွေအားလုံးတွေအလွန်အင်မတန်မှအကျိုးများတဲ့ရိတ်တာခွဲတွေဖြစ်ကြောင်းဘုရားတပည့်တော်တို့အတည်ပြုဝင်ပါတယ်ဗျာဒါကြောင့်ဒီတာရကအနေနဲ့ဒီမြင်သာထင်သာတဲ့ဒီရိတ်တာတွေဒီပရိယတ်ဒီဘက်ကအကျော်မော်ကျောင်းတွေပရိပတ်ဘက်ကအကျော်မော်ကျောင်းတွေကိုဘုရားတပည့်တော်များထုံနှုတ်တင်ပြထားခြင်းဖြစ်ပါတယ်ဗျာနောက်ခွဲထွက်မှုနဲ့ကွဲပြားမှုပြဿနာတော့ဘုရားတပည့်တော်ကဥပရိပါဏာသပါဠိတော်ဒီဝါဒဝဲတာမကာမတုတ်ကိုခြေတီးပြီးတော့ရှင်အနန္ဒာကိုတော်မြတ်စိုးရိမ်တဲ့ဒီမြတ်စွာဘုရားကွယ်လွန်ပြိဋိဘံပြုတ်ပြီးတဲ့နောက်မှာကွဲပြားမှုတွေဖြစ်ပေါ်လာနိုင်ကြောင်းစိုးရိမ်တကြီးမေးလျှောက်တာကိုဒီမြတ်စွာရှင်စုံရမထေရကနေတဆင့်လျှောက်ခိုင်းတဲ့စကားကိုရှင်အနန္ဒာကမြတ်စွာဘုရားကိုလျှောက်မြတ်စွာဘုရားကဘာမှမပူနဲ့ဒီကွဲပြားမှုတွေခွဲထွက်မှုတွေဒီမဖြစ်အောင်ဆိုပြီးတော့မြတ်စွာဘုရားအဲ့ဒီတာမကာမတုတ်မှာပြဿနာတွေပေါ်လာတာကစဘလို့ဖြေရှင်းရမလဲဆိုတော့ကိုရှင်းလင်းတင်ပြထားခြင်းဖြစ်ပါတယ်နောက်တစ်ပြောတို့ရန်ကုန်မန္တလေးပခုတ်ကူစသည်ဖြင့်ပရိယတ်ပညာရေးဌာနများဘလောက်ပဲကွဲကွဲနောက်တစ်ခုလေဒီမင်းကုန်းမိုးညင်းစွန်းလွန်ထန်သာဝတီမာစီမိုးကိုဖောက်တောင်ပုလူဝေဘူးအနာဂန်ဆရာသက်ကြီးညောင်လွန်တော်ရရွှေဦးတောင်တောင်တဲရင်ကိုကန်ဒီစရှိသည်ဖြင့်မြည်မျိုးမျိုးတရားမေးဌာနမျိုးမျိုးကွဲပြားတော်လည်းပဲနိဗ္ဗာန်ကိုဥတည်တဲ့သီလသမารီပညာဖြစ်ခြင်းဟာနေရာတွေဖြစ်တဲ့အတွက်ရောဒီပရိယတ်ဘက်မှာဆိုလို့ရှိရင်လည်းပဲဘလောက်ပဲနေရာတွေကွဲကွဲပခုတ်ကူစာတင်ဒီမန္တလေးစာတင်ဒီဘလောက်ပဲကွဲကွဲဒီပရိယတ်တွေကိုအခြေတည်အောင်ဒီရေရှည်တည်တံ့အောင်ကြိုးစားနေတဲ့နေရာတွေဖြစ်တဲ့အတွက်ကအလွန်အမတန်ဘလောက်ပဲခွဲထားတာကွဲပြားမှုမရှိဘူးလို့ပဲဒီပြောတို့သုံးသပ်ပါတယ်ဗျာသာသနာတော်လည်းတိုက်ရိုက်အကျိုးများတယ်လို့ပြောမှာပေါ့ဗျာနောက်ဥပရိပါဏာသပါဠိမှာမြတ်စွာဘုရားကပြောသွားတာလေးကတော့ဒီဟောသွားတာလေးကတော့တတိပဋ္ဌာန်၄ပါးသမပ္ပံ၄ပါးဣတိပတ်၄ပါးဣန္ဒြေ၅ပါးဘူ၅ပါးဘုဇင်9ပါးမဂ္ဂင်10ပါးဒီအပေါ်မှာဗောဓိပက္ခယတရားတွေအပေါ်မှာအယူဆမကွဲလွဲဖို့ကိုပဲအဓိကဥတည်ပြီးတော့ဟောကြားထားခြင်းဖြစ်ပါကြောင်းဘုရားတပည့်တော်များဒီခွဲထွက်တာတွေကလည်းပဲကွဲပြားမှုပြဿနာတွေမဖြစ်အောင်ဒီမူရင်းကျောင်းတိုက်ကြီးတွေကနေတဆင့်အလွန်မတမအကျိုးများတဲ့ကျောင်းတိုက်ကြီးတွေဖြစ်အောင်ဒါလေးတွေကိုတပည့်တော်များတင်ပြထားခြင်းဖြစ်ပါတယ်ဗျာစာရန်နှစ်ချုပ်ကတော့ဒီပြထားတဲ့အတိုင်းပါပဲဗျာစာရန်နှစ်ချုပ်ကတော့ဘုန်းတော်ကြီးကျောင်းခွဲတိဆောက်တာတွေသာသနာတော်တဲ့တိုက်ရိုက်အကျိုးများဖို့မများဖို့ဆိုတာအဲ့ဒီနေရာမှာတာဝန်ယူတဲ့ပုံကိုယ်တွေနဲ့ဒီပတ်သက်ဆက်နွယ်သူတွေပုံမှာအများကြီးလဲမူတည်ပါတယ်ဗျာဒီကိစ္စတွေကိုတော့ဘုရားတို့အဖွဲ့အစည်းတွေဖွဲ့ပြီးတော့အားလုံးတညီတညွတ်ထဲဆွေးနွေးဖြေရှာကြမယ်ဆိုလို့ရှိရင်တော့အလုံးလဲမဲ့ကျောင်းတွေတို့ကျောင်းခွဲပြီးတော့သာသနာတော်တဲ့တိုက်ရိုက်အကျိုးမများနိုင်တော့တဲ့နေရာတွေဟာဖြည်းဖြည်းပေါ့ရော့ပါရလာပြီးတော့ဘုရားတို့သာသနာတော်တဲ့တိုက်ရိုက်အကျိုးများတဲ့ကျောင်းတိုက်ကြီးဖြစ်မယ်ဆိုတာကိုဒီလိုတင်ပြပါတယ်ဗျာနောက်တစ်ခုကအနာဂတ်မျိုးဆက်တဲ့ညီတော်တော်များနေဖြင့်လည်းပဲကျောင်းတိုက်ခွဲတွေတီထောင်တော့မယ်ဆိုလို့ရှိရင်ဘုရားတို့လိုအပ်မလိုအပ်စဉ်းစားဖို့နဲ့ရေရှည်ကောင်းကျိုးကိုမျှော်မှန်းဖို့နောက်သာသနာတော်အတွက်ပရိယတ်ဗလာပရိပတ်ဗလာအဲ့ဒီလိုမျိုးအကျိုးတစုံတရာရှိနိုင်ခြေရှိတဲ့နေရာတွေကိုရွေးချယ်ပြီးတော့ကျောင်းခွဲတဲ့တီထောင်ပြီးတော့သာသနာတော်အတွက်အားထုတ်ကြပါလို့ဘုရားတပည့်တော်များတိုက်တွန်းနှိုးဆော်ရင်းဘုရားတပည့်တော်ရဲ့တင်ပြမှုကိုညီကုန်းချုပ်ပါတယ်ဗျာဘေးကင်းအောင်မြင်လန်းဆန်းကြည်လင်ကြပါစေဗျာဆရာတော်တန်ဃာတော်များအားလုံးတို့ရဲ့မေတ္တာနဲ့အချိန်တွေအတွက်ကျေးဇူးတင်ရှိပါကြောင်းဥတည်ပါတယ်ဗျာသာဓုသာဓုသာဓုအခုဖတ်ကြားသွားတဲ့စာရန်ဘုန်းတော်ကြီးကျောင်းကွယ်အသစ်တည်ဆောက်မှုသည်သာသနာတော်ထောင်ကပြန်ပါရတဲ့တိုက်ရိုက်အကျိုးများမများလေးလာသုံးသပ်ခြင်းအဲ့တော့ဒီစာရန်မှာဖတ်ကြားသွားတာကြားပြီးဖြစ်တဲ့အတွက်မေခွန်များစတင်မေးလို့ရပါပြီအဲ့တော့မေခွန်းကိုတိုက်ရိုက်တူတူချင်းချင်းလေးမေးကြဖို့လည်းမြတ်တရားခံပါတယ်ဆရာဦးတော်ဘီကျေးဇူးထူးတင်ပါတယ်ဗျာအရှင်ဘုရားတင်ပြတာလည်း presentation တကယ်ကောင်းပါတယ်ဗျာအသံရောအရှင်ဘုရားဟောတာပေါ့နည်းနည်းလေးချုံးတဲ့တင်ပြတာတွေတော်တော်ကောင်းပါတယ်ဗျာဒီပြီးတော့နည်းနည်းလေးရှောက်ချင်တာတော့ဗျာဒီပြီးတော့အရှင်ဘုရားများပြီးတော့အကျိုးရှိတဲ့ဟောတာပေါ့သာသနာပြုလုပ်ငန်းဒီပြီးတော့နားလဲပါတယ်ဗျာအရှင်ဘုရား paper ဒီပြီးတော့နည်းပြီးတော့အကျိုးရှိအောင်ဘယ်လိုလုပ်မလဲဆိုတော့ view ကနေဒီပြီးတော့နည်းနည်းလေးဆရာတော်တော့ short question သူမေးခိုင်းဒါပေမဲ့ဒီနည်းနည်းလေးရှောက်ချင်ပါတယ်ဗျာ
အဲ့တော့တပည့်တော်သာသနာတဖြည်းဖြည်းနဲ့နဲလာတယ်နောက်ဒကမကြီးတွေမေးတဲ့ question တွေလည်းကိုလိုတန်ကနဲလာတယ်ပြဿနာရှိပါတယ်ဗျာတစ်ချိန်ကျရင်သီဟိုလိုလည်းဖြစ်သွားနိုင်ပါတယ်ဗျာအဲ့တော့အဲ့လိုမျိုးဖြစ်မဲ့အခါကျတော့တပည့်တော်နဲနဲနဲ့အများကြီးကျောင်းတွေအများကြီးတိဆောက်မှုမဟုတ်ဘဲနဲ့ရှိတဲ့သံဃာတွေဘလောက်ပဲနဲနဲအရေးချင်းရှိအောင်ပေါ့ဥပမာအဖြစ်တပည့်တော်ဟိုသာတော့ဘောပလာယာဟုလာတို့လှုပ်သွားတဲ့သာသနာပြုလုပ်ငန်းတွေဟိုသာပေါ့တကယ်သူတို့ပညာရေးကိုနိုင်ငံတော်ပညာရေးနဲ့ချိတ်ဆက်ပြီးတဲ့ပြဿနာတွေ modernize လုပ်တဲ့ဟာတွေပေါ့နော်။နောက်တန်ဃာတွေတော့နည်းသွားတယ်။ဒါပေမဲ့ကဘာမှာသူတို့လက်မထောင်နိုင်သေးတယ်ပေါ့အတီကိုအနေထား။နောက်ပြီးတော့ PTS Society ဆိုလို့ရှိရင်ရုံးခန်းတော့ကောင်းကောင်းမရှိပါဘူးခင်ဗျာ။ Malitas Society ဒါပေမဲ့တစ်ကဘာလုံးကသူတို့စာအုပ်တွေကိုဖတ်ရတယ်ပေါ့ဗျာ။နောက်ပြီးတော့အခုလက်ရှိ Beku Body ဆိုတဘာတဲ့လှုပ်သွားတယ်ဗျာ။နိကေတွေအကုန်လုံးသူဘာသာပြန်နေအများကြီးလှုပ်သွားတယ်ခင်ဗျာ။နောက်ပြီးတော့လက်ရှိ Beku နာလေရောဆိုလို့ရှိရင်သူ academic ဆောင်းပါးတွေယာကြီးကိုထွက်နေတဲ့ပုံကိုယ်တွေဖြစ်ပါတယ်ဗျာ။တပြီးတော့မေခွန်းကများနဲ့အကျိုးရှိတာဆိုပေမဲ့လို့အခုတပြည့်တို့သာသနာရဲ့နောက်ပိုင်းဖြစ်လာတဲ့အခါကျတော့နည်းနဲ့တပြည့်တို့ပို့ပြီးတော့ထိရောက်တဲ့သာသနာပြုလုပ်ငန်းတွေဘယ်လိုလုပ်ရင်ကောင်းမလဲအရှင်မြတ်ရဲ့အမြင်လေးမိတ်ပါဘူးဗျာဒီတော့ကြားချင်ပါဗျာဒီလိုနည်းနည်းနဲ့အကျိုးရှိဖို့ကတော့ဒီလိုထက်ကဒီလူကြီးပိုင်းဖြစ်တဲ့ပုံကိုယ်တွေကနေရာချထားမှုမှန်ကန်မှုလိုပါတယ်ဗျာဒီလိုဒီခွက်ထွက်တယ်ဆိုတာတွေကလည်းပဲတကယ်ကြတော့မလိုလားအဖက်နဲ့ခွက်ထွက်ရတာတွေကများတယ်ပေါ့ဗျာဒီပြီးတော့ဒါ negative view တွေပါလာလို့ရှိရင်လည်းပဲခွန့်လို့ပါဗျာတချို့ဟာတွေကမလိုဘူးဗျာမလိုဘဲနဲ့ခွက်ထွက်နေကြမလိုဘဲနဲ့အစ်စ်တွေလုံနေကြတာတွေအများကြီးရှိပါတယ်ဗျာအဲ့တော့ဒီပြီးတော့အဲ့ဒါကိုကြစ်လေးဖြစ်ဖို့ဆိုလို့ရှိရင်တော့ဒီအဖွဲ့အစည်းတွေဖွဲ့ပြီးတော့ညာပြီးတော့တို့တည်တည်ချာချာလေးသူတည်တနာလုပ်ပြီးတော့တည်တည်ချာချာလေးကိုဒီကင်တွယ်ဖို့လို့ဒီကိစ္စတွေကိုလိုပါတယ်ဗျာဘာလို့ဆိုတော့ဒီခေါင်းစဉ်ကယနေ့ခေတ်လူအဖွဲ့အစည်းမှာအလွန်အမတန်မိကွန်းထုတ်ချင်စပွဲကောင်းလာတဲ့ကြောင်းခွဲအသစ်တည်ဆောက်မှုတွေဖြစ်တဲ့အတွက်ဒီလိုကြစ်လေးနဲ့ဖြစ်ဖို့ဆိုရင်တော့ဒီလိုအဖွဲ့အစည်းတွေဖွဲ့ပြီးတော့ပြင်းလုံးမှပဲရမှာပါဗျာဒီလို theory လောက်နဲ့မဖြစ်ပါဘူးဗျာ practical တကယ်လက်တွေ့ဆင်းမှသာလျှင်ဒီကိစ္စတွေကပြင်းငိမ့်မယ်လို့ဒီလိုထင်ပါတယ်ဗျာရှိပြီးသားခုဆရာတော်တန်ဃာတော်တွေမှလည်းမြန်မာနိုင်ငံမှာလည်းပဲအလွန်မတန်မှအည်သွေးမြင့်မားတဲ့ဥဆောင်ဆရာတော်တွေလုံနိုင်ကန်နိုင်သွားနိုင်လာနိုင်တဲ့ဆရာတော်တွေလည်းများစွာရှိတုံးမှာပေါ့နော်မလုတ်ဖြစ်လိုက်ဘူးဆိုရင်ဒီလိုနောင်တကြီးစွာရနိုင်စရာရှိတယ်ပေါ့ဗျာအဲ့တော့ဒီဆရာတော်ကြီးတွေရှိတုံးသူတို့ရဲ့ဆရာတော်ကြီးတွေရဲ့ညွှန်ကြားချက်တွေဩဝါဒတွေလမ်းညွှန်ချက်တွေနဲ့ဒီလိုအဲ့လိုတက်ကြွပုံစံမျိုးနဲ့အဖွဲ့အစည်းတွေဖွဲ့ပြီးတော့ဒီကျောင်းကိစ္စတွေကိုဒီလိုတီထောင်တာပဲဖြစ်ရှိပြီးသားကျောင်းတွေအလုတ်လက်မဲ့ကျောင်းတွေပဲဖြစ်အလုတ်တွေရှိလာအောင်အလုတ်တွေလှုပ်လာအောင်ဒီတကယ်လေးနည်းနည်းကိုတော်တော်လေးကိုဒီ organize လုပ်ပြီးတော့စူးစမ်းမယ်ဆိုရင်တော့ဆရာတော်ပြောသလိုကလက်ရှိလောင်းနေတယ်လည်းပဲဒီလိုကဘာမှာလက်မထောင်နိုင်လောက်တဲ့အနေအထားမျိုးဖြစ်လာမယ်လို့ဒီလိုယုံကြည်ပါတယ်ဗျာမှန်ပါဗျာကျေးဇူးတင်ပါတယ်ဗျာဘုန်းတော်ကြီးကျောင်းတည်ဆောက်မှုဟာသာသနာတော်အတွက်အကျိုးများနဲ့ပတ်သက်ပြီးတော့ရှင်ဘုရားအနေနဲ့အကျိုးများတဲ့ဘက်ကသုံးသပ်တာကိုဒီတော့လက်ခံပါတယ်ဗျာမှန်ပါဒီတော့မေးချင်တာကတိုင်းပြည်နဲ့လူမျိုးအတွက်အကျိုးများမများပါဗျာရှင်ဘုရားအမြင်လေးတွေသိချင်ပါတယ်ဒီလိုတိုင်းပြည်အတွက်လူမျိုးတိုင်းပြည်နဲ့လူမျိုးအတွက်အကျိုးများမများဆိုတာလည်းပဲဒီလိုတို့ခုနဒီလိုမန်းလေးမှာဆိုလို့ရှိရင်လည်းပဲရှိတယ်ပေါ့ဗျာအဲ့လိုကြောင်းပေါ့ဒီဘိုင်လေးရပြောမယ်ဆိုလို့ရှိရင်ဒီလိုတို့ရဲ့ဆရာသမားဖြစ်တဲ့ဘမောက္ခဆရာတော်ဩဒမနန္ဒရဲ့အကြောင်းပါဆိုလို့ရှိရင်လည်းပဲတရုတ်ဂျပန်ကိုရီးယားစရှိတရားဖြင့်လူငယ်တွေရဲ့အသက်မွေးဝမ်းကြောင်းနဲ့ဆိုင်တဲ့ပညာရပ်တွေကိုသင်ကြားပေးနေတဲ့ကျောင်းတိုက်ကြီးတစ်ခုပေါ့ကောလိပ်တစ်ခုပေါ့နော်အဲ့ဒီရှင်သာမဏေငယ်လေးဆိုလို့ရှိရင်လည်းအများကြီးပြုစုပြောထောင်နေတာဖြစ်တဲ့အတွက်ဒီကလေးတွေကသာသနာမှာတကယ်လို့မပျော်ဘူးဆိုရင်တော့မှပဲသူတို့တွေကဒီလူပေါင်းလူလောကမှာကျင်လည်မယ်ဆိုရင်တော့မှပဲဒါသူတို့တွေအများကြီးဒီပညာရပ်တွေအထောက်အကူဖြစ်တယ်ပေါ့နော်ဒီလိုကျောင်းမျိုးပေါ့ဗျာနောက်တစ်ခါဒီလဲခုမှာရှိတဲ့မောဒရာပညာရေးလူကျောင်းမျိုးပေါ့ဗျာအဲ့ဒီလိုမျိုးတွေများပေါ်ထွန်းလာမယ်ဆိုရင်တော့ဗျာဒီလိုတို့တိုင်းပြည်နဲ့လူမျိုးအတွက်ကိုတိုက်ရိုက်အကျိုးပြုပြီးတော့သာသနာတော်တော့နှွယ်ပြီးတော့တွယ်ပတ်ပြီးတော့လည်းအကျိုးပြုနိုင်တယ်လို့တိုက်ရိုက်လည်းအကျိုးပြုနိုင်တယ်ပေါ့ဗျာအဲ့လိုကျောင်းမျိုးတွေကိုဖြစ်ထွန်းဖို့လည်းပဲကျေးဇူးတော်ရှင်မဟာကဏ္ဍဆရာတော်ဘုရားကြီးကသူ့ရဲ့အနာဂတ်သာသနာရေးစာအုပ်ထဲမှာဒီအထက်မြန်မာပြည်ရဲ့အောက်မြန်မာပြည်ရဲ့အဲ့လိုကျောင်းကြီးကောင်းပေါ့တကယ်ကိုဒီပညာရပ်တွေစုံအောင်သင်လို့ရတယ်လူတွေရောလူငယ်တွေရောဒီရှင်ငယ်ရဟန်းငယ်တွေရောသင်လို့ရတယ်ကျောင်းကြီးတွေဖြစ်ထွန်းမှုတယ်ဆရာတော်ကြီးတိုက်တွန်းထားတာကိုဒီဖတ်ဖူးပါတယ်ဗျာမှတ်သားထားဖူးပါတယ်ဗျာဒါကြောင့်အဲ့လိုမျိုးတွေ
အကျိုးများမများလို့မေးတဲ့နေရာမှာတော့ယခုလိုအခြေအနေမျိုးမှာကြတော့ဒီတို့ဖြေရမယ်ဆိုလို့ရှိရင်မယုံမလွန်ပဲများတာရှိတယ်ဗျာမများတာလည်းရှိတယ်ပေါ့ဗျာအဲ့လိုပဲဖြေရမှာပေါ့ကိုလက်ရှိအခြေအနေရများမများလို့နောင်တော်ကြီးကမေးတာဆိုလို့ရှိရင်တို့ကများတာရှိတယ်မများတာရှိတယ်ဒီလိုပဲပြောလို့ရမှာပေါ့ဗျာကျိုးများတယ်လို့ချင်းများယူဆတာပေါ့ဗျာနော်မှန်ပါဒီတော့ positive view ကိုပဲပြီးတော့အသုံးချလိုက်တာလို့မှန်ပါဗျာမှန်ပါဒီတော့ညာဘက်မှန်ပါတော့လေတော့ငငယ်ကကွင်ဘွားရောက်ခဲ့ဘူးတော့အဲ့ရောမှာဖုန်းကြောင်3ကြောင်ပဲမှန်ပါအခုရောက်သွားတဲ့အချိန်မှာဖုန်းကြောင်6ကြောင်ရှိသွားတယ်ရရွာကတခါတကမတွေကသူ့ဖုန်းကြီးကိုဖုန်းကြီးဆိုပြီးတော့ဝါရတွေကွဲသွားတယ်ပုပ်ကူဆွဲတွေရှိသွားတယ်ငယ်တုန်းကတော်တော်ညီညွတ်ညွတ်ရှိခဲ့တဲ့ရွာကအခုတိတ်ပြီးတော့ညီညွတ်တာမတွေ့လို့မေးမိတာပါဗျာအဲ့ဒါလေးမေးမိတာမှန်ပါရှိပါတယ်ဗျာဒီအစိုးကောင်းဒွန်တွဲနေတဲ့ဒွန်တာဘူတီကလောကဆိုတဲ့အတိုင်းခွဲတာတွေကကောင်းတာတွေရှိတယ်လို့စိုးတာတွေလည်းရှိပါတယ်ဗျာတချို့ကောင်းမယ်လို့ရည်ရွယ်ထားပေမဲ့လို့စိုးသွားတာတွေလည်းရှိတယ်လို့ဒီဘာမှမမျောလင့်ထားမဲနဲ့ပိုးကောင်းသွားတဲ့အခွဲတွေလည်းပဲများစွာရှိတာဖြစ်တဲ့အတွက်တပြည့်တော့ဒါကတော့ရေပုံရပဲပြောလို့ရမှာဖြစ်ပါတယ်ဗျာကျေးဇူးတင်ပါတယ်မှန်ပါဗျာကျေးဇူးတင်ပါပါဗျာဥတော်ပြီးကျေးဇူးပါဗျာဒီတော့ကမေကွန်းဆိုတော့တဲ့ခုနကဥတော်ပြီးဖြေသွားတဲ့အဖြေတွေကနေခုနကဟိုဆရာတော်မေးသွားတဲ့အမေတွေကဥစ္စာကိုဒီတော့ကဥတော်ပြီးအစားထပ်ပြီးနည်းနည်းလေးဖြည့်ပေးချင်တာပါဗျာနည်းနည်းနဲ့အကျိုးများမဲ့နည်းကိုပြောတာဟုတ်ဗျာနည်းနည်းနဲ့အကျိုးများကိုဘယ်လိုလုပ်ကြမလဲဆိုတာတမအဲ့ဒါလေးသဘောကျဟောပေါ့ဆရာတော်လေးလေးထောက်သွားတာဘေကုဘော်ဒီတို့ဘေကုနာလျောတို့သူတို့တွေဆိုရင်တယောက်တည်းပဲလှုပ်သွားတာအများကြီးလှုပ်နိုင်တယ်လေအများကြီးတယောက်တည်းနဲ့ကိုအများကြီးအလုံးလုံးနိုင်တာပေါ့ဒါနည်းနည်းနဲ့အကျိုးများတဲ့နေပေါ့အဲ့တော့ဒီပြီးတော့ထင်ရတော့ဒီပြီးတော့အခုတက္ကသိုလ်တွေတည်ထောင်တာလည်းကောင်းတယ်လို့အခုလိုခဏခဏဟို conference တွေလုပ်ပြီးအခုလိုစီဝေးကြတာလည်းဒီပြီးတော့ဒါအဖြေရှာတာပေါ့ဒါလည်းတနည်းဟိုကောင်းတဲ့နေပေါ့ဗျာနည်းနည်းနဲ့အကျိုးများမဲ့နေရောဒီပြီးတော့အခုစဉ်းစားတာပေါ့နောက်တစ်ခုကကျတော့ဒီပြီးတော့လိုရင်းပြောရမယ်ဆိုရင်ဘေကုဘောဒီတို့ဘေကုနာလျောတို့ဘာဖြစ်လို့အဲ့လောက်ထိအလုံးလုံးနိုင်တာလဲဆိုရင်သူတို့ဘလို့စာသင်လဲဆိုတော့လေ့လာရမယ်လို့ပဲဒီပြောထင်တယ်ဗျာသူတို့တွေဘလို့နီးတွေနဲ့စာသင်ခဲ့လို့အဲ့လောက်ထိအောင်ဟိုတော်တဲ့လူတွေဖြစ်လာတယ်အများအတွက်အကျိုးရှိအောင်လုပ်နိုင်တဲ့ပညာရှင်တွေဖြစ်လာတယ်လဲဆိုတာပေါ့ဗျာအဲ့တော့သူတို့ဘလို့စာသင်လဲဆိုတော့ဒီပြီးတော့လေ့လာပြီးသူတို့လုပ်တဲ့နည်းကိုလိုက်ပြီးလုပ်မယ်ဆိုရင်ဒီပြောလို့လည်းနည်းနည်းနဲ့အကျိုးရှိတဲ့သူတွေအများကြီးပေါ်ထွက်လာမယ်လို့ဟိုယုံကြည်ပါတယ်ဗျာဒါတပည့်တော်ကောင်းနေပေါ်လာတဲ့အဖြေပါဗျာဟိုဆရာတော်လေးအတွက်တပည့်တော်ဖြေပေးတာပါဆရာမကြီးတာတခုကတပည့်တော်ရဲ့ညီမထုံးတန်းစင်လာအတိုင်းပဲဘုရားတပည့်တော်ကကိုလူမျိုးကိုနှိမ်ချတာတော့မဟုတ်ဘူးဗျာခွေးချင်းတောင်မှမတူပါဘူးဗျာတပည့်တော်နိုင်ငံခြားက association စရှိတဲ့တကယ်ခွေးမျိုးစိတ်ကောင်းတွေကသူတို့တင်ထားရင်တင်ထားတဲ့အတိုင်းရတယ်လို့ပြီးကြသူတို့ရဲ့စိတ်ဓာတ်တွေကလည်းပဲတပည့်တော်မြန်မာခွေးတွေနဲ့မတူဘူးပေါ့ဗျာအဲ့သဘောမျိုးဒါဒီဥပမာပေးရိုင်းတာမဟုတ်ပါဘူးဗျာတပည့်တော်ဒီနိုင်ငံတကာကခုနပြောတယ်သူတို့ဘလို့တင်တယ်ဘလို့သိတယ်ဆိုတာတွေကိုတပည့်တော်လေးလာပြီးတဲ့နေရာမှာတကယ်ကိုအည်သွေးကောင်းမွန်တယ်ခုနကနည်းနည်းနဲ့များများအကျိုးရှိနိုင်တယ်ဆိုတာတွေကဖြစ်ထွန်းလာနိုင်ဖို့ကလည်းနောက်တော့ရှိပါတယ်ဗျာတပည့်တော်လည်းအဲ့ဒါအားပေးပါတယ်သို့တော်လည်းပဲတပည့်တော်စိတ်ဓာတ်တွေအရင်ပြင်ရမှာပေါ့ဗျာစိတ်ဓာတ်တွေကိုအဲ့ခုနပြောလို့ဆရာကြီးအောင်တင်ဆိုလို့ရှိရင်လည်းမြန်မာခွေးကတင်လို့တော့ရတယ်ဗျာတဲ့ဟိုဝါကြတာကရှေ့ဆက်ပြီးတော့သူကမလောက်တာပေါ့ဒီကြားဆွဲမြဲမြဲမလောက်တာပေါ့ဒါကတော့တပည့်တော်ဥပမာဟိုလိုရိုင်းတာမဟုတ်ပါဘူးဗျာတပည့်တော်ကြားဘူးတဲ့ဟာကိုညှက်ပြီးပြောတာပါဗျာတပည့်တော်ဆရာတော်တန်ဃာတော်တွေအနေနဲ့ကတော့တပည့်တော်စံပြခေါင်းဆောင်တွေလည်းပဲအများကြီးရှိနေတာဖြစ်တဲ့အတွက်ဒီစံပြခေါင်းဆောင်တွေကနေပြီးခေါ်စောဆရာတော်ပြောသလိုလက်တွဲခေါ်သွားမယ်ဒီဆွဲပြီးခေါ်သွားမယ်ဆိုလို့ရှိရင်ဘုရားတပည့်တော်လေးတဲ့နောက်ကလိုက်ရတာအားရှိသလိုဖြည်းဖြည်းချင်းသာသနာတော်အတွက်နည်းနည်းနဲ့များများအကျိုးရှိတဲ့နေရာဌာနတွေအများကြီးပေါ်လာမယ်လို့ဘုရားတပည့်တော်များယုံကြည်ပါကြောင်းဒီတော့ရှောက်ထားလို့ပါတယ်ပါဗျာကျေးဇူးပါဗျာနောက်ဆုံးမေကွန်တစ်ခုလောက်ဟုတ်ပါဗျာပြီးတော့ဒီပညာနာပါဗျာဒီတော့ပန်းတွင်တော်တက္ကသိုလ်ပါဗျာရှင်များ presentation ကိုဒီတော့နားထောင်ရတဲ့ခါမှာအမြဲတမ်းဒီလိုမမြင်နိုင်တဲ့ view တွေကနေပြီးတင်ပြသွားတာဖြစ်တဲ့အတွက်အမြဲတမ်းကျေးဇူးတင်ပါတယ်ဗျာဒီတော့ရှင်များဟာနားထောင်ရင်းနဲ့အတွေ့အကြုံရတာကတော့ဒီလိုတို့ဒီဓမ္မစကြာတုတ်ကိုဟောပြီးတဲ့နောက်မှာဒီလိုကျောင်းကြီးတိုးလာတယ်လို့ရှင်များတင်ပြထားတယ်မှာပါပါတယ်ဗျာအဲ့ဒီထဲမှာဒီလိုတို့ကတန်ခါရေတွက်ကမြတ်များပြားလာတာဖြစ်တဲ့အတွက်ကျောင်းခွဲတွေတိုးဖို့အမြဲလိုအပ်ပါတယ်ဗျာအဲ့ဒီလိုတို့မြန်မာနိုင်ငံမှာရောအဲကျောင်းခွဲတွေထက်တိုးဖို့လိုအပ်တယ်လို့ထင်ပါသလားဗျာနောက်ပြီးတော့ဒီလိုရောက်ဖို့တဲ့သတိလင်္ကာတို့ထိုင်းတို့မှာဆိုလို့ရှိရင်ဘုန်းကြီးကျောင်းတွေက registration မှာ
တော့နိုင်ငံတော်ထိအစ်စ်ထီအောင်ပေါက်ပါတယ်ဗျာအဲ့တော့ဒီဘုန်းကြီးပြန်တော်မူတော့လို့ရှိရင်နောက်ဘုန်းကြီးကဒီတင့်တော်ရပေးတာမဟုတ်ဘဲနဲ့နိုင်ငံတော်အဆင့်ကနေပြီးတော့ချမှတ်ပေးတာလို့ဒီလိုတို့မှတ်သားမှုပါတယ်ဗျာဒါကြောင့်မလို့ဒီလိုနိုင်ငံရဲ့ရှိတဲ့တန်ခါဥယျာဉ်နဲ့အကြောင်းဒီထပ်တိုးဖို့လိုပါသေးသလားဗျာအဲ့ဒါလေးလည်းဒီပြီးတော့သိချင်လို့ရှောက်ထားပါတယ်ဗျာဒီလိုရှင်းပြောရတော့မလိုတော့ဘူးလို့ပဲပြောရမှာပဲဗျာမလိုတော့အကြောင်းပါဗျာလို့ဒါတခွန်းနဲ့တူဖြေရုံပါပဲဗျာသို့တော်လည်းပဲဗျာတို့တို့အဲ့ဒီမလိုတဲ့ဟာတွေကိုဆက်ဆက်ပြီးပေါ်မလာဖို့ဆိုရင်တော့ဒီလိုတကယ်ကိုအဖွဲ့အစည်းဖွဲ့ပြီးတော့ဒီအလုံးလက်မဲ့အရေးချင်းရှိပြီးတော့အလုံးလက်မဲ့လူတွေထပ်ပြီးတော့သူတို့ဒီလုံပိုင်ခွင့်တွေအတွက်ထပ်ပြီးတော့ခွဲဖို့မလိုဘဲနဲ့ခွဲမနေရအောင်ဗျာတို့လူကြီးပိုင်းတွေအနေနဲ့အမြင်စူးစူးရှာရှာအဲ့လိုမျိုးဒီသဘောထားကြီးအမြင်ကျကျနဲ့နေရာပေးတတ်ဖို့လိုသလိုပဲဖျားပြီးတော့နောက်ကလူတွေကလည်းပဲဒီမလိုပဲနဲ့ထပ်မခွဲဖြစ်အောင်ဘလိုတွေကိုယ့်ဘက်ကအယူချင်းပြည့်မီအောင်ကြိုးစားထားမလဲဒီရှိပြီးသားနေရာတွေကလူကြီးလုပ်တဲ့ပုံကိုယ်တွေကကိုယ့်စီမှာအမြင်စူးရောက်အောင်ဘလိုတွေကြိုးစားကြမလဲဆိုတော့ပဲဒီလိုဆက်လက်ပြီးတော့စဉ်းစားရမှာဖြစ်ပါတယ်တကယ်အတူဖြေရမယ်ဆိုတော့မလိုတော့ဘူးလို့တော့ဖြေရမှာပါဗျာတချို့နေရာတွေဆိုပြုတ်အကုန်လုံးပြုံးပိတ်နေရဗျာကျောင်းတွေကမလိုပဲနဲ့အဲ့လိုတွေများနေတာတွေရှိတယ်ပေါ့ဗျာဒါကြောင့်မလို့ဒီပြောဖြေရတော့အတူနဲ့လိုရင်ပြောရတော့မလိုတော့ဘူးဗျာသို့တော့မလိုပေမဲ့တော့ဆက်ပြီးတော့ခွဲနေကြအောင်ပါပဲအဲ့ဆက်ပြီးခွဲနေတဲ့ဥစ္စာတွေကိုရက်တန့်ခြင်းနဲ့မလိုတော့တော့ဘူးထင်တယ်ဆိုလို့ရှိရင်တော့အဖွဲ့အစည်းတွေတခြားဖွဲ့ပြီးတော့စနစ်တကျစီမံဆောင်ရွက်ဖို့လိုအပ်ကြောင်းနဲ့အကြီးပိုင်းဖြစ်တဲ့ဆရာတော်ကြီးတွေရဲ့ဒီမေတ္တာကရုဏာကိုခံယူနိုင်မှုကိုယ့်ဘက်ကအကြီးချင်းပြည့်မီထားကြဖို့လိုကြောင်းညီတော်နောင်တော်များကိုဒီလိုလျှောက်ထားလိုပါတယ်ဗျာကျေးဇူးတင်ပါတယ်ဗျာအဲ့တော့ဒီလိုအမေဖြေကန္တာဒီနေရာမှာရပ်ပြီးတော့ဒီကနေ့ဘုန်းတော်ကြီးကျောင်းခွဲအသစ်တည်ဆောက်မှုဒီသာသနာတော်အတွက်ထုံးကားရေးအတွက်လိုအပ်မလိုအပ်ဆိုတော့စာရန်ရှင်ဖော်ပြထားတာတော့ဒီမှာနိုင်ငံတော်ဥပဒေဆိုင်ရာသံဃာစည်းကမ်းလှုပ်ထုံလုံနည်းနဲ့ကိုက်ညီမှုရှိမရှိဆိုတာတွေပါသူဖော်ပြထားတာရှိပါတယ်ဗျာဒီလိုဒီကျောင်းခွဲသစ်တည်ထောင်ခြင်းကိစ္စတွေကဒီလိုအထူးသဖြင့်မြို့ကြီးတွေမှာပို့ပြီးတော့ဖြစ်လာတာတွေ့လာတာများပါတယ်ဗျာအဲ့တော့ဒီလိုနေတဲ့ရက်ရွာမှာငကိုတော့ကျောင်း၄ကျောင်းပဲရှိတယ်အခု59ကျောင်းဖြစ်သွားတယ်အဲ့လိုကျောင်းတွေကများတဲ့ခါကျတော့ဒီလိုအဲ့ဒီအဖွဲ့အစည်းမှာတော့ဒီရောမပါဘူးဒါပေမဲ့တပည့်တော်လာပြီးတော့ပြောပြကြတယ်တချို့အပေ20ပတ်လည်လောက်ကလေးမှာကျောင်းတစ်စိတ်တက်ပြီးတော့မှအလုခံနေတာတွေတခြားသောအဝိနည်းဖြဲမဲ့ကိစ္စတွေလုပ်နေတာတွေကိုအရေးယူရတယ်ဆိုတာမျိုးတွေပါဖြစ်လာတာတွေ့ရပါတယ်ဗျာအဲ့တော့စာရန်ရှင်ဖော်ပြထားတာကတော့ဒီမှာနံပါတ်1မှာတချို့ကျောင်းတွေကစီကံလိုက်နာမှုမရှိတဲ့အတွက်နိုင်ငံတော်ဘိုင်းမြေပေါ်မှာစီပင်သားရဘိုင်းမြေပေါ်မှာနောက်ပြီးတော့မှပုဂ္ဂလိကဥပိုင်မြေပေါ်တွေမှာကျူးကျော်ပြီးတော့မှကျောင်းတွေဆောက်ထားတာမို့လို့ဒီကျောင်းဆောက်မှုတွေကိုတချို့သောတရားဓမ္မတွေတချို့သောပုဂ္ဂိုလ်တွေကသာသနာတော်အထင်သေးနေတယ်ဆိုတာတွေလည်းပဲတွေ့ကြုံရတာရှိပါတယ်ဗျအဲ့တော့ဒါတွေကိုလည်းပဲတွေ့ရတော့နိုင်ငံတော်အကြီးအကဲများနဲ့တကွနိုင်ငံတော်သံဃာမန္တကဝင်းဒီစီကံထိမ့်သိမ်းအဖွဲ့တွေကနေစနစ်တကျကိုစစ်ဆေးမှပဲရမှာပါဗျာဒါတစ်ချက်နောက်တစ်ခုဆရာတော်ကတော့ကျောင်းခွဲတွေတည်ဆောင်လိုက်တဲ့အတွက်ဥပမာပြမစိုးရင်တိုက်ဟောင်းတိုက်တဲ့ဝိသုဒ္ဓယုံတိုက်ဟောင်းတိုက်တဲ့အစရှိတဲ့ကျောင်းတိုက်ကြီးတွေတည်ထောင်လိုက်တဲ့အတွက်ကြောင့်မို့ပရိယတ်တိနယ်ပယ်မှာနေလိုလားလို့ထွန်းပေါ်တဲ့ပညာရှင်များမွေးဖွားနိုင်ခြင်းမဟာစီမိုးကုတ်အစရှိတဲ့ရိတ်တာခွဲကြီးတွေတည်ထောင်လိုက်တဲ့အတွက်ကြောင့်မို့လူသားတွေရဲ့နှလုံးသားတွေဟာတရားဓမ္မကိန်းအောင်သွားခြင်းဆိုတော့ဖော်ပြထားတာဖြစ်ပါတယ်ဗျအဲ့တော့ဒီလိုကျောင်းတိုက်တွေဒီလိုဖြစ်ပေါ်လာခြင်းအကြောင်းတွေကိုဒီလိုတွေကြုံကြိုက်တဲ့အခါပဲဖြစ်ဖြစ်အပေါင်းအသင်းနဲ့စုမိတဲ့အခါပဲဖြစ်ပြောကြဆိုကြတဲ့အခါမှာအချက်အလက်ကလေးတွေထွက်လာတာရှိပါတယ်ဗျအဲ့ဒီအချက်လက်တွေကဘာလဲလို့ဆိုလို့ရှိရင်လူဆိုတာဇရာမရဏလို့ခေါ်တဲ့အိုခြင်းနာခြင်းရှိတဲ့အခါမှာဒီလိုအလုံးမလုံးနိုင်တော့အဲ့ဒီအလုံးမလုံးနိုင်တော့တဲ့အခါမှာအေးကြောင်းထိုက်ကလောက်ပိုင်ခွင့်အာဏာတွေကိုလက်အောက်ကငယ်သားတွေကိုအာဏာလောက်ပိုင်ခွင့်ခွဲမပေးခြင်းဟာလည်းပဲကျောင်းတိုက်တွေခွဲခြင်းရဲ့အကြောင်းလို့ဒီလိုသုံးသပ်မိကြပါတယ်ဗျာဒါကြောင့်မို့
ဒီလိုအစိုးရဌာနတွေမှာတောင်းမှာပဲနိုင်ငံတကာမှာသူ့ရဲ့အသက်အရွယ်သူ့ရဲ့ပညာအရေးချင်းခုံတိတ်ခါအရာသူ့ကိုအနာပေးရတာမျိုးဘာမျိုးရှိတယ်ပေါ့ဗျာဒါပေမဲ့ကျောင်းတိုက်ကြီးတွေမှာတော့ဆရာတော်ကြီးကိုယ်တိုင်အယုပြာမကြမချင်းအဲ့ဒီကျောင်းတိုက်မှာဘာမှစီမံပိုင်ခွင့်မရှိတဲ့ခါကျတော့အဲ့ဒီကျောင်းတိုက်ကြီးတွေကဒီတိုင်းအိုပြီးတော့ဒီလိုဖြစ်လာကြတာဖြစ်လာကြတော့ငယ်ရွယ်တဲ့ခွန်အားမှန်ပြည့်နေတဲ့လူငယ်တွေကြတော့အလုပ်ကိုလုပ်ချင်တဲ့ခါကျတော့ကျောင်းတိုက်တွေကိုတည်တဲ့ထောင်ကြရတဲ့အခြေအနေလည်းရှိတယ်လို့ဒီလိုသုံးသပ်ကြရပါတယ်ဒါတစ်ချက်ပေါ့နောက်တစ်ချက်ကကြတော့အခုခေတ်ပေါ်ပညာရလို့ခေါ်တဲ့တက္ကသိုလ်တွေနိုင်ငံခြားမှာသင်လာတဲ့ပညာရပ်တွေပရာဟိတတွေဖောင်ဒေးရှင်းတွေဒီလိုအဖွဲ့အစည်းတွေနဲ့လုပ်တဲ့အတတ်ပညာတွေကိုယဟန်တွေကပိုတက်လာကြတယ်ပေါ့ဗျာမန်နေဂျမန့်ပညာရပ်တွေပုံမှန်စီမံခန့်ခွဲဓာတ်လာတဲ့အခါကျတော့ငကုံမူရင်းတိုင်းရှိနေတဲ့ကျောင်းတိုက်ကြီးတွေရဲ့စီမံခန့်ခွဲမှုပုံစံတွေကိုအားမရတော့အစ်စ်တီထောင်ပြီးတော့မှထပ်လုပ်ချင်တဲ့စိတ်တွေဖြစ်လာကြတယ်အဲ့လိုသာသနာတော်အတွက်အနာဂတ်သာသနာတော်အတွက်အနာဂတ်တိုင်းပြည်အတွက်လူမျိုးအတွက်မျှော်မှန်းပြီးတော့မှအာသွန်ခွန်ဆိုင်လောက်ကြတဲ့ကျောင်းတိုက်ကြီးတွေကိုအတူယူပြီးတော့မှသူလိုငါလိုသင်္ကန်းပတ်ပြီးတော့မှဘုံကြီးကျောင်းမဲဆိုပြီးတော့တစိမ့်တက်တဲ့ကျောင်းတွေလည်းရောင်ဝါးဝါးနဲ့ဒီလိုပေါ်လာကြတာဖြစ်ပါတယ်ဗျာအဲ့တော့ဒီအချက်ဒီကိုခြုံသုံးသပ်ရမယ်ဆိုလို့ရှိရင်ဒီလိုမြန်မာနိုင်ငံလက်ရှိလူဦးရေတန်90ကျော်နဲ့ရဟန်းတန်9သိန်းကျော်ဒီကိစ္စမှာကျောင်းတိုင်းအနေနဲ့ကတော့မလိုတော့ဘူးလို့ဒီလိုလူငယ်တစုကဒီလိုသတ်မှတ်ကြတာပေါ့ဗျာသို့တော်လည်းပဲဒီမလိုအပ်ဘူးလို့ဆိုလို့ရှိရင်ဒီလူငယ်တွေကဘယ်နေရာမှာအလုပ်လုပ်မလဲဆိုတဲ့ပြဿနာတက်လာတယ်ဆိုကြပါစို့တရုတ်ဆရာသမားကဒီလိုဘာကားတွေလောက်တာကိုမကျင်တတ်ဘူးပရိုက်တာလောက်တာတွေကို तू သဘောမကျဘူးနောက်ပြီးတော့မှ language center တွေလောက်တာကို तू သဘောမကျဘူးဆိုလို့ရှိရင်ဒီတော့ကဒီတိုင်းဆရာတော်ရင်ခွင်မှာခိုလုံးပြီးတော့ပညာတတ်တစ်ပါးအနေနဲ့ငုတ်တုတ်ကြီးထိုင်နေရမလားဆိုတဲ့မိကုန်းနေရာရှိလာခဲ့တာအဲ့ဒီမိကုန်းတွေကိုဖြေဖို့အတွက်အဲ့တော့ကျောင်းတွေတည်ထောင်ကြတယ်တည်ထောင်ရင်းနဲ့ပဲအဲ့ကိုတော်ကအသက်ကြီးသွားအဲ့ဒါစာလုံးဝမတင်လေရတော့ကျောင်းဆောက်တာနဲ့အချိန်ကုန်သွားကြတာပေါ့ဗျာဒါကြောင့်မို့ဘုရားတပည့်တော်တို့ကျောင်းအသက်တည်ထောင်ခြင်းကိစ္စဟာသာသနာတော်အတွက်အကျိုးများတဲ့ဘက်ကရှိတယ်လို့တချို့စီကံမဲ့သို့မဟုတ်ဝန်ကြီးတတ်မှတ်ထားတဲ့ဒီနိုင်ငံတော်ရဲ့ဥပဒေနဲ့မညီညွတ်ပဲနဲ့တည်ထောင်ကြတဲ့အကြောင်းတွေကတော့သာသနာတော်အတွက်အကျိုးမများဘူးဆိုတာကိုပြောကြရင်ဘုရားတပည့်တော်တို့ရဲ့ဒီကနေ့စာရန်ဖတ်ပွဲအောင်မြင်စွာပြည့်စုံပြီဖြစ်ပါကြောင်းအားလုံးကိုတပည့်တော်ရိုသေစွာလျှောက်ထားအပ်ပါသည်ဘုရားသာဓုသာဓုသာဓုအခမ်းအနားအစီအစဉ်လေးမစတင်ပြီဘုရားတပည့်တော်ရိုသေစွာလျှောက်ထားပါတယ်ဗျာစာရန်ဖတ်ပွဲဆင်မြင်နိုင်သတင်းသုံးတော်မူတဲ့နာယကဆရာတော်ဘုရားမော်ဒရေတာဆရာတော်ဘုရားနဲ့စာရန်ရှင်ဆရာတော်၃ပါးဒီအောက်ကပလင်တော်များတည်တည်မှာပြောင်းရွှေ့သတင်းသုံးပေးဖို့ဘုရားတပည့်တော်ယူသည်စွာလျှောက်ထားပါတယ်ဗျာအခမ်းအနားစီစဉ်လေးရာဓမ္မဒုဒဗုဒ္ဓတက္ကသိုလ်တွင်စီမံရေးတင်ကြားရေးတာဝန်များကိုထမ်းဆောင်တော်မူခဲ့ကြသည့်ဆရာတော်များအားဂုဏ်ပြုမှတ်တမ်းလွှာများချီးမြှင့်ပေးနိုင်ပါရန်ဓမ္မဒုဒဗုဒ္ဓတက္ကသိုလ်ပါမောက္ခချုပ်ဆရာတော်ဘုရားအားခြေတော်ဆုံးဥက္ခ၍ယူသည်စွာလျှောက်ထားအပ်ပါသည်ဗျာပထမဦးစွာဂုဏ်ပြုမှတ်တမ်းလွှာလက်ခံနိုင်ဖို့အတွက်ဆရာတော်ဒေါက်တာအရှင်သူရိယအားဘုရားတပည့်တော်ယူသည်စွာပင်းလျှောက်အပ်ပါသည်ဗျာသာဓုသာဓုသာဓုဆက်လက်ပြီးတော့ဂုဏ်ပြုမှတ်တမ်းလွှာလက်ခံနိုင်ဖို့အတွက်ဆရာတော်ဒေါက်တာအရှင်ကိစ္ဆာယနာအားဘုရားတပည့်တော်ယူသည်စွာဖြင့်ပင်းလျှောက်ရပါတယ်ဆရာတော်ဘုရားရဲ့နောက်မှာတော့ဆရာတော်ဒေါက်တာအရှင်ကေဝလဂုဏ်
ဂုဏ်ပြုမှတ်တမ်းလွှာလက်ခံနိုင်မှုယူသေးစွာပြင်လျှောက်ရပါတယ်ဆရာတော်ဒေါက်တာရှင်ကေဝလာရဲ့နောက်မှာတော့ဆရာတော်ဒေါက်တာရှင်နန္ဒာစာရဂုဏ်ပြုမှတ်တမ်းလွှာလက်ခံပေးနိုင်ရန်ဖြစ်ပါတယ်ဗျာသာဓုသာဓုသာဓုဥကိဝလာမကြောက်ဘူးနော်ရှင်ဒေါက်တာနန္ဒာစာရဆရာတော်ဒေါက်တာရှင်နန္ဒာစာရရဲ့နောက်မှာတော့ဆရာတော်ဒေါက်တာရှင်ဇောတိကဂုဏ်ပြုမှတ်တမ်းလွှာလက်ခံပေးနိုင်ရန်ဖြစ်ပါတယ်ဆရာတော်ရှင်ဒေါက်တာဇောတိကရဲ့နောက်မှာတော့ဆရာတော်ဒေါက်တာရှင်ဥဒ္ဓမနန္ဒဖြစ်ပါတယ်ဗျာသာဓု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 ဂုဏ်ပြုမှတ်တမ်းလွှာများချီးမြှင့်ပေးပါမူတော့ချီးမြှင့်ပေးတော်မူပါသောဓမ္မဒုတာဗုဒ္ဓတက္ကသိုလ်ပါမောက္ခချုပ်ဆရာတော်ဖျားကျေးဇူးထူးပင်တည်ရှိပါတယ်ဗျာဆက်လက်ပြီးနေ့လယ်ပိုင်းအစီအစဉ်များမကျင်းပမီနေ့လယ်ပိုင်းအစီအစဉ်များဖျားတပည့်တော်လျှောက်ထားခွင့်ပြုပါဗျာအစီအစဉ်နေ့လယ်ပိုင်းအစီအစဉ်များကိုနေ့လယ်12နာရီတိတိမှပြန်လည်စတင်မှာဖြစ်ပါတယ်အခမ်းအနားအစီအစဉ်9မှစတင်ပြီးတော့ကျင်းပသွားမှာဖြစ်ပါတယ်အခမ်းအနားအစီအစဉ်9အဖြစ်စာတန်းရှင်ဆရာတော်များမှစာတန်းများတင်သွင်းဖတ်ကြားခြင်းအခမ်းအနားအစီအစဉ်6ဒုတိယပါမောက္ခချုပ်ဆရာတော်ဘုရားကစာတန်းဖတ်ပွဲဖြစ်မြောက်အောင်ဝိုင်းဝန်းပြီးကိုဝါညာတို့ဖြင့်ကူညီဆောင်ရွက်သူများကျေးဇူးတင်စကားမှတ်ကြားခြင်းအခမ်းအနားအစီအစဉ်9ပါမောက္ခချုပ်ဆရာတော်ဘုရားကစာတန်းရှင်ဆရာတော်ဘုရားများဂုဏ်ပြုမှတ်တမ်းလွှာနှင့်အမှတ်တရလက်ဆောင်ပစ္စည်းများချီးမြှင့်ခြင်းအခမ်းအနားအစီအစဉ်8ရာယနေ့ကျင်းပပြုလုပ်တဲ့ဓမ္မဗုဒ္ဓတက္ကသိုလ်စာတန်းဖတ်ပွဲအခမ်းအနားကြီးအားဗုဒ္ဓသာသနာစီကံတေတထု3ကြိမ်ရွတ်ဆို၍အခမ်းအနားပြီးမြောက်ခြင်းတို့ဖြစ်ပါတယ်ဗျာယူသေးစွာလျှောက်ထားရပါတယ်ဗျာအခုချိန်မှာနံနက်ပိုင်းစာတန်းဖတ်ပွဲအစီအစဉ်များပြီးဆုံးပြီဖြစ်တဲ့အတွက်နေစွန်းသုံးဆောင်နိုင်ကြရန်ဖိတ်ကြားသောဗုဒ္ဓတက္ကသိုလ်တည်တည်မှဆရာတော်များဓမ္မဒုရဗုဒ္ဓတက္ကသိုလ်သင်ကြားစီမံဆရာတော်များစွမ်းစားဆောင်တို့ကြွရောက်ပေးပါရန်ယူသေးစွာဖြင့်လျှောက်ထားရပါတယ်ဗျာ
။